อ่าผมดูท่าล่ะเดี๋ยวลุงแสดงขัดใจเราแล้วก็วิบากชีเนี่ยดูท่าเราแล้วก็วิบากกับผมดูชีเนี่ยเดี๋ยวลุงแสดงการลุงวิบากชีเนี่ยไอ้ไอ้ที่วิบากบางเนี่ยฮะลุงที่มาดูมาตั้งดูชีเนี่ยผมกูการมาลุงไปเชื่อวิบากผิดการลุงลุงทำวิบากผิดอ่ะไอ้กิลิตาสาเลยว่าลุงว่าลุงทำผมกูกิริดาสราเลยเว้ยการนี้ก็กิริดาสราวิบากนี่คิดเลยวิบากทำให้ชีวิตรู้สึกเสียแล้วว่ากิริดามันคือผู้ใหญ่ไอ้ดอกการเลยเว้ยกูว่าเลิกทำของกูกิริดาเป็นชีวิตเสียการพิจารณาคือผู้ใหญ่ไอ้เจ้ามันรู้การอุบายมีงานเลิกไปแล้วอุบายมีเลิกทำของกูกิริดานี่เลิกกิเลสอะไรเว้ยอุบายเนี่ยนะเดี๋ยวงานกิเลสถ้าเอาลงแล้วก็เฮลุลงดาวพุ่งกูวิบากวิบากันเดี๋ยวกิเลสเอาคิดเลยไอ้ที่วิบากอะไรเว้ยอุบายเนี่ยงานวิบากลงแล้วก็เฮลุลงดาวมียาอุบายลงดาวพุ่งกูงานเดี๋ยวคิดเลยไอ้ดูงานลุ่มหัวกูวิบากลุ่มหัวกูกิเลสลุ่มหัวกูแต่เมื่อเราลุ้นแล้วลุ้นแล้วหาการนี้เล่าหนึ่งจ้าวุ้นก็เดี๋ยวเล่าหนึ่งจ้ากิเลสอะไรขาดหนึ่งจ้าลุ้นที่ไหนมาของเราอะไรอ่ะนั่นอะไรเป็นยังอะไรอย่างเนาะโอ้ยเนาะว่ามีแต่แกเนาะการเล่ากับมโหสถเนี่ยกันเนาะกิเลสอะไรลุ้นที่ไหนการเล่าคุยอะไรแบบที่ไหนมาของเราวุ้นแบบตัวอะไรเว้ยว่าดูพี่ดาวมาบอกไปกันลูกพี่ดาวเนาะไอ้ดอวิบากกูลูกดาวละสวยกูเลยลูกดาวพูดกันลูกพี่เนี่ยกิริดาเลยเว้ยว่าเนท่าลูกพี่ดาวพูดวิบากชีลูกท่าเนาะเอลูกเขียวเอลูกเขียวไอ้ที่กันเนี่ยไอ้ที่วิบากเนี่ยไอ้ที่กิริดาเนี่ยกูพยายามพิโรธพี่ยามาบ่เนาะบ่พี่ยามาบาเนี่ยพี่ยามาร้องโหลติเนาะบักกี้ชิ่แช่เลยจ้าวุเด้อบ่ล่ะครับบักกี้ชิ่แช่บากางโกผิดแต่แม็กเกนก็ต้องแจ่ครับโหดเนาะวาสาเยกัมมันตะเยอาชีวะเยเอ้าโหตามาเผ่งลุบไปสุเยเอ้ากันผิดผิดล่ะโหดเนาะตัมมาวาสาตัมมากัมมันตะตัมมาอาชีวะอาการผิดผิดแล้วแต่คันตัมมาวายามะตัมมาตริตัมมาตมะริหลูชื่อเหรอล่ะครับไอ้นี่วายามะเยตริเยตมะริเยคือได้3แจกก็รู้กิริยาผิดผิดแล้วแต่คันตัมมาเดชิตัมมาติงกัปปะหลูได้ชื่อเหรอล่ะครับโอ้โหเอ้ากิริยาผิดผิดอเมมะณีดาโกกิริยาหลูขอล่ะครับအမြင်မှန်တာဖြစ်ပြီဆိုရင်အဲ့ကိရိတာကိုဖျက်ပြီတာမဟုတ်လားဗျာ။ဟောတာမာဒိဋ္ဌိဆိုတာအမြင်မှန်တာပဲမဟုတ်လား။အဲ့တာမာဒိဋ္ဌိရဲ့တာမာသင်္ကပ္ပရဲ့အတွေးမှန်တာပေါ့နော်။အတွေးမှန်တဲ့အတွေးမှားဆိုလို့ရှိရင်အတွေးမှားကိုဖျက်ပြစ်တာကအတွေးမှန်ပဲ။အမြင်မှားကိုဖျက်ပြစ်တာကအမြင်မှန်ပဲ။အတွေးမှားနဲ့အမြင်မှားကကိရိတာတွေမဟုတ်လားဗျာ။အဲ့ဒါပဲအဲ့တော့ကိလေသာကိုအရိယမဂ်ကပထမမဂ်ကနှစ်ချက်ကဖြတ်ဟုတ်မလားကိလေသာကိုနော်အခါကံကိုယ်တော့ဝါစာကမ္မတာအာဇီဝဆိုတဲ့အဲဝိရဒိဖြစ်တဲ့အရာ၃ခုကနေပြီးတော့သီလမဂ်ကနေပြီးတော့ဖြတ်အဝါယမတတိယသမာဓိရဲ့လို့ဆိုတာကြတော့လဲပဲအဲ့ဒါသမာဓိမဂ်ကိုခေါ်တာပေါ့ဗျာနော်အဲ့ဒီသမာဓိမဂ်ကခန္ဓာကိရိတာတွေကိုဖြတ်တာပဲဗျာတော့ဝါယမတတိသမာဓိကဘိသဝါယမဖြစ်နေတဲ့သဘာဝဝါယမကိုဖြူစေဘိသတတိမဖြစ်နေတဲ့သဘာတတိပဲဖြူစေအဲမိခသမာဓိမဖြစ်နေတဲ့သဘာသမာဓိပဲဖြူစေသဘာသမာဓိဖြစ်အောင်ဘာလို့ရမှာလဲဝိသသမာဓိကိုဖြစ်အောင်ဘာလို့ရမှာဘိသသမာဓိဖြစ်နေတာကကျေသူကြောင့်ကိုမုံတဲ့အရာကိုဟောနေပြီးတော့အထက်ထဝင်စားပြီးကြည့်နေဘုရားကောင်းလိုက်တာဘာတော့တော့ကိုဟာမကြတဲ့ဘုရားကောင်းတာပဲနဲ့
အဲ့လိုအထက်ထဝင်စားပြီးနေတာကိုမိစ္ဆာသမာဓိလို့ခေါ်တာပေါ့နော်အဲ့လိုမဟုတ်ရင်ကြိုက်เสียစေလဲဟာငါတို့ဒါကြိုက်တာကွာညာတော့ဖြစ်ဒါရမှာကိုဖြစ်မှာကွာငါကြိုက်တာနဲ့အဲ့လိုပဲဝိတက်နဲ့လည်းကြိုက်တယ်ဝိစာရနဲ့လည်းကြိုက်တယ်ပီတိနဲ့လည်းကြိုက်တယ်ဒုက္ခနဲ့လည်းကြိုက်တယ်အဲ့တော့သုဘိကြတော့ပါဥပ္ပခာနဲ့ကြိုက်တာဖြစ်တယ်ဒီကက္ခနာဥပ္ပခာဤကက္ခနာဆိုတော့ရတော့အဲ့အဲ့လိုဖြစ်သွားတာဒါပြောမသိတော့ဒါမိစ္ဆာသမာဓိကိုအပြန်တော့မိစ္ဆာသမာဓိမဖြစ်အောင်တကယ်ကြိုက်ကြရည်ပဲဖြစ်ဖြစ်တကယ်မုန်းကြရည်ပဲဖြစ်ဖြစ်တကယ်ချစ်ကြရည်ပဲဖြစ်ဖြစ်အဲ့ဒါတွေကိုအထက်ထဝင်စားရအောင်ထက်ထဝင်စားလို့ရှိရယ်အထက်ထဝင်စားတာကိုမှပြီးပြီးတကလားအဲ့ဒီဝင်စားတာကိုမဖြောင့်နိုင်ဘူးတမာတမာကြီးမဖြစ်နိုင်ဘူးဟုတ်လားဘောကူကြိုက်တာကိုကိုကနေပြီးတော့ကြိုက်ရုံနဲ့မကဘဲနဲ့အပြင်လိုက်ပြီးတော့ကိုမရရလုံနေတယ်ဆိုတော့ဟုတ်မလားအဲအဲ့ဒါဆိုတော့ဣစ္ဆာတမာကြီးပဲဖြစ်ပါဘူးဥပမာကျွတ်ရဲ့ဥမင်းမြင့်ပဲပေါ့ဗျာဘယ်ရောက်တာပြောတယ်ဘုရားမြတ်ရဲ့မြို့ထဲကိုသွားကျင်တာ။ဘောလို့ဆိုတော့သူမုတ်တယ်လို့ဖိတ်နေသွားကျင်တာပဲလေ။ဘယ်မဲ့မတော်ဘူးသူလည်းဘောကိုခါရမုန်လေးဟောဟုတ်တယ်။ဟောဘောလို့ဘုရားဘောဘောရာဒီသူ့သူ့ဘာလဲအပြီးပါလေ။အာသူ့တွေဘာလဲအပြီးဆိုတာဗျာ။သူ့ရဲ့ဒီပါသူ့ရဲ့ဒီဘောဆိုတော့ဝင်လေအသေးကြိုက်အဲ့ဒီကြိုက်တဲ့ဟာကိုသွားနေပြီးတော့ဝင်သားရုံနဲ့မကပဲနဲ့အဘယ်ဆိုင်သွားပြီးဝင်လိုက်လို့ဘယ်လိုသားရဟာပလောက်ကောင်းတာပဲဟာတယ်ဆိုဝင်သားရုံတော့သွားသားရယ်ဟုတ်တော့အဲခဏခဏမြူတဲ့သွားကျင်နေရဗျာအဲ့ဒါပဲတကယ်တော့ဒါဝင်သားရာနေပြီးတော့ဖြစ်တဲ့ဟာကြီးကဝင်သားရုံနဲ့မကပဲနဲ့တကယ်ကိုကျူးလို့နဲ့အဆင့်အထိရှိတာဟုတ်ဗျာနော်အဲ့လိုဆိုတော့လည်းပဲဟောကံနေပါပြောက်တော့တာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲကံမမြောက်ပါဘူးကံမမြောက်အောင်အတွက်အဲတမာတိတွေကိုကြွားနေရလောက်ပါပဲတမာတိတွေလုတ်တယ်ဆိုတာမလုတ်သင့်တဲ့အရာနဲ့ဆက်လျင်းလို့ဝိဇာနဲ့မလုတ်သင့်တဲ့အရာကိုကြွားတယ်ဗလာနဲ့ဆိုတော့ဒါလည်းအဲ့ဒါကိုဖျက်ပစ်တာကြတော့အဲ့ဒါကြတော့တမ္မာတမာတိကိုဆိုရောပေါ့နော်မလုတ်သင့်တာဝိဇာတာကမိစ္ဆာတမာတိအဲမလုံတင်တဲ့အတိုင်းသာဝေသားတာကမိစ္ဆာသမာဓိမလုံတင်တဲ့အတိုင်းသာဝေသားတာကိုမဖြစ်အောင်ဖျက်ပစ်ပြီးဖြစ်တော့ဟောသမာသမာဓိမဖြစ်ရင်တော့အဲ့ဒီဝေသားချက်ကိုမဖြစ်တဲ့ဖြစ်ဆရာတော့မိစ္ဆာသမာဓိပဲဗျာအဲဒါသမာဓိနောက်တတိပေါ့နော်တမ္မာတတိပေါ့တမ္မာတတိလည်းပဲအဲ့လိုမျိုးလို့ဝေသားရင်အဲမိစ္ဆာတတိမဖြစ်ပါဘူးဗျာအဲ့လိုမျိုးလို့ဝေသားရင်တော့မိစ္ဆာတတိပဲဖြစ်အဲမိစ္ဆာတတိယလို့ဖြစ်နေလို့ရှိရင်နောက်ကနေပြီးတော့မိစ္ဆာဝါယာမလည်းပဲဒီပေါ်သာကြည့်ထလာတော့ပါပဲအမြဲတမ်းနိုးကြွားပြီးတော့နေနေပြီးပြင်တော့ဟာဒါလေးတော့စားလိုက်ခြင်းလေကွာဒါလေးစားလိုက်လို့ကောင်းတာဘလို့ကောင်းတာကွာတဲ့အမြဲတတိတရားရဖြစ်နေလို့ရှိရင်တော့တကယ်နိုးနိုးကြွားကြွားကိုယ်စိတ်ကဖြစ်နေပြီးပြင်တော့အဲ့လိုမျိုးကိုဒါကထပြီးတော့ကိုယ်စိတ်တရားထလာစိတ်ကထလာတော့နေနေပါဦးကွာငါသာကုသားမှဖြစ်ပါပါအဲ့လည်းပဲဆက်နေပေါ်သားပဲဆိုပြောပြတယ်ဟောသူကလည်းလုံပြီဆိုတဲ့အကြတော့ဒါဆိုရင်တော့မိစ္ဆာဝါယမှာဖြစ်ပြီရေလုံးဝသွားစားမှာပေါ့ဒါမှာပဲသွားစားတော့လူပြတာပေါ့ဒါလူပြဖြစ်တာပေါ့မိစ္ဆာဝါယမှာဖြစ်ပြီအဲ့ဒီကကြတော့အဲဒီလားဖက်ဒီလားပြဖက်ဆိုတော့နင်းသွားတယ်ပါပေါ့လို့ပြောရအောင်အဲ့တော့ပန်းရင်းတာကိုဆိုရင်လုံးဝမဝင်ကားပါဘူးဝိသလုံးပန်းရတာလေးကိုတတိယလုံးအမှန်ရလုံးလို့မှားမင်းပို့ရဆက်စိတ်ထဲမှာဝင်လာတဲ့ဖြစ်တော့တော်ဟိတော်ဟိတော်ဟိဝင်လာတဲ့ပြီးတော့ဟောအဲ့ဒါကိုဖျက်အောင်ပေါ့ဖျောက်အောင်ပါဘေးငါဒီလူမျိုးလူသင်္ကာရာပြည့်မြတ်ဘူးဟာအဝင်သားတယ်ဆိုတဲ့စကားနဲ့စဉ်းစားတယ်ဆိုတဲ့စကားလည်းနည်းနည်းတူတယ်လို့ပြောပါပါဗျာတော့စဉ်းစားတော့အရာစကားဝင်သားတယ်ဆိုတော့သာစကားဝင်သားတယ်ဆိုတာဘာလို့ဆံလဲဗျာတော့ဝင်သားတာဆံပဲကိုယ်ကိုယ်ကိုဇာယနေမှတော့မသိပါဘူးရတော့ဘာသာနှုံးလို့မေးလို့ချင်းမိစ္ဆာသာပေါ့ရတော့မိစ္ဆာသာဝင်စားလို့အဲ့ဒီမိစ္ဆာသာကနေပြီးတော့မဖြောင့်နိုင်ကြတာဗျာတော့အဲ့လိုဖြစ်တာပေါ့နော်ဝင်စားရင်ဗျာပျောက်ပြီပေါ့လူအဲ့လိုဖြစ်ပါတယ်ပြောပေါ့နော်အဲ့တော့ပြောလို့ဆိုရင်တော့
အဲအဲ့ဒါတွေကိုဒီမမရွေးနေကိုပြောဖို့အတွက်ဆိုဘာလို့ออกมาလို့ဆိုတော့အဲ့ကဲမမရွေးနေဆိုတာတွေကတော့ကြီးလာတယ်ဘိုးဗျာတော့မရွေးနေဟာကိုပဲတွေးမှမရွေးနေဟာကိုပဲခေါ်မှမရွေးနေဟာတွေကိုလည်းပြောတာရအခုလုံးတာကြီးတာကြီးတယ်ဗျာတော့အဲအလိုနဲ့မားတာလားအမျက်နဲ့မားတာလားအမြင်နဲ့မားတာလားဟုတ်တော့အမျိုးမျိုးပေါ့တော့အဲအဲ့လိုပဲအဲ့လိုပါတာတွေကတော့မိစ္ဆာတွေပဲအဲ့ဒီမိစ္ဆာအပါးတွေကိုမပါအောင်ဆိုနေနေမှာအဲ့ဒါဆိုဗလာနဲ့အဲ့ဒါငါးနဲ့မဆိုင်ဘူးဆိုပြီးတော့ပေါ်နေပြီးဖေရှားပါပဲအဲ့ဒါလိုဖေရှားရင်မပါတော့ဘူးဖြစ်ပါလားအဲ့မပါတော့ဘူးလို့ဆိုတာဖြစ်ပြီးလို့ဆိုရင်တော့ဒီလိုကတော့ပြည့်ဒါတမာတမာတိတွေဖြစ်တမာတတိတွေဖြစ်တမာဝါယာမတွေဖြစ်သမ္မာသမာဓိရယ်သမ္မာဝါယမရယ်သမ္မာတတိရယ်အဲ့ဒီသုံးခုသာဖြစ်နေပြီဆိုရင်ဒီတော့ငြိမ့်တဲ့လို့အေးမြလို့ပေါ့ဗျာငါပြောတာဟောမှချွတ်ချုပ်ပိန်ပိန်နဲ့အေးမြလည်းဖြစ်ပါဗျာဘိုးလူပေါ်တော့ဒုရုတော်တော့ဖြစ်ဘူးဗျာဘုရင်မြတ်ပါဟောဥပ္ပမဟောရယ်ဘုရင်လိုက်ပြင်းလို့ပြောတယ်ငါပြောလိုက်ဟာဒါလည်းဘုရားချီးမွမ်းတယ်ဒါလည်းဘုရင်မြတ်တော့ချီးတဲ့ချိုးတဲ့ဒီမွမ်းတယ်ဒါကြီးကပြောကြပါဗျာတကယ်တော့ပြောတော့မှယူယူပါပါပေါ့ဗျာအခုလို့အသာကြီးတယ်အဲဒါဟင်းဟောပြီးပြောအောင်ပြရတော့ဒါပါပြီလို့လည်းဆိုတော့အဲဒီလိုမျိုးလို့ပြောတဲ့အလေးထားရှိနေတဲ့အခါကျတော့အဲ့ဒါတွေကိုသူတို့ဝင်စားလို့ဟာဒီလူတော့អော်ပြလိုက်ပါဘူးဖြစ်ပါဒီလူអော်ပြလို့ဖြစ်ဘူးဆိုတာမျိုးလို့နဲ့ပေါ့ဗျာအဲ့လိုဆိုတော့ဒါမိစ္ဆာဆံဟောဝင်ထားလို့မိစ္ဆာတတိကြီးရဲ့နိုးနေတော့မိစ္ဆာဝါယမလည်းထတော့တာပေါ့ဗျာအဲမိစ္ဆာသန္တိဝင်လို့မိစ္ဆာတတိတွေလို့လို့မိစ္ဆာဝါယမတွေအဲထုတ်ရှားမှုတွေအနေထားတဲ့ခါကြတော့အိုးမိစ္ဆာဝါစာတွေလည်းဖြစ်တော့တာပေါ့ဗျာဟေးဟာတဲ့ဟောတော့တာပေါ့ဗျာအဲ့လိုဖြစ်တာပါဗျာအဲ့တော့ပြောမဆိုရဲ့ဒီကိလေသာတွေခါတုံးကြရဒီကိလေသာတွေကဘယ်လိုမှကံကြီးကိုမရောက်အောင်ပြတ်နေတယ်အဲ့တော့သမာဓိမဂ်ကိုဘွားပါပါသမာဓိမဂ်ကသမာဓိတစ်ခုလေးဖြစ်ရမို့ဝါမလည်းသမာဓိရယ်တတိယလည်းသမာဓိရယ်သမာဓိကလည်းသမာဓိရယ်သမာဓိခန္ဓာမဂ်ကသုံးခုဆိုကြားဖို့ရတယ်ဗျာနော်ဘုမောင်ကြီးကမကြားဘူးနော်ကြားဘူးလားသမာဓိမဂ်ကသုံးခုပါတယ်ကြားဘူးလားနော်ဒီလမ်းမဂ်ကရောသုံးခုပါတယ်လို့ပြောကြတာပဲပေါ့လား။ဒါပညာမဂ်ကရောနှစ်ခုပါတယ်လို့ပြောတာတော့မဂ်ကရှစ်ချက်ပါနှစ်ခုရယ်သုံးခုရယ်သုံးခုရယ်ပေါင်းလိုက်တဲ့ဆက်ချက်7ခုဖြစ်တာပေါ့ဗျာ။အဲဒီလိုမျိုး7ခုကသီလတစ်ခုတည်းနဲ့လည်းမဟုတ်ဘူး။သမာဓိတစ်ခုတည်းနဲ့လည်းမပြီးဘူး။သီလပဲသောက်တည်နေတယ်သူကပြည့်သမာဓိရတော့လုံးဝလို့ဆိုတယ်ပဲတော့မအဲ့ဒီကလည်းမြဲသွားဘူးဗျာ။အဲသမာဓိမဂ်ကလည်းသူကပွားပါဗျာအဲသူကတော့ဒါအဲ့လိုဖြစ်မိတ်အဲသမာဓိပညာကိုရောက်တော့ပါရောအဲသမာဓိပညာကိုရောက်တော့ပါဗျာအဲသမာဓိမဂ်ကိုမပွားဘူးသူကသမာဓိမဂ်ကတော့ပြန်ရင်းပြထားတာပဲသိထားတာရှိလဲသိထားတာမသိဘူးသိနိုးတာရှိလဲသိနိုးတာကိုပြန်ပြီးတော့တခါလဲမဖယ်ရှားဘူးဟောခရစ်နေကိုအတုပြတော့ဘာဝိဒိတ်ကပါလဲဟုတ်ပါတော့အဲအဲ့ဒါတွေကိုဒါအဲဒီတော့ဆိုင်ရယ်လို့ပြောတော့ဗျာအတုပြရဲ့စိတ်ဓာတ်ပါဟောအဲဒီတော့ဟောဆောင်းခုရှိရတာလေအာဒီဝရဏအဲဒီဝရဏ6ခုအဲဒီဝရဏ6ခုကရှိနေတယ်လို့ဆိုတော့ဒီဝရဏဆိုတာကအမှန်ကန်တိုင်းတွေးတိုင်းကြည့်နိုင်ဖို့ရတယ်အပိတ်ကြီးတယ်ဗျအဲ့ဒီအပိတ်ကိုတတိနဲ့ဖယ်ရှားတာတတိနဲ့ဖယ်ရှားတာကိုသူတို့ကလည်းမဖယ်ရှားတတ်ကြဘူးမဖယ်ရှားတတ်တော့ရုပ်စီကိုရောက်သွားအဲ့လိုပဲရုပ်မဲ့ဒီကိုရုပ်မရှိတဲ့နေရာကြီးကိုရောက်သွားအဲ့ဒါရှိရင်အဲ့လိုရောက်သွားတာအဲဘုခုနကဟာတော့ဖယ်ရှားနိုင်ဘူးပေါ့ဗျာနော်အဲဒါလည်းအဲ့ဒါပြောရမယ်ဒီဝရဏကိုဖယ်ရှားနိုင်ဘူး
နိဝရဏကိုနိဝရဏဘာလဲဆိုတော့အဘိဓါနဲ့ဒေါမနတနိဝရဏရဲ့အစပဲမဟုတ်လားအဘိဓါနိဝရဏအဲကမိဌာဏနိဝရဏဒါလိုပဲအဗျာဝရဏနိဝရဏဒါဒေါမနတပဲမဟုတ်လားအဲ့ဒီအဘိဓါနဲ့ဒေါမနတဟာကမိဌာဏနိဝရဏနဲ့ဗျာဝရဏနိဝရဏပဲအဲ့နိဝရဏနှစ်ပါးပဲရှားလို့ကျန်တော့တောက်ကြတော့ကမိဌာဏနိဝရဏဗျာဝရဏနိဝရဏတောက်ဖြစ်နာမိဒ္ဒနိဝရဏရောက်မှာမဟုတ်လားဗျာအော်အဲ့ဒါလည်းဖေရှားပြီးသားဖြစ်ပါဘောဖေဒီဟာဝါသာဖေရှားလိုက်ပြီเนาะအဲ့တော့ဟိုတဲ့သူတို့ရဲ့တတိဘာသတိဘာသာတုတ်တဲ့ပါတော့ဘာပြောတယ်ဆိုတော့ဝိဇာဒေါမနတံဝိနည်းယလောကေဝိဇာဒေါမနတံလို့ဒီလိုပြောတာပေါ့เนาะလောကပေါ်မှာဝိဇာနဲ့လည်းပဲမပြပါနဲ့အဲဇာဝရနဲ့လည်းမပြပါဖြစ်အောင်ဝိနည်းယကိုကနေပြီးတော့အဲ့ဒီဝိဇာနဲ့ဒေါမနတကိုဖေရှားတာအဲ့လိုဖယ်ရှားဖို့ရတယ်ဘာလို့တို့ဆိုတော့အဲကာယ ानु ဘသနာကိုပွားရတယ်အဲ့ဒါကိုဖယ်ရှားနိုင်ဖို့ရတယ်နောက်ဝေဒတာ ानु ဘသနာလည်းပွားရတယ်စိတ်တာ ानु ဘသနာလည်းပွားရတယ်ဓမ္မ ानु ဘသနာလည်းတစ်ခုခု၄ခုရှိရတဲ့အနေတော့တစ်ခုခုပွားရတယ်အဲ့ဒါလိုပွားရပြီဆိုရင်ဒါမိခန္ဓာလည်းမဖြစ်ဇာဝရဒီဝရဏလည်းမဖြစ်အဲ့ဒါဒီနှစ်ခုမဖြစ်နေပါတော့ဌိနမိတ်တာဒီဝရဏလည်းမဖြစ်ဥဒိသာကုသနိဝရဏလည်းမဖြစ်ဩဝိရိယသာနိဝရဏလည်းမဖြစ်အဝိကာနိဝရဏလည်းမဖြစ်အဲ့ဒါတော့အဲ့လိုနိဝရဏမဖြစ်အောင်တဲ့အမိတာနဲ့ဒေါမနတာကိုပင်ရတာကိုတွေးနေတော့ငါတွေးရမှာဒါလည်းဘယ်ဟာလေးရတော့ကားကျင်လိုက်တာလေဘယ်လိုလေးရတော့ဝှစ်ကျင်လိုက်တာအဲဘယ်လိုလေးတော့သွားကျင်လိုက်တာနဲ့အသိတစ်ခါလေးအမိတာလေးဖြစ်အမိတာရဲ့ဘာသာပြန်ပါဝိဒါစရာကလိုအပ်တာမဟုတ်ခဲနဲ့လိုအပ်တယ်လို့တအားချင်ပြီးကြလားအဲဖြစ်နေတာဟာအဝိဇ္ဇာပဲပေါ့ဗျာဟုတ်တော့အဘိအိဋ္ဌာပဲပေါ့နော်အဘိစရာလုံးလုံးပင်ပင်နဲ့အိဋ္ဌာစရာလိုရှိတာပေါ့ဗျာနော်အဲ့ဒါကိုဝိဇ္ဇာလို့ပြောတော့ပါဗျာဒါပြောလို့ဆိုတော့လောဘပါပဲဗျာနော်ဥပါဒုကုပ္ပတိရောက်လဲလို့ရှိရင်အဲတစ်ထောင်ရမယ်ဆိုရင်တစ်ထောင်ပဲပြောလိုက်ရမှာပေါ့ကုပ္ပတိရောက်လဲလို့ရှိရင်ကဟုတ်ကဲ့လူကျင်တာကွာတကောင်းလူကျင်တာကွာတယ်လည်းရှိကြတာပဲမဟုတ်လားဗျာအဲဒီကဘိဓာတွေပဲမဟုတ်လားဗျာတော့အဲသုတန္တအတိုင်းတော့ဘောနေလို့လူကျင်တာမဟုတ်ဘဲနဲ့ကိုလူကျင်တာကအများကြီးလူကျင်တကယ်ကိုလောက်အားရဲ့တန်တာကတကောင်းတန်တာဆိုတော့လေဒါကတော့ဘိဓာမဟုတ်ဘူးပေါ့တော့ပိုးပြီးလူကျင်တာတွေကဒါဟိုင်းနေပေါ်တယ်အဲအဲ့လိုမျိုးလူဖြစ်တာတွေပါပဲဗျာတော့အဲဒါဘိဓာဒါပြဝရဏညောတာလေအဲ့တိုင်းပဲအဲ့တိုင်းမရဘူးဆိုရင်တော့လေသိကျူတာပေါ့နော်ပြောတာကောင်းလို့မကောင်းပါဘူးကွာတပါးရှားလေးဆိုတော့ဖြစ်ကိုသိပြတာပေါ့နော်အဲ့ဒီကပြဝရဏညောတာလေပေါ့အဲ့လိုညောရဏဒီနဲ့လူကနေတတ်တယ်အလုံးလုံးရင်းလဲညောရဏနဲ့အလုံးလုံးကိုတတ်တယ်အဲ့လိုကကိုယ်ခံစားစရာကိုခံစားလဲညောရဏနဲ့ခံစားတတ်နော်အဲ့လိုသိကုစရာနဲ့သိကုနေလဲဒီဝရဏနဲ့သိကုရတယ်ဟုတ်ပါတော့အဲ့လိုပဲသဘောတရားတရားနဲ့လုံနေလဲအဲ့ဒီလုံနေတဲ့သဘောတရားဒီဝရဏပါတဲ့သဘောတရားဖြစ်နေတတ်တယ်အဲ့တော့ကာယရဲ့ဝေဒနာရဲ့စိတ်ဓာတ်ရဲ့ဓမ္မရဲ့အတွက်အဲ့ဒီဟာကိုသတိထားလို့ဆိုတော့ပြာမဟာသီဝကထုတ်တာဟောခဲ့တာပေါ့ဗျာနော်အဲ့ဒါပါဗျာနော်အဲ့တော့ဘာသတိဝနသာထုတ်တာဆိုတာအာဒီဝရဏပဲနဲ့ထုတ်တာนิวรณะเปเรตุฏฐาโกนิวรณะเปยากองมาไม่ติเวเนเอกายานุปัสสนาชุเยมลียุบเปชุยุบก็နေပြီးတော့မကြသေးနဲ့ยุบก็နေပြီးတော့မแพသေးနဲ့ยุบติอ่ะနေပြီးတော့เบะมาไม่เป็ดသေးနဲ့เนี่ยဟောဒါလို့ဖြစ်ကြတာမဟုတ်လားครับเนาะဝိတ္တานุปัสสนาပြရလဲဘုံကြီးတော့လဲမိခန္ဓာချက်ကနေပြီးတော့เน้นๆมาအပြင်တစ်ခုခုကိုမသိတာပဲဖြစ်နေတဲ့ခန္ဓာချက်ကိုပဲသိသေးတဲ့အော်သူလည်းနာမည်ရှုတော့တာပေါ့လားဗျာဝေဒနာသဘောသနာဆိုရည်တကယ်တော့ဝေဒနာကိုရှုခိုက်တာမဟုတ်ဘူးရှုခိုက်တာပါလဲဖြစ်တော့ခုနကလည်းလို့ပေါ့ဗျာနိဝရဏကိုပဲရှုခိုက်တာနိဝရဏမလာအောင်စောင့်နေခိုက်တာဘာနဲ့တူတယ်လဲဆိုရင်ကျုပ်ကလည်းပြောပါတယ်ဗျာအဲ့ဒီသတိပဋ္ဌာန်တော့ပေါ့နော်သူကရေးတဲ့အခါကျဘာပြောလဲဆိုတဲ့အခါကျโอชิคากาลุอมัจจิเตี่ยวมาต้อตวาดะคาจาโลเกรีเตี่ยวตุ่ยเลยโลไอ้เกรีนะเลยตุ่ยละละ
လာတော့ဗျာအဲလာတော့မဟုတ်ဘူးအဲ့ဒီကလေးလေးကြောက်လည်းနာမည်ရတော့ပြေးအဲ့ကလေးလေးကိုခေါ်လာတယ်ဟုတ်မဟုတ်ပါဘူးဗျာအဲ့ကလေးလေးကိုခေါ်လာပြီးတော့အိမ်မှာကြတဲ့အခါကျတော့အဲ့သူကတော့လှုပ်သွားတာပေါ့ဗျာဘာကြည့်ဆိုတဲ့အခါကျတော့အဲ့ကသူ့ဘိမနဲ့ထားတယ်သူ့ဘိမကလေးလေးရှိတယ်ဘိမကလေးလေးရှိတဲ့အခါကျတော့တော့ဗျာအေးကလေးကြီးอ่ะကျောင်းမောင်ရယ်ဟောကျောင်းဟောဘူးကဟိုဂျပန်လိုလည်းမဟုတ်ဘူးဒါပေမဲ့နေလေတက္ကသိုလ်သားတက္ကသိုလ်သားတက္ကသိုလ်သားကျောင်းရလားဆရာကြီးကျောင်းတော်ဘော်လေးကသူ့ဟိုရေရှင်းနေကြီးလောက်လာပါပဲတက္ကသိုလ်သားဆိုကျောင်းတော်ဘော်လေးအဲ့ဒီတက္ကသိုလ်သားကိုအကလေးရေငါကလေးကိုမင်းကြည့်လိုက်စမ်းကွာငါဒီမှာသမီးချက်မလို့လုံးလုံးတရားပါ냐တဲ့ပြောတာပေါ့ဗျာတော့ပြောတဲ့ခါကျတော့ကလေးလေးကပခင်ထဲမှာအိတ်တယ်ဆိုတော့ဗျာအဲ့လိုပဲသကရောသားကိုကလေးကြည့်ထိုင်တဲ့ခါကျတော့သကရောသားကကလေးကြည့်နေတာပေါ့တော့ကလေးကြည့်နေမှာတခါတည်းကကလေးကငိုပြီးသူနဲ့ကနေပြီးတော့နိုးလို့ပေါ့ဗျာငိုတဲ့ခါကျတော့မေလုတ်တဲ့လူကကြားပြီအဲ့ဒီကတော့သာမင်းကလေးကြည့်နေကြည့်လိုက်စမ်းလို့ပြောတာမင်းမကြည့်ဘူးလားပေါ့အဲ့ဒီကတော့သာပြန်ကြည့်တယ်ဟာကျွန်တော်ကလေးကိုကြည့်နေပါခင်ဗျာပေါ့အဲ့လိုတစ်ခါပြောလဲအဲ့လိုပဲပြန်ပြောတယ်နှစ်ခါပြောလဲအဲ့လိုပဲပြန်ပြောတယ်ဆိုတဲ့ခါကျတော့ဒုက္ခလောက်ပြောတဲ့ခါကျမနေနိုင်ဘူးဟောလာလဲဒီချက်လောလဲသူရလည်းနှဲ့ပြီးနှတ်နေပြီဆိုလို့ကျွန်တော်ပြီးရင်နှတ်ထားခဲ့ပြီကလေးကိုကြည့်နေတာပဲသာပြောငါကလေးအပြင်အငုတ်ကိုမတိတ်ပါဘူးနဲ့ဆိုပြီးကလာအဲ့ကလေးဒီကိုလာတဲ့ခါကျကလေးကလည်းအားပက်လက်အေးနဲ့ငိုဒီကတော့သားတော့ဘာလို့မတက်ရပြီးလက်ပိုက်ပြီးတော့တခါတည်းမျက်တောင်တော့မခတ်ဘဲနဲ့ကလေးကိုကြည့်လာပဲဗျာနော်ဟုတ်တော့ဒီလေးကြည့်နေတော့ဟဲ့ကလေးကြည့်တယ်ဆိုတာဒီလိုလုပ်တာမဟုတ်ဘူးခဲ့လို့မိမကနေပြောတာပေါ့ဒါကလေးကြည့်လိုက်စမ်းလို့ဆိုတာပဲခင်ဗျားပြောတာပဲပေါ့နော်ကဲကဲတော့ကလေးကြည့်ပါအဲ့လိုကြည့်ရမှာလားဗျာနော်ကလေးကြည့်ဆိုတာကလေးမို့လဲဆိုရင်ချိန်တဲ့လို့ပြောတာလားအဲတော့မို့လဲပဲသူ့ရဲ့ဒီဟိုသေးပါလို့မို့လို့အေးလို့မို့လို့ပြောတာလားရှိမှာပေါ့ဗျာတခုဒါဆိုရင်တော့လေကလေးကြည့်နေတဲ့သူကလဲရတော့ပါချိန်ခဲ့တယ်ဆိုလဲရခတ်ပြီး၆ခွေရပါတကယ်လို့ကကြည့်ပါလို့သေးပါလို့ဆိုလို့ရှင်လဲအဲ့ဒီဟာကိုလဲပေးရမှာမဟုတ်လားဗျာကလေးကြည့်ရဲ့လူရဲ့လုံကအဲ့ဒါမဟုတ်ပါဗျာဟုတ်ဘူးပြောတော့ကလေးကိုမျက်တော့မခါပဲကြည့်နေရလို့ကောင်းလို့တကယ်ကအခုလည်းပဲပြฏิပဒါအားထုတ်တယ်ဆိုတာဟာဆက်လက်ဝင်လေကြီးကိုကြည့်နေကြတာမဟုတ်လားမျက်တော့တော့မခါပဲနဲ့ကြည့်နေရဆိုတဲ့ဟာမျိုးလို့ပဲကြားတိတ်ခုမျက်တော့ဝဲမလာလိုက်နဲ့ဝဲလိုက်သွားဆိုပြီးတော့တခါနဲ့ဒီဆက်လက်ဝင်လေကိုဝဲပြပြီးတော့ကြည့်ရမဟုတ်လားဗျာအဲလိုဆက်လက်ဝင်လေရှိတယ်ဆိုအဲ့လိုကြည့်ကြရတာမဟုတ်လားဗျာကဲအဲ့ရသကရောသားရဲ့ကလေးကြည့်နေရတယ်ကြီးပါနော်အဲ့လိုဖြစ်နေရဲ့အဲ့ဒါကိုသူကအဲ့ဒီဒါရေးကစားလာပါလည်းမသိအောင်အဲ့ဒါဖက်တော့ရေးပြီးပဲဖြစ်နေတာတော့သကရောသားသကရောသားဘယ်ဘယ်ကြတယ်ကျွန်မရလဲနောက်ကြတဲ့အခါကျတော့အဲ့ဒီသကရောသားကိုပြန်ပို့မယ်လို့ဟုတ်လားဟုတ်တယ်ကတော့ပြန်ဖို့ပဲလုပ်တဲ့အခါကျဒီဒီတော့တော့ဘာဟာမကြပါဘူးသူလည်းပြန်ဖို့ပဲလုပ်တော့အပြာမင်းတော့အဲတလားရှိရယ်ပြန်ဖို့ပဲပေါ့တလားရှိရယ်ပြန်ဖို့ပဲဆိုတဲ့အခါကျတော့တလားလည်းမရှိဘူးတဲ့နောက်တစ်ခါလာတော့လည်းတလားပဲကြီးတယ်နောက်တစ်ခါလာတော့လည်းတလားဆိုတော့ပြန်မဖို့ဖြစ်ဘူးပဲဗျာဟိုပြီးတော့ဟာတလားရှိရင်ပို့ပဲလို့ပြောပြီးတော့ကျွန်တော်ပို့လည်းမပို့သေးဘူးလေဆိုတဲ့အခါကျတော့အာမင်းလားတလားတဲ့ရဲ့ကွာမင်းဘိုးကလားကြီးသားပါလားမင်းလားတလားတဲ့ရှိရတယ်။အဲ့ဒီကတော့သားလည်းမတတ်နိုင်တော့ခါတဲ့ကြီးသလုံးလေးကိုယူလာခဲ့ပြီးတော့ခါတဲ့ပါကြီးလားတလားဖြစ်ပြီဗျ။ဟောဘိုးကမှတလားဟောဒီသလုံးလေးမှတလားပေါ့။တလားကြီးပဲ။တလားတောင်ကြီးသွားပြီဆိုတော့အဲ့ဒီလိုမျိုးလို့တဲ့အဲ့သူ့ကိုပြန်ဖို့လဲရတယ်လို့လူကြည့်ရတယ်ပေါ့ဗျာနော်ဒါကတော့သာတတ်တယ်ပေါ့ဗျာနော်အဲ့လိုပေါ့ဗျာအဲဟုတ်ပြီကျုပ်ကိုမေးပါဗျာဒီတော့ဟုတ်ပါမယ်နေ့
这个吧，这个人家孙大哥那儿有事，比较有的有的人家旁边我们这个，那个把报告给我把这个分别的这个给他，我呢，哎呀，有的人家旁边的嘛，这个，爸爸是的啦，爸爸是的，爸爸是的，嗯，那你现在是的，我爸爸没有压力。ဟုတ်ပါတယ်ဗျာမရှင်းတာကလည်းမိကတိပြည်နဲ့မိမိတိတတ်ပါလိမ့်ကတော့အလွယ်ကိုမရှင်းတာတော့ဘာမှမရှင်းဘူးသူကြီးချောင်းဒီကုနီကတော့ဆရာကအဓိပ္ပာယ်နေတယ်အာဒီလိုထားတဲ့နေရာကျဲမှန်ဆုံးအကောင်းဆုံးပေါ့ဗျာဒါပေမဲ့ဒီလိုထားကိုမပွားတတ်ဘူးဗျာတော့ဒီမှာဒီမှာအဲ့ဘွားကြီးကြီးဒီမှာဘွားကြီးကတော့ဒီကြောက်ပါဆိုဗျာထက်လေဝင်လေးရှိတယ်ไอ้ทะเลวินเลยอัตถ์ชูเย็นเนี่ยก็ถึงแล้วอภิสาเสดตะคือไอ้กูอ่ะเลยลาดัดน่ะเหรออัตถ์ตาชูนี่ล่ะไอ้กูจะแบบตอนเลยเว้ยถ้าดีกูเนบ้องรู้ไม่อยากกว่าดีกูก็แค่แค่ชื่อว่าได้บาญญาไอ้กูอ่ะเลยลาดาไว้เนาะเออไอ้หลุมวินเนี่ยอภิสาเนี่ยส่วนแล้วกูก็อัตถ์ชูนี่ล่ะเว้ยอัตถ์ชูนี่ไปแล้วล่ะดีกูတော့အဲ့ဒီပေါ့မှဖြစ်ပါငါဒီကူကိုရအောင်လုပ်မှဖြစ်ပါတဲ့တကူကလည်းပဲအသက်ကြီးတဲ့တကူကနေလို့ရလာဗျာဟောမရဘူးလို့ဆိုတော့ဒီကူကိုရကျင်နေတာတော့ဒီကူကိုမုန်းကျင်နေတာတော့ဆိုတာကအဲ့ဒီကဘိဒ္ဓတဲ့ဒေါမနတ္တာတွေဖုတ်လာဗျာဟောဒီဘိဒ္ဓတဲ့ဒေါမနတ္တာကဒီလိုအသက်ရှူကိုတောက်ပြီးနေရင်းနဲ့တော့မဖြစ်စေချင်ဘူးပေါ့ဗျာဟုတ်တော့အသက်ရှူကိုတောက်ပြီးနေရင်းနဲ့မဖြစ်เจ็บรู้สึกอย่างก็တော့မပြောင်းဖေရှားလိုက်တော့ငါလူလားတယ်ဆိုတဲ့ဟာကိုတော့ပြင်။ဒါတော့အဘိဓါဆိုတဲ့အခါကျတော့ဟာဒီလိုအတွေးမျိုးတွေးရဘူးဟာ။ဘလာနဲ့တော့ဒါဒီသူ့ကိုတော့ပြင်။ဒေါသဖြစ်တယ်ဒီသူ့ကိုတော့ပြင်။အတည်ပြုခြင်းတယ်ဆိုတော့အေးဒါတော့မတွေးရဘူးဟာ။ဒီအတွေးမျိုးဒါအသက်ရှူရင်းနဲ့ဝဲလာတာဆိုတဲ့အခါကျတော့ဒါကိုယ်ကအသက်ရှူတာပတ်တာဒီသက်ရှူရင်ဝဲလာတဲ့ဟာကိုငါတောက်တာပဲအဲ့တော့အဲ့ဒါကိုဗလာတဲ့ဆိုတော့ကိုယ်နေဖက်ရမှာဖို့လားဗျာအဲ့ဒါကဘာလို့တော့ဆိုအဲ့ဒါကသမ္မာသမာဓိလုပ်ငန်းတဲ့ကသမ္မာတတိလုပ်ငန်းလေဗျာနော်အဲ့လိုလုပ်ပါလေဆိုလို့ပြောတာသူတို့ကတော့ဒါလုပ်နေတဲ့ဒါပဲလုပ်ချမတွေးတဲ့အဲ့လိုဆိုတာပေါ့ဗျာတခြားမတွေးတဲ့ဆိုတာကတော့ဒါကြဒီအလုံးနဲ့ဆက်လဲပြီးတွေးကြရလို့ရှိတာပေါ့နော်အလုံးနဲ့ဆက်လဲပြီးတွေးကြရတယ်ဘယ်တော့ဆက်တွေးရမှာပေါ့ဗျာအလုံးနဲ့ဆက်လဲလို့တွေးတာပုံပဲအခုစိတ်ထဲမှာငကောရှိခဲ့ဘူးတဲ့အရာတစ်ခုကိုတွေးတာပေါ့ဗျာတော့ဟောငါချစ်တဲ့သူကငါဒီလိုချင်တယ်လို့ငါမိုးတဲ့သူကတော့ငါတခြားသူကိုကြိတ်ခွာချင်တယ်လို့ဆက်မျိုးရေးဒါအတွေ့ရလဲတွေးမှာပဲမဟုတ်လားဗျာဟောအဲ့လိုတွေးတာတွေကတော့ဝိစာတွေပဲဗျာတော့အဲ့လိုအတွင်းမျိုးတွေ့ရဘူးလို့ဒီလိုဆိုတာပေါ့ဗျာနော်အဲခင်ဗျားတို့ကြောင်းဆရာလောက်သာပြနေတယ်ဆိုရင်သာပြနေရင်းနဲ့မကျင့်တတ်နေတဲ့လူကြောင်းလည်းပဲသာပြရင်းနဲ့လည်းဝင်းဝင်လာကြလာပါပဲပေါ့နော်ကျင့်တတ်ပြီးနေတဲ့လူတယောက်ကြောင်းလည်းပဲဝင်းဝင်ပြီးတော့လာကြလာပါပဲဗျာနော်သာပြနေလို့လည်းအကြောင်းတည်းဝင်းဝင်လာတာပဲလေအဲ့လိုပဲလူဟာခံစားမှုကိုဆိုကြပါစို့ဟိုခလုတ်တတ်ပြီးလို့ဓာပါတယ်အဲခြေတော့ပဲ့သွားလို့လို့နာသွားတယ်ဆိုရင်အဲ့နာတဲ့ဟာကိုခံစားရင်းနဲ့အေးငါဒီလိုမျိုးလည်းရင်ကလည်းဖြစ်မှုတာပဲဘသူကပဲလို့လို့ဖြစ်တာအဲ့ပြုတော့ငါတော့ကပြန်ပြီးတော့ကိုလှုပ်ချင်လိုက်တာနဲ့ဟောဒါချင်းတည်းနဲ့ဒေါမနတာပြစ်ပြီဟောလားဝေနာခံစားရရနေပေါ်လာတာလေတကယ်လို့ဖြစ်တာကိုဆိုလို့ချင်လဲအဘိဓါဆိုလို့ချင်လဲဟောဒါပေါ်လာပြန်ဟောဗျာဒါအဲ့လိုမျိုးလို့ဒါပြောလို့ဆိုရင်တော့ဝေနာကိုရှုပြီပဲဝေနာတဲ့ရည်ဒီမနေပဲနဲ့ဝိနာနေဆက်ပြီးတခြားလားတခြားအဘိဓါနဲ့ဒေါဝတ္တတရောက်ရောက်သွားတာဟုတ်ပြတော့အဲ့လိုစိတ်ကိုရှင်လဲကိုယ်စိတ်ကိုကိုကနေပြီးတော့အဲကြည့်တော့နေတယ်ကြည့်နေတာကားစိတ်ကအဘိဓါနဲ့စိတ်ကဖြစ်နေလားဒေါဝတ္တတဲ့စိတ်ကဖြစ်နေလားတရားကိုစိတ်ကူးတိုက်တဲ့အတိုင်းဖွာတိုင်းကစိတ်ကူးနေတာပါဟုတ်ရလားလို့ပြောဟုတ်ကောနေတော့နေတာဗျာတော့အဲ့လိုတော့နေရနေပြီးတော့စိတ်ကူးတာလည်းမစိတ်ကူးတစ်ခုကနေပြီးတော့ဟိုချစ်စရာအကြောင်းစိတ်ကူးရအောင်လည်းဟောအဲ့ရဝဲလာရရောဗျာနော်မိုးစရာအကြောင်းစိတ်ကူးရအောင်လည်းပဲအဲ့စိတ်ကူးကနေဆက်ပြီးလာလာဟောမိုးစရာဖြစ်ကြရောဗျာနော်
အဲ့လိုဆိုတဲ့ခါကျတော့အဲ့လိုမျိုးလိုစောင့်ကြည့်နေတဲ့သူကတော့ဟာကအဲ့ဒါဝင်နေပါလားဟာဒါယောကရှင်းရအောင်ပါပဲဆိုရှင်းရမှာပေါ့ဗျာတော့ဒီတန်လေးမျိုးထင်ပါဒီကဘာလဲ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 ဒီကပါတဲ့တာပဲသိကူတာပဲဒါသိကူမယ်လို့လည်းမဟုတ်ဘူးပေါ့ဗျာတော့။ဘာနဲ့သွားတူတယ်လို့ဆိုရင်တတိပဌာန်ကဒါကဒကာကြီးတို့ငယ်ငယ်တုန်းကတည်းကအရက်ထဲမှာကင်းဆောင်ရတယ်ဆိုတာရှိတတ်တယ်ဗျာတော့။အရက်ထဲမှာကင်းဆောင်ရတယ်ဆိုရင်စောင့်နေရတာ။တော့မအေးရဘူးညာပဲဆိုရင်။အဲလာတဲ့သူတွေကိုသွားတင်ပြီးတော့စောင့်နေတာပေါ့နော်။စောင့်နေတယ်ဆိုတာလာတဲ့သူတွေကိုဝင်မလာနဲ့လို့ပြောဖို့အတွက်တောက်နေတာမဟုတ်ဘူးဝင်လာလို့ခွင့်ပြုဝေရတောက်တာလည်းမဟုတ်ဘူးခွင့်ပြုတိုက်တဲ့သူလာရင်ဝင်လာလို့ပြောမယ်ခွင့်မပြုတိုက်တဲ့သူလာလို့ခင်ဗျားပြင်ဝင်မလာနဲ့ပေါ့နော်အဲ့လိုရွာတကားတွေကိုပိတ်ထားပြီးကင်းတောက်နေတယ်ဆိုတဲ့သူကအဲ့လိုရတဲ့ခါလေရွာတကားရဲ့အပြစ်ဘက်ကနေပြီးရွာထဲလာကြလို့လို့ပြောကင်းဖြာကြီးတရားဖွင့်ပေးသမအောင်နဲ့အော်တယ်ဆိုတော့ဗျာအော်လေသူရဲ့အေးဘယ်ဘသူတော့အော်ဘယ်ဘသူတွေ့ရင်လို့တော့ရွာထဲကဘသူတွေ့ရင်လို့ပါဗျာ။အေးဘသူကမင်းနဲ့ကဘယ်လိုအတော်လို့တော့ဘယ်လိုတိလို့တော့နဲ့ဖြစ်တာပေါ့ဗျာ။တော့တိတဲ့ကြာဟာကျွန်တော်နဲ့တိတ်ရင်းနေတာပါဗျာ။အပြူမလုပ်ပြီးကြပါ။ကျွန်တော်လူတော့မဟုတ်ပါဘူး။တရားဖက်ပါဗျာ။အဲ့လိုကြာအဲ့လိုသွားပေးဦးမယ်ကွာတော့။အဲ့လိုသွားပေးကြာဟာတာဟုတ်ပါတယ်ဟာလူတော့ပါဟာဖွင့်ပေးလိုက်ပါလို့အဲ့ဒီသူ့ရွာထဲကလူကပြောတယ်လို့ဆိုပါအဲ့ဒီဒီကင်းဖြာကြီးတကားဖက်ပါအောင်လို့ပြောတဲ့လူရဲ့ပြောချက်အတိုင်းတကားဖက်နေတာပေါ့တော့ဘုံရင်တကားဖက်လို့ပြိဿပါပေါ့တော့ဟာဒီသူကသူ့ရွာထဲကိုနှောက်ရက်ပဲဟာဒီညမှာသူလာကြလို့ပြိဿပါဖြစ်တယ်ဖွင့်ပြီးတော့အဲ့ဒါကျွန်တော်လူတို့ကဒီရွာထဲကိုနှောက်ရက်နိုင်တော့ဘူးဟုတ်လားညာသူလည်းကိစ္စောက်နေဆိုတာလိုပဲကိစ္စောက်နေဆိုတာတတိယကောက်လည်းပဲတတိနဲ့စိတ်ကူးတာကိုစောင့်တယ်တတိနဲ့ခံစားတာကိုစောင့်တယ်တတိနဲ့နေတာထိုင်တာအသက်ရှူတာတွေလို့အဝဝတ်တာတွေလို့ပြင်းစားတာတွေလို့ကြီးပါတာတွေလို့ထိုင်နေတာတွေလို့တွားနေတာတွေလို့အကုန်လုံးအကန့်အသတ်တရားတွေခံမယ်လို့တော့အဲ့ဒါအသတ်တရားတတိပဋ္ဌာန်တိုင်းကိုဘာလို့တွားတာတုံးဘာလို့ထိုင်နေတာတုံးဘာလို့စားတာတုံးဘာလို့ဒီခါလဲအဲဝါသွားတာတို့အဆရှိပြဲအကုန်လုံးကိုသွားနေပြီးတော့အဲ့ဒါတတိရှိရှိဆောင်အဲ့ဒါတော့အဘိဓါဘဝေမဖြစ်အဘိဓါတို့ဒေါမတ္တတို့ဝဲလာတယ်ဆိုရင်အေးငါကအဘိဓါရဲ့ဒေါမတ္တတွေဝဲလာမဖြစ်ဘူးဟာဆိုပြီးတော့အဲ့ဒါတော့ဘဝင်းနေပေါ့အဲအဲ့လိုမျိုးလိုကင်းဆောင်တာလိုပဲတတိထာပွားတဲ့သူကဆောင်ရတာဗျာတော့ဘာလို့လို့ဆောင်တာလို့ဆိုရင်ရန်သူဝဲမလာစေရကူအပ်သူတို့ဆိုတော့ခုနကပြောခဲ့တဲ့အပိတ္တတို့ဒေါမတ္တတို့ဆိုတဲ့အားလည်းပေါ့ဗျာတော့ဩအဲ့ဒါဒီအပိတ္တနဲ့ဒေါမတ္တဝိသာရောဝိသာဒေါမတ္တပါလဲအဲအဲ့ဒါတွေကဆရာကဒီဝရဏတွေကဒီဒီဝရဏတွေဝဲမလာနဲ့လို့ပြောလို့တားဖို့ရဆိုစောင့်တာဟာဒါတိမောင်လောက်တာပဲဗျအဲ့ဒါစောင့်တာမဟုတ်ပဲနဲ့သူအသက်ရှူနေလဲတွတ်သူရှူနေအဲသူလုံးလုံးနေလဲသူ့ဘာသူလုံးနေအဲသူ့ဘာသာသူတစ်ခါတိုင်းနေလဲနေထနေလဲနေသူတိုင်းနေလဲသာဝါသွားရင်လဲသွားအဲ့ဒီဟာဝါသွားတယ်ဆိုဝါသားတာပဲပြန်ပါပေါ့နော်အဲ့ဒီဝါသွားတာတော့မာပိဿနဲ့ဝါသွားတာဘုံရင်သိတယ်ဒေါမတ္တလည်းဝါသွားတယ်ဘုံရင်သိတယ်အဲ့လိုပဲအဲပိဿဒေါမတ္တပါပိဿတွေပါဒီဝရဏအဲ့ဒီဝရဏဒီတစ်ခုတည်းတော့မကဘူးတခြားဒီဝရဏတွေရောပေါ့နော်ကိတမေတ္တာဒိဝရဏဥပိသကုကုကဒိဝရဏအဲ့ဒီဒိဝရဏတွေဘာမှမဝင်နေနဲ့ဒါအကာကူဝါသွားတာဝါသွားတာပဲအဲ့ငါသမိသားတာသမိသားတာပဲအဲ့ငါလမ်းလျှောက်တာလမ်းလျှောက်တာပဲအဲ့ငါအိတ်နေတာအိတ်နေတာပဲဒီအပိဓာလည်းဝင်ဖို့မဟုတ်ဘူးပိဓာတဲ့မှာဒေါမတ္တလည်းဝင်ဖို့မဟုတ်ဘူးကိတမေတ္တာလည်းဝင်ဖို့မဟုတ်ဘူး
အဲဥဒ္ဒတာကုသနိဝရဏလည်းဝေဖို့မဟုတ်ဘူးဝိသိကိစ္ဆာလည်းဝေဖို့မဟုတ်ဘူးဝိကြတယ်တော့ဒါတွေကအဲ့ဒါလေးလည်းဝင်တာပဲတော့တရားလည်းဝင်ပြီဆိုတာဒါတွေအမလာနဲ့အဲ့ဒါတွေကဟုတ်တယ်ဝင်တယ်လို့အဲ့လွယ်သူ့အဝေခံတဲ့ပေးချလိုက်ပေါ့ဗျာတော့အဲ့ဒါဟာသမ္မာတတိပဋ္ဌာန်ကိုပွားများနေတာပဲဗျာတော့အဲ့ဒီကအဲ့လိုပါဗျာဒီလိုပဲဒီလိုရဒီဝရဏမွေအောင်ဒီခါပွားများရတယ်ဒါပေါ့နော်လူသုံးမွေအောင်ကျင်းသမားနေပြီးတော့ဒါပွားများဆောင်ကြည့်နေရတာဟုတ်လားအဲသူဆောင်ကြည့်တာကဘာဆောင်ကြည့်မှမသိဘဲနဲ့ဒါကျင်းဆောင်ဖို့ကြလို့မလို့ဒါစီမှာကျင်းဆောင်တဲ့ဇာရွက်ကရောက်နေလို့မလို့ရအောင်ကျင်းတဲ့သွားအိတ်တယ်ဆိုတာကျင်းတဲ့သွားပြီးအိတ်သာနေရစေကတော့ဟိုရက်နေပြီးတော့တခါတဲ့အကျင်းအဲတကားဖွင့်လာဆိုလည်းပါမမသိရအောင်ကြည့်တယ်ဖွင့်ပေးလိုက်ဆိုတော့လူတို့ကတော့ဝင်လာမှာပေါ့တော့လူတို့ကဝင်လာဆိုလူကိုသိချက်တော့မှာပေါ့ဒီပိဿာနေဒေါနတဝင်လဲလူကိုသိချက်တော့မှာလေဗျာပိဿာနေဒေါနတအဲ့လိုသိချက်တာမခံရအောင်အဲတိရိထံကိုပွားတာပဲဗျာတော့အဲ့သိချက်တာဘာလို့သိချက်တာလို့ဆိုတော့အစတုန်းကကိုကအဲမိစ္ဆာတတိကပွားပြထားတာလေအဲကိုကနေပြီးတော့တခါလဲအခုတရားဝဲဖြစ်ဖြစ်လိမ့်ချာဝဲဖြစ်တက်ချာဝဲဖြစ်ပြေးချာကန်းချာထူတန်းချာဝဲဖြစ်ပြန်ချစ်ခိုးချာဝဲဖြစ်ဖြစ်ကိုယ်လုံးတခါတဲ့ကံတွေကိုပွားထားတာမဟုတ်လားကံတွေကိုကိုယ်ကြိုက်တဲ့ကပွားထားတာအကုသကံကြိုက်တဲ့လူကအကုသကံနေပွားကာမကုသကံကြိုက်တဲ့လူကကာမကုသကံနေပွားယူပကုသကံကြိုက်တဲ့လူကယူပကုသကံနေပွားအဲ့လိုပွားထားတဲ့ခါကျအဲ့ဒီကနိုးပြီးနေတာကအဲ့ဒါတွေနိုးနေတာဟုတ်ဗျာကံတွေနိုးနေတာအဲကိုလုတ်ထားတဲ့ကံနေလို့နေတာဆိုတော့အဲ့ဒါမိစ္ဆာတတိဖြစ်နေတာအဲ့မိစ္ဆာတတိကြီးကိုခြေဖြတ်တာကတော့ပြန်လာပြီးတော့မိစ္ဆာတတိမဟုတ်ဘူးခါတာမတတိဆိုတော့မဟုတ်ပါဘူးဟာလေအဲအဲ့ဒီလိုမျိုးလို့ဘ ਹੁ တိယုတ်ကြီးဒါကြီးကိုသတိရဝဲလာတာမျိုးမလာနဲ့ဆိုတော့ဘဝနေတော့သတိရှိနေတဲ့တော့ဖက်ဖက်ထုတ်တာပေါ့ပပထုတ်တာပေါ့တော့ဘာဘာထုတ်လို့ရပြန်တိခံပွားများတာဖြစ်ပါလေလို့ပြောရမှာပါတော့ရှင်ပြဟိုကဒီတော့ရှားဖြစ်ပြီဟိုကဖြစ်တော့ဒီတရားမှာပဲပြီးတော့ဖြစ်တော့ရောက်နေတာဖြစ်ပါတော့ပြောပါကြအဲ့ဒါပါလဲဆိုတော့ဟိုပပခင်ရဲ့ဥစ္စာလေးငယ်ငယ်လောက်ပြီးတော့လမ်းကြောင်းတည့်ပြီးတာဟုတ်ကဲ့အဲ့ဒါပါလဲဆိုတော့ညာတော့ဖြစ်ပြီးတရားထိုင်နေပြီးပုံမှန်တရားထိုင်နေပြီးတော့တရားနုပ္ပနာစိတ်တရားနုပ္ပနာဒီဝိညာဉ်နုပ္ပနာအာဟာရနာလို့တစ်ခုစီကိုသင်ရတယ်ဆရာ။ဟုတ်ကဲ့။အခုဆိုရင်လည်းဒီမှာဆိုရင်တစ်ခုစီကိုလည်းနောက်ဘောဒီဟိုပါအဘိဇာနဲ့သောမနာတာဆိုရင်ရုပ်ရက်ကြည့်လိုက်ရင်စိတ်တရားနုပ္ပနာကိုသင်ရရပဲဆရာ။ဟုတ်ကဲ့။ဟုတ်ကဲ့။ဟိုအခြားဒါကြီးကအသွေးတွေပဲဆိုတော့အဘိဇာဆိုရင်ဒီသောမနာတာဆိုရင်အသွေးတွေပဲ။အဲ့ဆိုပပခုနကပြောခြင်းတဲ့ဥစ္စာကဒါစိတ်တရားနုပ္ပနာကိုပဲပြောခြင်းတာလားဆိုရင်တော်မျိုးကြီးရာလို့ပြီးတော့ဟုတ်ပြီးတော့နားတယ်ရှင်ပြဟုတ်တော့ရှင်ပြအနေနဲ့ဆိုတော့ဒီတရားတွေအဟိုပါ၄ပါးရှိတယ်ဗောနော်ဒီဉာဏ်တရား၄ပါးရှိတယ်၄ခုစလုံးမှာဗိဒ္ဓာနဲ့ဒေါမနတာပယ်ရတယ်ဆိုရဲဥစ္စာစာသားတွေကအကုန်ပါတယ်ဆိုတာပြီးတော့လက်ဖတ်ပြီးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီဥစ္စာရအောင်လုပ်ငယ်ဒီဓာကြီးကစိတ်ဓာတ်တက်နာကိုပဲဆိုလိုတာမဟုတ်တဲ့အကြောင်းရှင်ပြဟောပြမယ်ဆိုရင်ဘာလို့ဒီနေ့ဥစားနဲ့ကြိုက်နေပြီလို့ဆက်ပါဟုတ်ပါတယ်ဗျာသတိပဋ္ဌာန်ရဲ့ဘွားဖို့အခန်းကဏ္ဍမှာကာယေကာနုပတိဝိရတိခါတာကာနုပတ္တာနဲ့ဆက်နေပြီလို့ပြောလာပြီ။ဘာဒီဘွားတာလို့ဆိုတဲ့အကြအတာပိတံညာတော့တတိပါဝိတ္တရလောက်ကြီးဝိဇ္ဇာတော်တကပါတာပဲ။တခါဝေဒနာတုဝေဒနုပတ္တဝိပဒနာနုပတိဝိရတိဝေဒနာကိုဘွားတဲ့သူကလည်းအဲဘယ်လိုနေရပါတော့ဆိုတဲ့အခါကျဦးနေရတော့အာတာပိတပဇာတော့တတိပါဦးနေရလောကီဒိဋ္ဌာတော်ကတာပါတာပဲတခါစိတ်တွေစိတ်တသဘေအဲစိတ်တဥပတ်တိဝိရတိဟောဒါစိတ်တဥပတ်ကပွားတာအာတာပိတပဇာတော့တတိပါဦးနေရလောကီဒိဋ္ဌာတော်ကတာပါတာပဲကတော့ဟောဓမေတုဓမ္မဥပတ်တိဝိရတိတရားတွေပွားတယ်ဆိုတဲ့လည်းပဲတရားတွေကိုခရဲတာအာတာပိတတိပါတာပဇာတော့အဲဝိနည်းလောကီဘိဇာဒေါဝတတံလို့ဟောပါတာပဲတတိပဇာ၄ခုလုံးကိုဒီဘိဇာနဲ့ဒေါဝတတပယ်ဖို့အတွက်ပွားတာပါလို့ပြောရမှာပေါ့တော့အစိတ်တုပ္ပတနာပါဒီ
ဒီဝနာဖြစ်တဲ့အဖေသားနဲ့ကြောက်တတ်တာကိုပြောတာမဟုတ်ပါဘူးလို့သူတို့ပြောမှာပေါ့တော့တကယ်ဝေနာလည်းပဲဥပါရုပဲကာနုပသနာကိုလုပ်တယ်ဥပါရုထင်းခွဲနေတယ်ထင်းခုတ်နေတယ်ထင်းခုတ်ရင်တခြားသိကူပွဲပြီလားဗျာဝေနာပဲတော့သူဝေညနာဝေနာပဲပေါ့တော့အဲဒါလိုအဲ့တခါလဲလူတယောက်ယောက်နဲ့စကားပြောနေစကားပြောနေရင်ကနေပြီးတော့လည်းပဲသူစိတ်ကူကနေပြီးတော့တခြားကိုစိတ်ကူလို့ဝေမှုလားဝေနာပဲတော့အဘိဓါလဲဝေညင်ဝေမှာပဲဒေါမတတာလဲဝေညင်ဝေမှာပဲတော့အဲ့လိုပဲသူသမင်းသားနေသမင်းသားရင်လည်းပဲဝိဒံနေဒေါမတတာဝေဘူးလားဗျာသူစိတ်ကူကြီးပေါက်တဲ့အခါကျတော့တော့ကိုလေဒီချင်းမျိုးနဲ့တော့ဒါမသားချင်ပါဘူးသားနိုင်ပါဘူးနေပေါ့ဗျာတော့ကဲတော်ပြီညမသားတော့ဘူးနဲ့ဟောလုတ်လိုက်တာပေါ့ဗျာတော့အဘိဓါနေဒေါမတတာတွေကကူးတယ်ဗျာတော့သမင်းသားရင်လည်းဝေနာပဲအိဓာတက်ရင်လည်းဝေနာပဲလမ်းလျှောက်ရင်လည်းဝေနာပဲခိုင်းနေရင်လည်းဝေနာပဲအဝတ်လဲရင်လည်းဝေနာပဲဗျာတော့ဒါကြောင့်မလို့အဲ့ဒါတွေကိုကာနုပသနာပြုခဲ့မှာအကုန်လုံးထင်တယ်။ဒါဝေဒနုပသနာကြတော့လည်းပဲသူခံစားနေရတာအမျိုးမျိုးပေါ့ဗျာ။ဥပမာလို့အဲခင်ဗျားတို့ရဲ့အမျိုးသမီးတို့ဆိုရင်လည်းပဲသူ့မှာကြောက်ကဆေးပြီးလို့ဆိုရင်ဒါမှပေါ့ကျင်မှာပေါ့ဝေဒနာတွေပဲလေ။အဲ့လိုမျိုးနဲ့သူ့ကိုတခါလေတာသေးတဲ့ထုဆေးကိုထိုးပေးလိုက်ရင်တော့သူ့အနေနဲ့တာရသွားမှာပေါ့တော့အဲဗနာတော့မပြင်းတော့ထုံသွားမှာပေါ့အဲခုကျတော့ကောက်သားတွေတက်ဆက်လို့လို့ဖြစ်မှာပေါ့နော်ကဲအဲ့ဒီဝေဒနာဖြစ်နေတော့ဘာလဲဒီတခြားဒီခုနအဘိဓာနဲ့ဒေါမတ္တာတွေကအာတာပိဝိနည်းအာတာပိသမ္ပဇာနောတတိပါဝိနည်းလောကီအဘိဓာဒေါမတ္တာသူ့လည်းပါတာပဲဗျာနော်အဲဝေဒနာလည်းပဲပါတာပဲတခါတခါကိုယ်စိတ်ကူးနေစိတ်ကူးနေရင်းနဲ့ပဲစိတ်ကူးကကိုယ်စိတ်ကူးတာဒီကိုစိတ်ကဖျောက်ဖဲနဲ့ကျချဖောက်ပြီးတကလားတခါလေအဘိဓါနဲ့ဒေါမနတဝဲလာပြီးဆိုရင်အဲ့ဒီစိတ်ကူးဖက်စီကိုတွဲလဲမြင်းသွားတာပဲဗျာတော့အဲကြောင့်မလို့စိတ်ဓာတ်ဥပက္ခနာမှာပွားရင်လည်းပဲအတာပိတာအတာပဇာတော့တတိပါဝိနည်းလောကီအဘိဓါဒေါမတကပါဠိတော်ထဲမှာကိုတိုက်ထည့်ထားတာပဲဗျာတော့အဲ့လိုပဲသဘောတပ္ပတွေကိုဖြည့်နေရင်းနဲ့လဲအဲ့ဒီသဘောတပ္ပတွေလည်းပဲသူကြပါဆိုမက်ကြီးရှိပါကိုပဲပြောပြောအဲဒီကရယ်ကြည့်တာတွေဝဲပြောပြောဘယ်ဓမ္မပြောပြောအဲ့ဒီဓမ္မတွေပြောရင်အဲ့ဒီဓမ္မတွေကိုလေ့လာရင်လေ့လာရင်တယ်လည်းပဲမဲအတာပိတာပဇာတော့တတိပါဘူးတရားတော့ကိုပြိဿာတော့ဆိုတော့ပါတာပဲဗျာတော့အဲ့လိုဖြစ်တဲ့အတွက်တတိပဋ္ဌာန်တိုင်းဟာဘာလို့ဟုတ်တတိပဋ္ဌာန်ဒုံးလို့ခေရဲ့ပြိဿာနဲ့ဓမ္မတတကိုပယ်တာကိုအဲအထုတ်ဖို့ရှင်းပြဖို့တတိထားတာအဲ့ဒါကိုတတိပဌာန်လို့ပြောတာပဲလို့ဘယ်လိုပြောရမှာပေါ့တော့အဲ့လိုပြောလို့ဘိက္ခာဒေါမနတတို့ဘိက္ခာတိဖြီကိုဆွဲဟာရရဘိက္ခာတို့ဒေါမနတတို့ဣဒပိဒါတို့ဥဒိကကုသတို့ဝိသိကိစ္ဆာတို့ကဘယ်ချိန်မဆူလို့လို့ပယ်လို့ရတယ်ဗျာဘယ်ချိန်မဆူလို့လို့လည်းပဲသူကပေါ်လို့ရတယ်ဗျာအဲပေါ်လို့ရတဲ့ဟာဖြစ်တဲ့ဆိုအဲ့ဒါကိုပေါ်တယ်ဆိုရင်ပယ်ရကောင်းမှမသိဘူးလေပေါ်တဲ့နောက်ကိုပဲကျွတ်တော့လိုက်လိုက်သွားကြတာဟုတ်လားဟုတ်တော့ဘိဒါမပေါ်လဲဆိုရင်ဘိဒါတော့လိုက်အာခာဒီတွေးလေးပြန်ရတာကောင်းတဟတယ်ပေါ့နော်အဲ့လိုပဲမနဲ့စောစောလေးထအေးရတို့အေးရတို့တယ်ဆိုလို့ရှိရင်ကိုကနေပြီးတော့သာတခါတည်းတခုခုကိုကောက်ပြီးတော့ဒါလည်းစဉ်းစားလိုက်မယ်ဆိုရင်ဟောအဲ့ဒါပေါ်လာတာပေါ့ဗျအဲ့ဒီပေါ်တဲ့ဟာကိုကိုကြိုက်တဲ့ဟာလာပေါ်လာဒီမှာကောင်းလိုက်တာကဒီကနေ့အေးရခါစဉ်းစားတာလည်းကောင်းတယ်တော့ဖြစ်သွားတာပေါ့လာဗျာနော်ကဲအေးရသာသာတရာတော့အေးရလည်းပါအေးရတော့ကလူကအားရလည်းပြည့်ပြီးနေနေတာဆိုတဲ့အခါကျတော့အဲ့ဒီအေးရနိုးပြီးနေနေတဲ့ချိန်မှာသူကမပတ်မှုလမ်းပြီးနေရဆိုတဲ့အခါကျအဲ့ဒီချိန်တွေးကြကြည့်လို့တော့သွားမတွေးလိုက်ဘူးတွေးလိုက်ရောဘာဖြစ်လဲဆိုတော့အကြည့်ကလည်းရောက်ရောက်သွားတာဗျာတော့ဝိတ္တဓမ္မနတကြီးလည်းရောက်တာပဲဒီကကောင်းတဲ့ဟာတွေးမှဆိုလည်းကောင်းတဲ့ဟာတွေးတာလည်းရောက်တာပဲဗျာတော့အဲ့ဒီလိုမျိုးလို့ဒါကိမနဲ့ခဲပါဆိုရင်အေရထာသာကလူကြီးရဲ့ပွားတယ်လို့တရားတွေဟောတော့တရားပွားလိုက်လို့ရှင်လည်းပဲဟောကောင်းသွားတာဟုတ်ဗျအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ပွားတယ်လို့ပြောတာအဲ့တော့ဘာပဲဖြစ်နေနေအိတ်နေရင်ပဲဖြစ်ဖြစ်လုံနေရင်ပဲဖြစ်ဖြစ်စားတော့နေရင်တည်းပဲဖြစ်ဖြစ်ဝေဒနာခံစားနေရင်တည်းပဲဖြစ်ဖြစ်သဘောတရားတွေကိုတွေးခေါ်နေရင်တည်းပဲဖြစ်ဖြစ်ဘယ်ဟာပြုတတိခံပဲဗျအဲ့ဒါတစ်ခုခုပါဘိဓာနဲ့ဒေါမနတလည်း၄ခုလုံးပါပဲသူကဝင်နိုင်တယ်ဗျာ
အဲလေးခုလုံးတစ်ခုခုပွားနေရတဲ့ဘိဓာဒေါမနတာဝင်လာပြီဆိုရင်အဲ့ဒီဘိဓာနေဒေါမနတာကိုရှင်းအဲဒါအခုလို့တွေးနေတော့ပါအဲ့ဒီဘိဓာမျိုးမလာနဲ့အဲ့ဒီဒေါမနတာမျိုးမလာနဲ့အဲအဲ့လိုအဲ့ဒီဘိဓာနေဒေါမနတာဘာလို့လာတော့ဆိုရင်သူကလည်းပဲဇံပြစ်ပြီးလာတာဗျာတော့အဲ့လိုလာပြီလို့ဆိုတဲ့ကြာအဲ့ဒါကိုပိတ်ဆက်ခိုင်းတာသတိပ္ပဒါပွားခိုင်းတာပဲဗျာတော့သတိပ္ပဒါပွားတယ်လို့တော့ပြောတယ်ဗျာဒါမျိုးတွေပွားနေတယ်လို့ကလည်းဒီအဘိဓါနဲ့ဒေါမနတာတွေပွားနေတယ်လို့ကလည်းအများပြားဗျာတရားထုတ်နေတဲ့သူတွေမှာတရားလို့တော့ကြားဖို့လားမသိအောင်သူ့ရဲ့သတင်းသုံးပါဖြစ်တဲ့ဘုန်းကြီးတစ်ပါးတရားပြနေတယ်အဲသူတရားပြတာကိုအားထုတ်နေတဲ့တက္ကပကသူ့ရဲ့ရွာပါတည်သွားတဲ့ယောက်ျားနဲ့မွေးထားတဲ့တပည့်က9ယောက်လားရှိတယ်ဗျ။တပည့်9ယောက်လို့က1ယောက်ပဲအိမ်ထောင်ကြတယ်။ကျန်တဲ့4ယောက်ကအိမ်ထောင်မကြသေးဘူး။အိမ်ထောင်မကြသေးတော့အဲ့ဒီတပည့်တွေနဲ့အတူတူနေနေတယ်။သူကတခြားရွာကယောက်ျား1ယောက်နဲ့ညားတော့ဗျ။တခြားရွာယောက်ျား1ယောက်နဲ့ညားတဲ့ခါကျအဲ့ဒီတခြားရွာယောက်ျားကတပြီးတော့မင်းတို့ရွာတော့ငါမနေနိုင်ဘူး။အဲ့ပါကိုလိုက်နိုင်တော့ပြန်လိုက်ခဲ့တော့မလိုက်နိုင်တော့မင်းတင်ကလည်းကွဲကြတော့ရူးလို့ပြောတဲ့ခါကျပြောကြလေသူကမကွဲချင်ဘူးမကွဲချင်တဲ့အခါကျတော့တကယ်တော့မသွားပါနဲ့ငါဒီမှာတပီးတွေရှိတယ်တပီးတွေကိုပြစ်ထားခဲ့ပြီးတော့မင်းတော့လိုက်လို့ဖြစ်ပါမလားပေါ့အေးငါတော့လိုက်လို့မဖြစ်ဘူးဆိုရင်မင်းတင်ကလည်းတော့ကွဲဖို့ပဲဗျာငါတော့မင်းတို့ရွာနေပြီးတော့မင်းကိုမပေါက်နိုင်ဘူးအဲ့ပါကိုခေါ်ပြီးတော့ပဲငါပေါက်ချင်တာလို့ပြောတဲ့ခါကျတတ်တဲ့သားနဲ့ပဲသူကယောက်ျားနောက်လိုက်သွားရပါဗျာ။အဲယောက်ျားနောက်လိုက်သွားရတယ်လို့ဆိုတော့သူတပီးတွေအတွက်ကလည်းစိတ်ကလည်းတပူပူနဲ့ကလည်းဖြစ်နေရမှာပေါ့နော်။အဲအဲ့လိုမျိုးလို့စိတ်ကမချမ်းသာဘူးရောပါနေနေလိုက်။အဲမချမ်းသာတဲ့အခါကျတော့ဘာလို့လို့ဆိုတော့သူ့ရဲ့တည်သုံးဖို့ဖြစ်တဲ့ဖုန်းကြီးအတူပြီးတော့တရားပြနေတဲ့တရားပွဲပေါ့ဗျာ။အဲ့ဒီတရားပွဲမှာသူကတရားလာထိုင်တော့လား။တရားလာထိုင်တော့ထွက်လေဝင်လေရှုဆိုထွက်လေဝင်လေရှုရတာပေါ့ဗျာရှုနေသူထွက်လေဝင်လေရှုရတဲ့ကလည်းတမိတွေသူစိတ်ကရောက်ပါမဟုတ်လားဗျာဟောရောက်သွားပြီလားအဲ့ဒါကြီးကတော်တော်ကိုငြိမ်ငြိမ်တက်တက်နဲ့ထိုင်းနေရင်းနဲ့အဲ့ဒါကြီးကိုသူကနေပြီးတော့သူတမိတွေပဲနေမလဲဘာဖြစ်နေမလဲအဆရှိတွေဒီဟာကြီးကအတော်ကြီးကိုလွန်မို့သွားတဲ့ကြာသူယူသွားတာဗျာဟုတ်တော့အဲသူမလုံးနိုင်တဲ့အရာကြီးကသူ့ကိုလွန်မှုသွားတဲ့ခါကျတော့ဟောသူယူသွားတာဗျာအဲဘယ်ဘာကြောင့်ယူရလဲဆိုရင်တရားထိုင်လို့ယူတာလို့ပြောရတော့တာပေါ့ဗျာဟုတ်တာပေါ့တရားတကယ်လို့အဲသူ့ယောက်ျားနောက်လိုက်သွားလို့ရှိရင်ငြိမ့်နေရတာမဟုတ်ဘူးဝိချက်တရားရှိရင်လည်းချက်နေရမယ်ဘိုးလျှော်တရားရှိရင်လည်းလျှော်နေရမယ်ရွယ်စည်းလဲတရားရှိရင်လည်းလဲနေရမယ်ခေခွေသွားတရားရှိရင်လည်းသွားနေရမယ်အဲလိုဆိုတော့လည်းပဲအဲ့ဒီအလုပ်တွေထဲမှာသူနေနေတဲ့ခါကျတော့ไอ้ไอ้กูรู้ไม่อยากรู้เลยวิไลดอกตะตะเนี่ยมาอ้าวหรอล่ะอะกูรอเตียทุบได้ครั้งจะอ้าเนี่ยหรอล่ะอ้าเนี่ยจะใส่กูอยู่สิน่ะเนี่ยเนี่ยกูใส่กูล่ะโอ้เปียเนาะอ๋อไอ้ครั้งจะลู้ตัวล่ะเลยจะตัวเปียเนาะเอไอ้หลูเวลู้เนี่ยกูยู้จ๋าล่ะไอ้หลูอยู่ได้มาเว้ยเปียเนาะสุดจะมาซื้อจุกกูลู้เปียกก็เดี๋ยวไปเลยพุ๊ดิจะป๊าเลยสว่าไปลงหาโรงเปียအဲသမီးကံပွားဘူးတာပဲလို့ဒါမပွားတတ်ဘူးလားလို့ဆိုပြီးသူ့ကိုပြောတော့ပျားတယ်သူပြောတယ်ဒါနဲ့ကျုပ်ကဇာပွားဖို့ကိုပြောပြတယ်သမီးမိမနာမည်ကိုသူရဲ့ဗျာလို့အဲဒီတော့သူမိမနာမည်ပြောတဲ့အခါကျတော့သမီးမိမဘေရွာဆိုကျုပ်သိရဲ့ဗျာလို့ဧရာဝတီမြစ်ရဲ့အရှိဘက်ဒါအောက်တန်းရွာကားလို့သမီးဧရာဝတီမြစ်ရဲ့သမီးမိမရွာရဲ့အခက်တန်းအနောက်ဘက်ကနေပြီးတော့အနောက်ဘက်ထမ်းနေပြီးတော့အခက်တန်းကျတယ်လို့ပွဲတခုမှာခင်ဗျားလည်းလူမျိုးဆိုတော့မိဘလေးတွေကိုကြည့်တာခင်ဗျားမျိုးသူကလည်းအပြိုးဆိုတဲ့အခါကျတော့ပွဲလာတယ်ဆိုတာပွဲလာတာမဟုတ်ဘူးပြလို့ငူသားလေးကြည့်ဝင်လာတာလို့ငူသားလေးတွေကလည်းပွဲသွားတယ်ဆိုတာပွဲကိုသွားချင်မှသွားတာမဟုတ်ဘူးပြလို့အဲ့လိုမင်းကကြည့်လို့ရတယ်။ဘုသူကအဲ့ဒီမှာရှိတာခါတာတော့အဲ့သွားတဲ့ခါကျတော့အဲ့ပွဲရောက်တဲ့ခါကျတော့အဲ့သူကလည်းမိန်းမတွေကိုရှောက်ကြည့်။ရှောက်ကြည့်တဲ့ခါကျတော့တခါမိန်းမလေးကလည်းပဲဒါတယောက်တည်းမဟုတ်သူမမဟုတ်ဘယ်မိန်းမလေးဖြစ်ဖြစ်ဘုရားတွေကိုကြည့်နေတာပဲ။ခုကြည့်မှာဒီမှာတိတိတာကြည့်ပါတော့
ောက်ကြားရလည်းပဲတကယ်တိတိချင်းချင်းကြီးတော့သူ့ကိုပြုပြီးပြီးဝတ်တာမဟုတ်ဘူးခိုးကြည့်ရမှာပေါ့အဲ့လိုကြည့်ရင်လည်းသူကကိုယ်ခိုးကြည့်နေတဲ့အချိန်နဲ့ကိုယ်ကသူ့ခိုးကြည့်နေတဲ့အချိန်နဲ့ခုကမတော်ဆက်သွားဆုံးတဲ့ခါကျတော့သူ့ကြည့်ကိုလည်းပဲဝတ်မြင်လိုက်တယ်ကိုယ့်ကြည့်ကိုလည်းပဲသူကမြင်လိုက်တယ်ဆိုတဲ့ခါကျတော့စိတ်တွေတအားလှုပ်ရှားသွားကြတယ်အာဒီကောင်မလေးကတော့ငါကြိုက်နေတယ်သူကကြိုက်ချင်လဲကောင်းလိုက်တာတခါကောင်မလေးလှုပ်တယ်ပါလဲဟာဒီယောက်ျားလေးကတော့ငါ့ကိုကြိုက်နေတယ်သူကကြိုက်ချင်လဲကောင်းလိုက်တာဟောဆိုသူ့မျက်စိကိုမြင်တာဟုတ်ဗျသူ့မျက်စိမြင်တော့သူ့မျက်စိကလည်းကိုယ်ကြိုက်လို့ပြီးလိုက်တာမိဘလေးကလည်းပဲအဲအဲ့လိုခါလဲကိုယ်ကြိုက်လို့ပဲဆိုကြည့်လိုက်တာပဲဆိုတာကြာအဲ့ဒါသူတို့စိတ်ထဲမှာဝင်သွားရောဗျတို့ရဲ့အဲ့ဒီအဖြစ်အပျက်ကအတွေးဖြစ်တဲ့ဝယ်သွားလို့ဆိုတော့ကဲကိုရောကိုပြန်ညပွဲပြီးတဲ့ခါကျပြန်တဲ့ခါကျသူကလည်းပဲသူ့ရောသူပြန်ကိုလည်းကိုရောကိုပြန်အေးရောက်တဲ့ခါကျတော့လမ်းမှာလည်းပဲဒီကောင်မလေးကိုသိခဲ့ရပါလာတယ်အဝင်သားလာတယ်ကျတော့ဝင်သားလာတော့ဝိတ္တနဲ့ဝင်သားနေတယ်ဝိသရနဲ့ဝင်သားနေတယ်ဝိတ္တနဲ့ဝင်သားတာကဒါပထမကဝိသရပါပြီးဝင်သားလာကြတော့ဒုတိယကအပီတိတောင်ဖြစ်ပြီးဝေသာတာကြတော့တတ္တယကအပီတိတယ်မကဘူးကဒုက္ခတောင်ဖြစ်ပြီးဝေသာတာကြတော့သရုထကအဲ့လိုသရုထကံဖြစ်ဝေသာရနေပြီးတော့ပုပ္ပခဆိုတော့ဒါတော့ဖြစ်သူပြန်နေရောမထက်တော့ဝင်နေသွားနေတော့အပြည့်ဝဝေသာတာအဲ့ဒါကြတော့ဥက္ခဧကကရာဆိုတော့အဲ့ဒါတော့ပြစ္စဝကပြစ္စဝကရောက်အောင်တော့ဝေသာလိုက်တဲ့အခါကျတော့ဒီကြောင်ရအောင်မတွေးလိုက်ဘူးတွေးလိုက်ရင်ကိုယ်စိတ်ထဲမှာပျော်ပြီးတော့ငြိမ်းပြီးငြိမ်းပြီးတော့နေရတာပေါ့ဗျာအဲ့တော့ပထမစားရင်လည်းဝင်လာတာပဲအဲ့တော့ပြောလို့ဆိုရင်တော့သွားစားခြင်းရင်လည်းဝင်လာတာပဲကောက်ရည်ရင်လည်းဝင်လာတာပဲဟိုရေဖောက်ရင်လည်းဝင်လာတာပဲရေသွင်းရင်လည်းဝင်လာတာပဲသူကလမ်းလျှောက်ရင်လည်းဝင်လာတာပဲညအိတ်တဲ့ခါဆိုမပြောတဲ့တော့လို့အဲ့ဒါဝင်လာတာပဲဒီကောင်မလေးကနာမည်ဘယ်သူလဲလဲမသိဘူး။တက်ဘလောက်ရှိကြလဲမသိဘူး။သူသမီးလဲလဲမသိဘူး။ဘာလို့စားလဲလဲမသိဘူး။ကောင်မလေးပဲဒီရ။အဲ့ဒါကိုသူများဝင်စားနေတဲ့ခါကျတော့အာဒီကောင်မလေးနောက်တစ်ခါတွေ့ရင်တော့ဒါတော့ပြိဋ္ဌာန်ဥပမာဖြစ်ပါလေ။ဟောနောက်ဆုံးပဲတော့သုံးနေကြကြာလာအောင်ဗျာ။ဒါကတော့ပြောမယ်ဆိုရင်တော့ပြင်သမဆန်ရောက်ရင်းကနေပြီးတော့သူကနေပြီးတော့သုံးဖြတ်လိုက်တာပေါ့နော်။အဲ့လိုဖြစ်သွားပြီးတော့တကယ်လဲနောက်တစ်ခါပွဲတစ်ပွဲသာဓရာကြတဲ့ခါကျတွေ့ရတယ်ဆိုတဲ့ခါကျတော့ဒီမင်းနာမည်လေးကဘယ်လိုခေါ်ရလို့မင်းကဘယ်သူသမီးတော့ဟောအဲ့လိုမေးရတယ်ဟာသူ့နာမည်ကဘယ်သူပါဘယ်သူသမီးကဟောသမီးမိန်းကလေးကလည်းပဲလူပဲအင်းရင်သားမေးဆိုတကယ်တော့သူလည်းကားချစ်လို့နေပါချစ်နာမည်ကဘယ်သူတော့ကျားတော့ဒါလည်းအဖေကဘယ်သူတော့အဲ့လိုနဲ့ကြောက်တဲ့ကြောက်ဝိကျဖြစ်သွားကြတယ်ဒီပြစ်သွားတော့လေအိမ်ကတော့ဇာဝင်သားကြတာခါတယ်မိန်းမလေးကလည်းဝင်သားတယ်ယောက်ျားလေးကလည်းဝင်သားတယ်အဲ့ဒါကအတင်းခြေလောက်အထိကြားပြတယ်တတိပေါင်းခါတယ်ဆယ်ခုရှိလို့ကျန်ပကတိရောက်ဝင်သားတယ်အဲပကတိပေါင်းဆယ်ခုဝင်သားပြီဆိုတော့တဟုတတခုဖြစ်တယ်တဟုတပေါင်းဆယ်ခုဝင်သားပြီလို့ဆိုရင်ကြာနေတဟုတဖြစ်တယ်အဘဘဖြစ်တယ်အဟာဖြစ်တယ်အတ္တဖြစ်တယ်သောကတိကဖြစ်တယ်ကုမုဒဖြစ်တယ်ပုံတရိကဖြစ်တယ်ကထာနာဖြစ်တယ်မဟာကထာနာဖြစ်တယ်ဆိုတော့အတိကျရဖြစ်တယ်ဆိုပြောမစင်တော့စိတ်ဆိုတော့အတိကျရဒီရောက်မှာပေါ့ကိုကြိုက်တဲ့လူနဲ့ကိုယူဖို့ရတဲ့ဆိုရင်အတိကျပကသူစိတ်ကူးရတာနော်အဲ့လိုစိတ်ကူးတဲ့ခါကျနောက်ကြတဲ့ခါကျတော့အေးသူ့ကိုဒီတတ်တော့မဖြစ်ဘူးငါချစ်လိုက်တာပေါ့ငါစိတ်ကူးတဲ့ကိုခါလဲဝဲလာတာမဖြစ်တော့ဘူးပေါ့အဲ့လိုဆိုတော့သူ့ကလက်ဆောင်လေးပေးဦးပါပဲပေါ့သူကလည်းကိုယ့်ကိုလက်ဆောင်လေးပေးဦးပါပဲလေသူကလည်းကိုယ့်လက်ဆောင်လေးပေးအကူကလည်းသူ့လက်ဆောင်လေးပေးဟောအဲ့လိုနဲ့တယောက်နဲ့တယောက်ကပိုးပို့ပြီးတော့ချစ်တာဖြစ်ဖြစ်သားပဲနောက်ဆုံးပြီးကြတော့မင်းကဘာလုပ်ကြတာတုန်းသူကျန်အောင်ဘာလုပ်ကြတာတုန်းတဲ့မင်းပြီးတော့သူ့အကဲကြီးခတ်ကြပြောစစ်တော့ကတိပေါင်းကိုအတိချေပေါင်းများစွာဇဝင်စားကြတာလို့ပြီးပါသူရကြတာလို့ပြောအဲ့တော့မိမယူကြတယ်မိမရကြတယ်ဆိုတာတိတ်ကူးမရှိရနေရတာမဟုတ်ဘူးလို့ခါရဲဒါဇဝေသားမှုတွေကာမဇာတ်တွေဝေသားတာအတိခြေကြည့်ပေါများစွာကိုရှိတာလို့ဟောအဲ့လိုပြောတဲ့ဆက်ချက်ပါအာဒီတော့ဇာတိသွားပြီဗျာတဲ့ပြောတာပေါ့ဗျာပြောတဲ့ခါကျမှ
ီတော့အဲ့လိုဆိုရင်ကာမတွေကိုပယ်ပြီးလို့ဆိုတော့ဒီတော့ပြန်အရိယာရဟန္တာဖြစ်မလားလို့ပါအရဟတဖြစ်မလားလို့ပဲဖြစ်မှာတော့ဗျာလို့ဒီယူပါရီအယူပါရီလည်းပယ်ရအောင်ပါပဲဆိုကြတာဒီတော့ယူပါယူပါမပွားဘူးအေးမပွားဘူးတော့သိပါမသိပဲလို့မသိတော့လည်းပယ်ကြမသိဘောဗျာလေအဲ့ဒါကျတော့အာဒီဒီလာပဲဖြစ်နေကြအောင်တော့ပါကြတယ်သိဒီပါကိုဒီဟာရဲ့တဘောကဘာမှမဟုတ်တဲ့အပြက်ကြီးပဲဟာတော့ဘာလို့ဆိုရလို့သိပြီးအဲ့ဒါကိုအထက်ထဝေသားပြီးတော့ကိုကဘိဉ္ဇဉ်ပေါက်လာလို့ဆိုပါအဲ့ဒါလည်းပဲဒါနောက်ဆုံးပြီးတော့ရတ္တရောက်မှာပေါ်ပြလို့အဲ့လိုပြောရတယ်ဆိုတော့အဲ့လိုပြောခဲ့ဘူးလားကိုဖတ်ရပြီကြာပြောပြတာပါဗျာတော့သူလိုလားတော့ဝေသားတယ်လို့ဆိုတဲ့ဟာကြီးကဘိဓာနဲ့ဒေါမနတတွေဝေသားတာမဟုတ်ပါဗျာဒီဘိဓာနဲ့ဒေါမနတဝေသားတာကိုအဲ့ဒါကိုသတိပဋ္ဌာန်ပွားတဲ့လူကတော့ပယ်တော့တာပေါ့ဗျာအဲသတိပဋ္ဌာန်ပွားတဲ့အခါမှာလဲအဲ့ဒါကိုပယ်ရတော့မှမသိပဲနဲ့ရုပ်ပဲပွားနေပြီနာမ်ပဲပွားနေပြီဆိုတော့ကာမကြီးတော့မရောက်ဘူးပေါ့ဗျာကာမကြီးမရောက်ရင်ကာမပယ်တာလားလို့ဆိုတော့လောကပယ်တာမဟုတ်ဘူးကာမကြီးတော့ပြန်ရောက်ပါပဲအဲ့လိုဖြစ်တာပေါ့ဗျာအဲ့လိုဖြစ်တဲ့အတွက်အဲ့လိုမဟုတ်ဘဲတကယ်ကိုဒါဝိဒ္ဓနဲ့ဒေါဝနကနိဝရကိုပယ်တာကိုပြောင်းဖို့ပွားကြပါလို့ပြောပါပါဗျာတော့ဒီကပွားလာပါတော့အဲလိုမျိုးလို့ဇာပွားရမယ်လို့ဆိုလို့ဆိုရမှာဗုဒ္ဓဇာတိသွားပွားရင်တော့အဲဘယ်လိုမှသတိပဋ္ဌာန်ကိုပွားလို့ရဘူးလို့ဆိုကြတယ်ဗုဒ္ဓဇာမဟုတ်ဘဲနဲ့ဟုတ်တဲ့ဇာကိုပဲပွားရမှာဗုဒ္ဓဇာပွားမှအဲသူသတိပဋ္ဌာန်လည်းပွားနိုင်လာတာလို့ပြောကြတယ်ဗျာနော်သတိပဋ္ဌာန်ကိုကြိုးစားပြီးပွားပါလဲဇာလည်းပွားလို့ရတာအဲဇာပွားလို့ရမှလည်းတတိယဇာပွားလို့ရတာဇာပွားလို့မရလည်းတတိယဇာပွားလို့မရဘူးတတိယဇာပွားလို့မရလည်းဇာပွားလို့မရဘူးဟောအဲ့လိုဖြစ်တာပေါ့ဗျာတတိယဌာနေဇာနေကိုပွားလို့မရဘူးလို့ဆိုလို့ရှိရင်လည်းပဲဒီဟိုတဲ့ပေါ့အဲဝါယာမဆိုတဲ့ဟာရောစိတ်ထတာကိုလည်းမထအောင်လုပ်လို့မရဘူးစိတ်ထိန်းလို့မရဘူးသူကစိတ်ထိန်းထမင်းထုံးတာရှိတဲ့အတိုင်းဘုံတိုင်းဆိုစိတ်ကလည်းထတာဖြစ်ရတော့ဟောအဲ့ဒါလည်းပဲပြောမှဖြစ်တော့တတိယဌာနေသမာဓိဖြစ်တဲ့ဇာကိုမပွားလို့ပေါ့နော်ဒါကြောင့်သီဥဒ္ဒနဲ့ဇာကိုပွားပြီလို့ထင်တော့ဘယ်လိုမှဘာမှဆိုရစိတ်ချလိုက်ရမထားဘူးစိတ်မမထားဘူးလို့ထင်တော့မဟုတ်တာကြီးကိုဒါတော့မလုပ်ရဘူးနေနိုင်ဘူးကွာဆိုပြီးတော့ဇာနဲ့အဲအဲ့လိုနဲ့ပဲလုပ်ကိုလုပ်တော့တာလို့ပြောကြပါဦးဗျာဟောအဲ့ဒါတော့ပြေဒါဟောရဖြစ်တာပဲပေါ့တော့ကာကြီးဟောရကြီးရောက်တော့တာပေါ့ကံပြောင်းတဲ့အာကြီးရောက်တော့တာပေါ့ဗျာအဲ့ဒါတော့ဒီလာတွေပြတ်တော့တာလို့ပြောရမှာပေါ့နော်မိစ္ဆာဝါစာမိစ္ဆာကမ္မတာမိစ္ဆာအာဇီဝကိုရောက်ကြတော့တာလို့ပြောရမှာပေါ့နော်အဲ့ဒါမရောက်တဲ့နေတော့မိစ္ဆာသမာဓိမိစ္ဆာတတိမိစ္ဆာဝါယမတွေကိုပွားရမှာလို့ပြောရမှာပေါ့နော်အဲဒါတွေဘူးတော့ရှုပ်သွားပြီလားလို့ကြည့်ကြတာရောက်ပါဦးနော်ဆရာဝါလေးရောဒီတော့နည်းနည်းလေးဆရာဟုတ်ပြီတော့ဖတ်မိတာဒီကိုပြောချင်ပါတယ်ပြောပါဗျာဒါလည်းဆိုပြီးတော့ပြီးတော့တရားထိုင်တတ်တာဟိုပါလေအရှင်ဘုရားနဲ့မတွေ့ခင်ဒီကို25ဒီကိုဟုတ်ကဲ့ဆိုပြီးတော့ဆက်မှကျင်တော့ဝိပဿနာဆိုတဲ့အရာကိုအောက်တန်းကြောက်ဟုတ်ကဲ့ဗျာပြီးတော့ဘာထဘာပဲမှတ်လဲဆိုဝိပဿနာဆိုတဲ့ဥစ္စာမှာဆိုတော့ဝိပဿနာလို့ပြောတာထက်ဆိုင်ဘယ်လိုပြောရင်ကိုမှန်မယ်ဆိုရင်စိတ်ဓာတ်ဝိပဿနာအောက်တန်းကြောက်ဟုတ်ကဲ့။အဲ့တော့ဟိုပါပေါ့စသချင်းမှာဒီလိုတော့ဒါခိုင်ခိုင်ရုပ်ဆောင်မှာတော့စသချင်းမှာကာနုပ္ပနာစရမယ်ဒါပေါ့ဟိုဆိုတာအစစ်စစ်သွားရတဲ့ပုံစံမျိုးပေါ့နော်။ဟုတ်ကဲ့။ဒါမျိုးပေါ့ဒါလည်းကျွန်တော်ဒီလိုတော့ရဲ့အဖြေလို့ပြောလို့ဆိုတော့အဲ့လိုပဲမြဲပြောပါရစေ။ကာနုပ္ပနာအလွယ်ဆုံးမှုကကာနုပ္ပနာအရင်ရှိခိုင်တာပေါ့နော်။အဲ့ဥစ္စာကအဲ့လိုမျိုးပေါ့နော်။ဟုတ်ကဲ့။အဲ့တော့ဒီလိုတော့လည်းရှိပြီဆိုရင်ဒီလိုတော့အဲ့ဒီငါပဲရုပ်ပဲပေါ့နော်။ဟုတ်ကဲ့။အော်ဝင်နေတယ်ဘယ်လိုပဲရှိတယ်အဲ့တခုပဲရှိတယ်စိတ်ကိုလုံးဝမရှိဘူးလို့ဆိုရတာဒါဖြစ်တော့စိတ်ရှိရင်တပြည့်တော့အကျေကိုဟိုကပြဿနာတက်ပါတယ်ဆင်းရဲဆင်းရဲကငါပြောရဲ့ဥမာလိုပဲဒါဥမာလေးဆိုစိတ်မှာတောကရောက်ရာရှိတယ်ပေါ့နော်ဟုတ်ကဲ့တောကရောက်ရင်တပြည့်တော့ဘယ်လိုရှိလဲဆိုတော့တောကရောက်ရင်တောကကိုထိုင်ရှိနေပါဆိုတဲ့ဟာမျိုးကိုရှိတာဟုတ်ဟုတ်ကဲ့အဲ့တော့အဲ့ဒါကြောင့်ပွားလို့ဖြစ်နေအာဖြစ်တာပေါ့ဗျာဘာလို့ဖြစ်တော့အဲ့ဒါကြီးကတဖြည်းဖြည်းပွားပွားပွားလာတော့အဲ့ဒါကိုပဲလုပတ်တယ်ဒါလည်းပြန်ကြည့်ဒါလည်းပြန်ကြည့်ရောဆိုတော့ကြာတော့ညတော့အရန်စိတ်ဆင်းရဲကိုမွန်းကြလာပြီးတော့တရားထိုင်ရတာအဲ့စိတ်ကိုလုံးဝမရှိရဲပဲလုံးဝစိတ်ကစိတ်ကိုသူက
ဝင်နေထွက်နေရှိနေချိန်မှာဘာအာယုံမဝင်မှာဟုတ်ကဲ့ဘာမှမထားဘဲနဲ့ဝင်နေထွက်နေမှာပဲအာယုံထားတယ်ဟုတ်ကဲ့ဆိုတော့ခုနလိုပေါ့နော်ဟိုတကားတဲ့ဟိုပြေးဝင်ဘသူ့ကိုပြေးဝင်မယ်ဘသူ့ကိုပြေးဝင်ဆိုတာမဟုတ်ခင်ဗျဟုတ်ကဲ့တော့မှတကားတော့ပြေးတယ်ဟုတ်ကဲ့သူ့မှာပြေးဝင်မှုဒီမှာပဲအာယုံထားတယ်ဆိုတော့အဲ့ဒီခုနပြောစိတ်ဓာတ်ပြဿနာပေါ့လေလုံးဝမရှိရဘူးဝိညာဉ်ပြဿနာရှိရတယ်ဝိညာဉ်သာတစ်ချိန်ကျရင်ဟိုဗျအဲ့ဒီဝိညာဉ်ကဟိုမှာပျောက်သွားတာစိတ်ရောက်ပြီဆိုရင်အဲ့ဒါခုနကအဲ့အသွေးကြီးကိုကြီးတော့ဟိုသဘောတရားအရှင်ရရဲ့စိတ်ဟိုဗျအာယုံဟိုအဲ့လိုအသွေးပေါ့နော်အသွေးမကောင်းတဲ့အသွေးတစ်ခုပေါ်လာဆိုရင်အသွေးကြီးဖြစ်ပြီးရင်ပြက်တယ်ဆိုတဲ့သဘောတရားတိုင်းပြီးတော့ပြက်တဲ့အချိန်ကြီးကိုထိုင်ရှုတယ်ဟုတ်ကဲ့မှန်ကပြက်တဲ့အချိန်ကြီးမဖြစ်ဘဲနဲ့ဒီတော့မှစံပွားလို့ပြန်တယ်။ဒါကစံပွားတာပဲ။အဲ့တော့နောက်ဆုံးကရှင်မြတ်ကုနာပြောရင်ယူသွားရဲဆိုတဲ့ဟာမျိုး။အဲ့ဒါမျိုးများဖြစ်သွားမလား။တိတ်ကြတာပေါ့ဗျာ။အဲ့ဒါမျိုးဖြစ်သွားတာ။မှန်ပါဗျာ။တကယ်တော့ तू ကနေသူ့စီဝင်လာတဲ့ဟာကိုပျောက်အောင်ကမတတ်နိုင်ဘူး။သူ့ရှုနေတာဟုတ်။အပျောက်မတတ်နိုင်တော့သူ့ပွားတယ်လို့ဖြစ်ပြီနော်။တကယ်တော့တိတ်ချံပွားတယ်ကစိတ်ကိုရှုရပါလည်းမဟုတ်ဘူး။ဝေဒနာကိုရှုရပါလည်းမဟုတ်ဘူး။ဟုတ်ပါတော့။ခုနကင်းတော့တဲ့သူကတကားဆောက်အောင်တော့တကားဆောင်တဲ့ကတကားယူဆောင်တာမဟုတ်ဘူးဒီတကားဘောက်ကနေပြီးတော့ဝင်လာမဲ့လူတို့လားလူကောင်းလားဆိုတဲ့ဟာကိုတော့တော့မဟုတ်လားဗျာဒီတကားကနေဝင်လာမဲ့လူကိုဆောင်ရတာကိုအာတကားဆောင်နေပါလို့ဆိုတော့တကားယူဆောင်နေပြီးတော့တကားပဲဆောင်နေရင်ဝေစာရှိရင်လည်းတော့ဖွင့်ပြလိုက်ရောအဲ့လိုမဟုတ်တဲ့တကားလည်းထွက်ကြရှိရင်လည်းဖွင့်ပြလိုက်ရောအဲ့တကားဆောင်တာမဟုတ်ဘူးဗျာတကားဆောင်နေဆိုတာဟာတကယ်ကိုဝင်မဲ့လူထက်မဲ့လူပဲဆောင်ရတာမဟုတ်လားဗျာအခုအဲ့လိုပေါ်ခဲ့တဲ့တကားဆောင်နေဆိုတာတကားပဲဆောင်နေပြီလို့ဆိုတာတော့ခုနကကြောင်သားလို့ဖြစ်သွားမှာပေါ့တော့ကြောင်သားကလေးကြီးနေဆိုကလေးပဲကြီးနေဗျာကလေးကြီးနေဆိုဟာကလေးကြီးဆိုတာဟာကလေးတွေကလေးကိုကြီးနေဖို့မဟုတ်ဘူးကလေးမှာဒုက္ခရောက်နေသလားဒီကလေးဘာဖြစ်နေလဲအဲ့ဖြစ်နေတာအတွက်ခုဝေးရအတွက်ကလေးကိုအခုလောက်တာကိုကလေးကြီးရဲ့ခေါ်တာပေါ့တော့ကောကလေးကူတာပေါ့ဗျနဲ့ကလေးကိုကြည့်နေတာပဲလို့ဆိုရဲခါကြတော့ဘာသာသကရောသားကိုမကြည့်တတ်ကြတဲ့လူဖြစ်သွားတော့တာပေါ့တော့အဲ့လိုပဲခုကလည်းပဲတခါလဲဒီအဘိဓါတဲ့ဒုက္ခတ္တကိုပယ်ဖို့ရံအတွက်ဖယ်ရှားဖို့ရံအတွက်ဒီကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဆိုရဲတိတိကျကျဝါးရတာတော့မသိကြဘူးလေအဲ့ဒါမသိတာကတတားများတော်လို့မသိတာဗျာနော်အဲ့တော့ကျွန်တော်ရိတ်တာတစ်ခုတည်းကတည်းမသိတာပေါ့ဘယ်ပြတဲ့ရိတ်တာကမှဒီအဘိဓါနဲ့ဓမ္မတ္တကိုပယ်ဖို့ရအတွက်ကာယကိုရှုရတယ်ဝိညာဉ်ကိုရှုရတယ်စိတ်ဓာတ်ရဲ့ဓမ္မတွေကိုရှုရတယ်လို့ဆိုတာမသိကြပါဘူးဗျာအဲ့မဲ့သတိပဋ္ဌာန်ကိုတို့ကအဖွင့်နေပါလိမ့်မယ်မရေးဘူးလားဆိုရေးပါတယ်ဗျာရေးလည်းပဲအဲ့ဒါမပါပါဘူးဗျာအော်ဝိသုဒ္ဓိပတ်ကိုသူသတိပဋ္ဌာန်ကိုဖွင့်တာပေါ့ဒီကံဖွင့်လည်းပဲဥဒ္ဓတိပါလည်းမပါဘူးညာဟုတ်ပါဘူးအဲ့လိုကိုဖြစ်နေပါလေညာဖွင့်တယ်ပါဠိတော်ထဲမှာတော့တက်ရိုက်ကြီးပါနေရတဲ့တဲ့ဒီပါနေတဲ့စာကြောင်းကိုတော့လုံးဝဖယ်ရှားထားပြီးတော့သူတို့ကကာယနဲ့ကာယကိုပဲရှုဝေဒနာဆိုလည်းဝေဒနာပဲရှုစိတ်ဆိုလည်းစိတ်ပဲရှုစိတ်ဓာတ်ဥပဒနာဆိုလည်းဓမ္မဥပဒနာဆိုလည်းဓမ္မပဲရှုတယ်ဆိုတဲ့အကြောင်းဟောအတုပ္ပါဒုတော်တာဗျာသတိဝဟန်ကြီးတခုလုံးကိုသူဥပ္ပါဒုမတတ်ကြတော့အဲ့လိုမတတ်တဲ့တွေတရားထုတ်တဲ့သူတွေလည်းပဲဘာမှဖြစ်ဘူးဗျာပိုးပြီးတော့တောင်းမှစိတ်တရားပူပါတာတို့မြစ်တွန်းတာတို့ဆိုတာဖြစ်တယ်လို့ပြောရမှာပေါ့နော်အဲ့တရားထုတ်တဲ့တွေပိုးပြီးတော့ပြန်စိတ်ချတာလားဘလားဆိုတာဖြစ်ဘူးဟုတ်ပါဘူးဘယ်နည်းလျတောင်ကြိုပြောတဲ့အမျိုးသမီးတစ်ယောက်ဆိုတာအဲသူတို့ဖေကိစ္စနဲ့တည်သွားလို့သူတို့ပဲတက်တယ်ဂုံတုံသွားတယ်ဆိုတာလေးပြောတဲ့အမျိုးသမီးတစ်ယောက်ပေါ့ဗျာဟုတ်ပါဘူးဒီမျိုးသမီးတယောက်ပါတယောက်ကဟိုရဲလို့တာဆိုတော့အလပြင်တိုင်းဟုတ်ဗျသူတို့အိမ်ကလေးကလည်းကလုံးနဲ့ဆိုတော့သူတို့အိမ်ကလေးရဲ့ရှေ့ကန်းကိုအလပြင်တိုင်းပြန်ထားတာဆိုတော့အဲသူမိမကတော့မလုပ်တဲ့လို့ဆိုရယ်တရားသွားထိုင်တရားသွားထိုင်တာမှအိမ်ကနေပြီးတော့စားစရာတွေပေါက်စရာတွေအကုန်လုံးကိုလုံလုံလောက်လောက်ထည့်ပေးရတာလုံလုံလောက်ထည့်မပေးရင်သူဝယ်မကြည့်တတ်ဘူးလေအဲထည့်ပေးလို့ဟိုမှာကြတော့လေသူကအမတန်ကိုစားကြတောက်ကြရတယ်ပြည့်စုံတဲ့တရားဆိုင်တဲ့သူပဲဆိုတော့သူ့လည်းပဲဖြစ်ကြခြင်းညလေးစားကြပါဗျာအဲ့လိုဆိုတော့တရားဆိုင်ရဲ့ရိတ်တာမှာသူပျော်မွေ့တာပေါ့မှန်ပါပျော်မွေ့လို့သထက်တစ်ခုပြီးသွားပြီဆိုရင်သူအိမ်ပြန်လာပြီပေါ့နော်မှန်ပါအိမ်ပြန်လာပြီလို့ဆိုလို့ရှိရင်သူ့ယောက်ျားကြီးက
အဲသူသမီးရဲ့ဒီအလပြင်းတဲ့အခန်းကိုထိုင်နေတယ်ပြောတော့ဗျာသူ့အကြိုက်ကိုဖြူတာရတော့အပြည့်ကိုဖြူတာရတယ်မေးရတယ်ဗျာရှင်ကဘာလာပြီသူများဟာတွေကိုမေးမောနေရတယ်သူအဲ့လိုဖြူတာလည်းဒီလားသူကတော့သူများအလပြင်းနေတာလေအလကြိုက်တာတွေကိုသူခံစားပြီးတော့နေတယ်လို့အဲသူမိမထင်တာပေါ့ဗျာဒါနဲ့ရှေ့ကိုမထိုင်ဝန်းတော့ဘူးကြီးရနော်ပြောကြအတိုင်းဝန်တော့နောက်ခန်းသွားထိုင်နောက်ခန်းလည်းဘာလုံးမှမရှိဘူးလေဘာလုံးမှမကြည့်ကြနောက်ခန်းသွားထိုင်နေပြန်တော့လေပြန်လာပြီးနောက်ဝါလာပြီးတော့တိုင်းငေးမောနေရလားအဲသူလည်းရောတယ်ဗျာပြုတ်ကြသူးနေတာပဲလို့ပြောတယ်ဗျာတော့ဒီရိတ်တာထိုင်တဲ့ဘာကြီးတော်ကြီးရပေါ့တော့တော်ကြီးဆိုလည်းတက်ကတော့ကြီးလာပါပြီဆိုလည်း80လောက်ရှိပြီလေတူတယ်ဗျာတော့60လောက်80လောက်ဖြစ်ကဲအဲ့ဆူတာဘယ်သူတော့ဆိုလို့ရှိရင်တရားထိုင်နေသူဟုတ်တော့အဆူကားတာဘယ်သူတော့ဆိုတော့တရားပဋ္ဌာန်းနေသူဟုတ်တော့ဒါအဲ့လိုဖြစ်နေတယ်ဗျအဲ့တော့ဆူလာတော့ပြင်ဘယ်တရားမှကိုပပန်ကတာလူငိမ့်ချမ်းနေအောင်မပြနိုင်ပါဘူးလို့ဒီလိုပုံပါပြင်ရိတ်တာတကရိတ်တာတွေတဲမှာပေါ့ဗျာအဲ့လိုဖြစ်တယ်ပြောပါပါဗျာအစားလို့ပြောဆိုတော့မာဒီရိတ်တာကြီးပါဒီရိတ်တာကြီးကိုသူ့ရွာမှာဖက်ထားတာရသတော့လေဒီဟိုနယ်ထဲကပါရွာလုံးပြီးအောင်မှန်ပါပါအဲသူ့ရွာမှာဖက်ထားတဲ့ခါကျတော့အဲ့သူ့ရိတ်တာပါသူ့ရဲ့တူသားနောက်ဝယ်ရနေလို့ဆောင်းလျှောက်ရတာပေါ့ကြည့်ရတာပေါ့နော်မှန်ပါနောက်ကျတဲ့ခါကျရန်ကုန်ဟိုလေမာကြီးကနေပြီးတော့ပြင်သွားတဲ့ခါကျတော့ရန်ကုန်ပါသွားရောအဲပါသွားတဲ့ခါကျတော့ရန်ကုန်မှာပဲရိတ်တာကြီးဖက်ပြီးတော့ပေါ့နော်အဲ့တော့ပြဖန်ပြဖန်ပြပြီးတော့လာတဲ့ခါကျတော့သူ့မေးဟုတ်တယ်ဘာမေးတာတော့ဆိုတဲ့ခါကျအဲ့လိုပဲသူ့ရဲ့အရင်ကြီးဆုံးဒါအတွင်းဘူးလို့ပြောရတော့တဲ့သူ့လုတ်တဲ့တခါရန်ကုန်လာတယ်ပေါ့ဗျာယူအားအေးဘင်းကဘယ်သူတော့ဆိုပြရတယ်အာတူတော့ဘယ်သူ ਆ ဗျာလို့ပြောတယ်ကျအိုးအေးအေးသူ့အဲ့ဒီခါကျမှတခါအဲ့သူ့လက်ခံလိုက်ပေါ့နော်အဲ့ဒါလိုက်ပြီးတော့တခါသူကနေပြီးတော့ရန်ကုန်ရောက်တော့ရွှေတကူသွားလိုက်ဦးမှာပဲဆိုတာပြီးတော့ဗျာရွှေတကူသွားဖူးလိုက်ပါဦးမယ်လို့အဲဆရာတော်ကိုချက်တာပေါ့ဗျာရွှေတကူအဲ့လိုပြောတယ်ရွှေတကူဆိုဘာလို့မလဲအမေးတာဟဲ့ဗျာနော်ရွှေတကူဗျာတော့သူမသိတော့ဘူးဗျာမေးဓမ္မကြီးဆရာတော်ကြီးအဲ့ဘာလို့တာတော့လို့ဆိုတော့သူတိရုပ်နဲ့အာထုပ်လွန်ရာနေပြီးတော့သူဒီအမေးကြီးဖြစ်တာဗျာနော်အဲပြီးတဲ့အခါကျတော့သူသေးဟာနီးလောက်ရောက်တဲ့အခါကျတော့မေ့နေတာဘာမှသိတော့ကဲအဲ့လိုဖြစ်တာဘာနေဖြစ်တာလို့လို့ဆိုပြီးသူအထုတ်တာနေဖြစ်တာပေါ့လားသူအထုတ်တာအဲ့ဒီစိတ်ပဲတခုလဲပဲဒီနေအောင်ပဲလုပ်ပြီးလို့ဆိုတော့သူမေ့တော့တာပဲလို့ပြောကြတယ်ပေါ့ဗျာအဲ့တော့ဘယ်မှမရောက်ပါဘူးလို့ဒီလိုဆိုလို့တာပါဗျာတော့သူအထုတ်တဲ့ဟာကပေါ့ဗျာဘယ်မှာသာမရောက်တာသူတို့ကတော့အဲ့ဒါကိုအားထုတ်တာပဲသူများတွေမပြတာပဲထိုင်းမှာလည်းသူကသွားပြတာပဲအမေရိကန်မှာလည်းသွားပြတာပဲဗျာနော်ဒီဟိုကြီးဟာဂျပန်လည်းသွားပြတာပဲဗီယက်နမ်လည်းသွားပြတာပဲဗျာနော်အီရိုနီးရှားကိုလည်းသူသွားပြတာပဲဗျာအဲသူကတွေပြမိပြနေတယ်လို့ပြောတာသူကပြမှာမဟုတ်ဘူးသူမေးရဖို့ပဲဖြစ်စေရတယ်ဆိုတော့သူဘာဖြစ်နေဗျာနော်ဘာဖြစ်လို့မေးရဖို့ဖြစ်မှာပေါ့ဘာမှမရှိရဘူးသူကြည့်တာဟုတ်ဘာမရှိတာကိုကြည့်နေမှာတော့သူကြည့်တာမှဘာမရှိနေဘူးလို့ဆိုတော့အဲ့ဘာမရှိတာကြီးကတော့လူကိုမေးရောက်နေတာပဲဖြစ်နေမှာပဲပေါ့လားအာယူပါကိုရောက်ရှိမှာပေါ့ဗျာဆိုလိုတာကတော့အာယူပါရောက်ပြီလို့ဆိုရင်တော့ဘာမှသိပ်သတ်မရတော့ဘူးအဲ့လိုဖြစ်တာပေါ့လူပြောပါပါဗျာတော့အဲ့လိုဖြစ်တဲ့ပဲလူတို့ဘာမှပြီမှာတတိယခဏနေဖို့ပြပြီးနေပြီပဲအဲ့တတိယခဏပြနေတဲ့အားဒီကြောင့်သူတို့တိုင်းပြန်ပို့ပြီးတော့ညံပြင်းသွားတာကိုပြောပါရတော့ဒီသတိပဋ္ဌာန်ပြတာကလည်းပဲအဲ့သတိပဋ္ဌာန်ကဘာကြောင့်အဲ့လိုပြတာလဲလို့ပြောပြရဲ့အဘိဓမ္မာကိုသူတို့ဘုရားဗန္ဓလည်းယူလိုက်ရတယ်ပြီးတော့ဖြစ်တာကြီးအဘိဓမ္မာအတိုင်းကိုသူကပြတာလေအဘိဓမ္မာကတော့အဲ့ဒါပဲမြင်ဖို့ရတော့ပဲရုပ်ဒိဋ္ဌာန်ကိုကြည့်ခိုက်တာဟုတ်ဗျာတော့ရုပ်ဒိဋ္ဌာန်နေရာသမုဒိမမဟုတ်တာဆိုတဲ့အခါကျတော့ဘယ်ဟာဟုတ်တယ်လဲဘယ်ဟာမဟုတ်ဘူးလဲဘယ်ဟာမှန်တယ်လဲဘယ်ဟာမှန်မလဲမသိဘူးဗျာဒီအဘိဓမ္မာရဲ့ဖြစ်ပျက်နေတဲ့အရာစီတာလည်းပန်တယ်ဒီရုပ်တရားလည်းဖြစ်တယ်ရုပ်တရားလည်းပြက်တယ်ဒီတဏ္ဍာရီလည်းဖြစ်တယ်တဏ္ဍာရီလည်းပြက်တယ်
အဲ့ဒီအပြည့်အဝတွေမရှိတဲ့နေရာကိုရောက်တာအနေမရောက်တာပဲဆိုပြီးတော့သူတို့ကအဲ့လိုလောက်တာလို့ဆိုတဲ့ခါကျသတိပ္ပဏကိုအဲ့ဒီစနစ်နဲ့ဖွင့်လိုက်တဲ့ခါကျတော့လုံးဝသတိပ္ပဏပြတ်သွားတာဗျာသတိပ္ပဏပြတ်သွားတဲ့ခါကျတော့သတိပ္ပဏအထုတ်ကြတဲ့သူတိုင်းဟာဒါဘာမှမလုပ်ချင်တော့ဘူးသူအဲ့ဒီကျူဗျာသူအဲ့ဒီကျူအလွားရဖြစ်သွားတာပေါ့အဲ့လိုဖြစ်ပေါ်တယ်ဗျအဲ့ဒါကိုဒီဒီကမှာတော့ကရှင်မင်းကြီးကအဲ့ဒီအဘိဓမ္မာကိုသူတိုင်းပြည်ကိုအုပ်ချုပ်တဲ့စနစ်လုပ်ဖို့တွေ့တော့တခါတကြိုက်တော့လားဗျာကြည်ရရနေပြီးတော့ဒီစနစ်ကိုလည်းပဲအောင်မြင်ချက်ရတော့ဗျာသူတင်ခိုင်းတာတင်လိုက်တာပေါ့တင်ခိုင်းတာတင်ပြီးတဲ့အခါကျတော့အဲ့ဒီတင်ခိုင်းတာကိုတော့ပြင်တင်လိုက်လို့ညီညွတ်သွားပြီဆိုတော့တန်ခါဆက်ရှိကွယ်ကွယ်နေတာတကူလည်းပေါင်းပြီးသွားပြီအဲ့ဒီတကူလည်းပေါင်းပြီးတဲ့ဟာကိုနောက်ထပ်ကွဲအောင်အတွက်ဒီဟာမကြိုက်ပါဘူးကိုကမကြိုက်ချင်ပါဘူးတဲ့သွားမလုပ်နဲ့သွားလုပ်တဲ့လူရှိလို့ပြင်အရှင်မရတော့တယ်ဒါမဟုတ်ဘူးဆိုတော့သုံးဖြတ်အဲ့ဒီအရှင်မရတော့သုံးဖြတ်ပြီးသွားရင်အရှင်မရတော့သုံးဖြတ်တာလည်းမထားနဲ့ပြီးတော့ဒီကိုပို့လိုက်ပြီးတော့နေပြီးတော့အဲ့ဒီအရှင်မရတော့သုံးဖြတ်တာအတိုင်းမလိုက်တာလည်းသူပြင်ရေးယူမယ်လို့ဟောပြောလိုက်တာပေါ့ဗျာဟောအဲ့ဒါနေပြီးတော့တာသာတဲ့ဟိုအနာဝင်လာတာဗျာဝင်လာပြီးနောက်တော့ဘလို့မပြင်လို့မရတော့ဘူးဘလို့မပြင်လို့မရတော့ဘူးဘလို့လည်းမပြင်ကြတော့ဘူးအဲ့လိုဖြစ်တာဗျာအဲ့တော့အဲ့ဒီလောက်ဖြစ်နေတဲ့ခက်ပါဟောကျုပ်တို့ခေရောက်လာတော့ခင်ဗျာကျုပ်တို့ကဟာဒါပြားမှာဟာလေဒါပြားမှာဟာဆိုပြီးတော့ဒါကိုပြင်နိုင်ဖို့အတွက်ရှင်းဘွားနောက်ဘွားတွေကိုကျုပ်တို့ဘုရားဘာသာတွေယူတယ်မှာပါတယ်ခေပြီးသင်ချပေးပါလို့စပြီးသူတို့ကိုပြန်ဆွဲပြီးကျုပ်တို့ကိုပဲတစ်ခါပြင်ချပြီးပလပ်ပလိုက်တာလေအဲလပ်ပလိုက်တဲ့ခါကျနေဟာလူတင်တော့မင်းတို့သာကမင်းတို့အမင်းတို့သွားကြတော့ငါတို့တော့ငါတို့ဟာငါတို့ပဲသွားတော့မယ်ဆိုပြီးတော့ဟောကျုပ်တို့လည်းဒီဟုတ်ဘူးပြီးတော့ဒီတရားဟောတော့တာမဟုတ်တော့ကြာဒီတရားဟောတော့လေဒီတရားဟောတော့ကြားလေပို့ပြီးတော့မဟုတ်ဘူးလို့ထင်လေသူတို့ပို့ပြီးတော့အကြိုက်လေဟောသူတို့ဖြစ်နေတာပေါ့ဟာဗျာနော်ဒီဘဝနောက်ဘဝကိုမယူပါဘူးလို့ပြောတာကကိုကမိစ္ဆာဒိဋ္ဌိဟောတကယ်တော့သူတို့ယူတာကမိစ္ဆာဒိဋ္ဌိသူတို့ယူတာကိုပါဠိတော်ထဲမှာတိုက်ရိုက်ပါတယ်ဒေဝိတော့ဖြစ်တယ်လို့ယူတာဟာသတ္တမိစ္ဆာဒိဋ္ဌိဖြစ်တယ်ဒေဝိတော့မဖြစ်ဘူးလို့ယူတာဟာဥစ္စေရမိစ္ဆာဒိဋ္ဌိဖြစ်တယ်အဲ့လိုသေးချာတည်တာနဲ့ဖြစ်တယ်လို့လဲယူတာပဲမဖြစ်ဘူးလို့လဲမိဘရောက်ရင်မဖြစ်ဘူးလို့လဲယူတာပဲလို့ဆိုတော့သူတို့ကမိစ္ဆာဒိဋ္ဌိဖြစ်တယ်မိစ္ဆာဒိဋ္ဌိဖြစ်နေတဲ့လူကမိစ္ဆာဒိဋ္ဌိမဟုတ်တဲ့သူကိုကြည့်လိုက်ဟာသူတို့ကမိစ္ဆာဒိဋ္ဌိဖြစ်တယ်လို့ပေါ့ကျွတ်တို့သူတို့ကမြင်များရောဗျာအဲမြင်တဲ့အခါကျတော့သူတို့နဲ့ကျွတ်တို့နဲ့ပฏิပက္ခဖြစ်ကြတော့ဟာလို့ပြောရမှာပေါ့တော့ကျွတ်တို့တရားလည်းပဲကြောက်ကြောက်ပတ်ပတ်အေးသေးသေးနဲ့ဆက်ကြည့်လို့မရပြရတဲ့အခါကျတော့လေကျွတ်တို့ဒီချိန်ဒီအသက်ကြီးအဲဒီလိုပဲလာတဲ့လူကြီးတွေပဲပြောရတာပေါ့ဆိုတဲ့အမျိုးလေးနဲ့ကျွတ်တို့လည်းပြောပြရတာပေါ့ဗျာအဲ့တော့ခံနေတဲ့လူကလည်းခံပေါ့လို့မခံနေတဲ့လူကနေပေါ့ဆိုတော့ကျွတ်တို့လည်းနေရတာပဲဗျာတော့ကြာရင်တော့ဒါတွေဟာလူတွေရောက်မှာပါလို့သူကသာကြည့်အဲရောက်ရင်လည်းလူတွေကလည်းသူ့ဟာသူပဲသူတို့ဖက်ညာမှာပါလို့ဖက်ညာရင်းနဲ့သိကြလို့မကကြားလိုက်ရင်တော့လူတွေအကုန်လုံးဒီရောက်မှာပါလို့ရာအော်ဒီဟာပဲကြုတ်ပြောတယ်ပဲဒီလာတော့ဟာဘယ်လိုပြောလို့ဆိုတော့ဖုကြီးရတဲ့ဖုကြီးကျူးသားတာကြီးရဲ့များတော့နေတဲ့ပြန်ပန်းလိုက်တာဗျာတဲ့တကယ်ကြတော့လဲတဲ့ဖုကြီးဒီဟာလည်းပဲဘာဖြစ်မှာမဟုတ်ဘူးတဲ့အဲ့လောက်ကြီးအကျူးသားပါတယ်ဗျာတဲ့ပြောတာပေါ့ဗျာအော်ဒီဟာရေးပဲအဲ့လိုပြောနေဟာလို့တကယ်တော့ပဲလူတွေအဝဝတယ်ဆိုတာဟာလူတယောက်ကနေစဝတ်တာဒီပါလို့တကယ်အသာတော့လူရလို့ဖြစ်လာကြတဲ့အဝဝတာမဟုတ်ဘူးလို့လူလည်းပဲတခြားကောင်ဘလောက်နေတဲ့အတူတူနေကြတာလို့လူတယောက်ကနေပြီးတော့သူ့နေမကောင်းတာခိုင်မကောင်းတာတခုဖြစ်တာလို့တွေ့တဲ့အခါသူရှိနေတဲ့တရေတို့ဘာလို့လို့နဲ့ဒါလည်းသူ့ကိုလုံချုံသွားအောင်ပို့လိုက်တော့သူ့နေမကောင်းတာခိုင်မကောင်းတာအပြောက်သွားတဲ့အခါကျတော့အေးဒီလိုလုံတာကောင်းတယ်ဟာတယ်ဆိုရင်ဟောတယောက်ကလုံတယောက်ကလုံတယ်အခုတော့အဝဝမိုးတဲ့လူဆိုတာကိုကိုလောကမှာမရှိတော့ဘူးလားအေးအဲ့လိုပဲလို့ဘုရုဖျားလည်းပဲသူဟောခဲ့တာလို့ဘုရုအနှစ်2000ကရောက်ပြီသူဒီမှာရှိဘူးပါလို့ဒီကိုကြီးပဲရောက်နေတယ်ဆိုတော့ကိုကလည်းပဲအဲ့ဒါကိုပြောတဲ့အခါမှာဘုရားပြောသလိုနှုတ်တဲ့တယ်ပြောတာမဟုတ်တော့ပဲနဲ့သာရိပေရီကလည်းတင်ထားတာဆိုတဲ့ကြာအဲ့စာရိပေရီရောပြင်ဘုရားရဲ့တပည့်တွေကပြောင်းလဲနိုင်ကြဖြည့်ဆည်းနိုင်ကြပြီပဲဘုရုနောက်လူတွေကမပြောင်းလဲနိုင်တော့ဘူးဖြည့်ဆည်းနိုင်တော့ဘူးဆိုတော့ဒါတီးပါပါကွာလို့နောက်ကြရင်တို့တယောက်ကညောက်တယောက်ဖြစ်ပါလို့နောက်တယောက်ကညီးတဲ့နောက်တယောက်ဖြစ်ပါလို့နောက်ကြရင်မဲ့တယောက်ကသာတရားဆိုတဲ့ဟာဖြစ်တယ်ဒီလောကလုံးဖြစ်ပါလို့ဒါဟောဒီအယူအဆဒီလောကလုံးမဖြစ်သမျှဒီကဘာကြီးမကြီးချဘူးပါလို့
အခုဣဇရေလနဲ့ပါလက်စတိုင်းနေတိုက်နေတယ်ဟာနဲ့ဖြေရှင်းပါဟုတ်တော့ဘာလို့ဆိုတော့ပါလက်စတိုင်းတရားနေသူတို့လူတွေတစ်ထောင်ကျော်လောက်တခါတည်းတည်တော့ဒရုန်းတွေနဲ့ဒရုန်းတစ်ထောင်လောက်တည်းထူတယ်လေဒရုန်းတော့လေဒုံးပေါ့တော့အဲ့တစ်ထောင်လောက်တည်းထူတယ်လို့ပြောတာကြတော့ကဲဣဇရေလလည်းဘယ်နေမှာတော့သူတို့လူတစ်ထောင်မကတည်တော့အခုတိုက်နေတယ်ရာတည်တော့ပြီးတစ်ထောင်ကလည်းတော့အဲ့တော့ပြောလို့ဆိုတော့ဟိုလူသားလည်းဒုလူတစ်ထောင်လောက်တည်အောင်တတ်တယ်ဆိုပြီးတော့သူ့အေးလို့မရဘူးဆိုပြီးတော့ဟောတောက်တူပြန်လည်းပတ်ထားတာပေါ့သူတို့ကျုံလည်းပတ်ထားတာပဲအေးစရလည်းအဲပတ်ထားလို့မင်းတို့ကလာတိုက်ပြီဆိုသူကလည်းမင်းတို့ကိုပြန်တိုက်မှာပဲပတ်ထားတာရတယ်အဲ့တော့ဒီသူတွေဘယ်လိုလုပ်အေးရမှာတော့အဲမင်းတို့စိတ်ကိုငြိမ်းကြပါဟာလို့မလူလုံးနိုင်ဘူးအဲဒီရိယရဲ့ရာမင်းကြီးကလည်းလုံးနိုင်တော့လုံးနိုင်ဘူးဘုဇလင်ရဲ့အကြီးအကျယ်တွေကလည်းမလုံနိုင်ဘူး။အဲ့တော့ဘယ်သူမှမလုံနိုင်ဘူးကဘာလို့မလုံနိုင်လဲ။လူတွေရဲ့အတိတ်ကပန်းနေတယ်။လူတွေရဲ့အတိတ်တွေကပန်းနေပြီဆိုရင်တော့ဘယ်လုံလို့ဖြစ်တာပေါ့။ဟုတ်တော့လား။ဘလောက်အတိတ်ရှိခဲ့ရှိခဲ့မရှိခဲ့ရှိခဲ့တို့ဒါအတိတ်ကိုပြန်ပြီးတော့ပေါ်လို့လည်းမရဘူးဟာ။တို့လူတွေပြည့်ပြည့်ဝဝနဲ့ဖတ်ပြတဲ့အောင်ကတော့တို့ညီညွတ်ညွတ်နေရမှာပေါ့တော့။အဲအဲ့လိုမျိုးနဲ့แกหลูเนี่ยญีญั่วตั๋วไปเลยเนาะไปญีช้ามีบ่เปียเนาะเออกูบาลานซ์ไรท์เนี่ยเออบาลานซ์ไรท์เนี่ยโหดอิสราเอลเนี่ยบ่กล่าวยูเครนเนี่ยโหดเนี่ยสวยนะดีได้มั้ยบ่เปียแต่ชาเนี่ยแต่ชานี่ยูเครนโกตึ้งถ่าไล่ได้คาจ้ะแต่ชาได้กันผิดตัวยูเครนเนี่ยแล้วจะได้คาจ้ะแล้วตัวโชเมียนก็เลยตะคาเนี่ยตัดปิดปีกันล่ะคอมมิวนิสต์เนี่ยอุชุได้คาจ้ะโซเวียตยูเนี่ยญีผิดเนาะဆိုရယူနီယံကြီးဖြစ်နေရနေပြီးတော့ဘောအုပ်ချုပ်တတ်တဲ့ဘုရားရိုင်းနေလာတဲ့ခါကျတော့ဟောကိုမြင့်တီပြိုလဲသွားတာကိုမြင့်တီပြိုလဲသွားတဲ့ခါကျကဲကိုနိုင်ငံကိုပြန်ရမယ်ဆိုတော့အဲနိုင်ငံကို၁၀ခုမကလောက်ရှိမယ်လေဒီပါတယ်ဗျဆိုရယူနီယံတွေကွဲထွက်လာကြတခြားတစ်ပါးတစ်ခုလည်းပြန်နေကြတော့အဲတခြားတစ်ခုလည်းပြန်နေခါကျတော့အဲသူတို့တစ်ခုတည်းဖြစ်နေတဲ့ချိန်တော့ယူကရိန်းနိုင်ငံကတိုက်လို့ပြိုလို့လည်းတော့ကောင်းတာတူတယ်ဗျအဲ့တော့ရုရှားတွေကလည်းအဲ့ဒီနေရာသွားနေကြမှာပေါ့တော့သွားနေကြတာလည်းတိတိကျကျလည်းတော်တော်ကြာပြီဆိုတော့အဲ့ဒီရတားဖြစ်နေပြီပေါ့ဗျာအဲ့ဒီရတားဖြစ်နေပြီလို့ဆိုတဲ့ခါကျတော့အခုသူတို့ကွဲသွားလို့ယူကရိန်းကယူကရိန်းပဲအုပ်ချုပ်တော်ပြီဆိုပြီးယူကရိန်းနိုင်ငံကြီးကိုယူကရိန်းပေးလိုက်ရပြီဆိုတာဟောရုရှားတွေကပါသွားရောပါသွားတဲ့အပိုင်းကြီးရတဲ့ခါတဲ့ရုရှားလူမျိုးတွေဖြစ်တဲ့ခါကျတော့ရုရှားနိုင်ငံကနေပြီးတော့တို့လူမျိုးတွေနေနေတဲ့နိုင်ငံဟာတို့နိုင်ငံဖြစ်ရမယ်ဆိုတော့ตุ๊ดไต่ดาบ่ฮู้ล่ะครับครับไต่တော့လဲဒါခင်ဗျားတို့လူမျိုးတွေလူချင်းခေါ်သားလူမျိုးတွေပဲครับဒီနိုင်ငံကတော့ကျွတ်တို့နိုင်ငံပဲဆိုတော့ဘောလည်းမခံဘူးပြไต่တော့ล่ะဘောတော့သူ့မှာဗာလက်နဲ့မှရှိတာဘောရချာမှာလက်နဲ့ပြေလို့ရှိတယ်ไต่တော့လဲပဲဟောသူတို့ဖြစ်တယ်ဒီပခါကြီးอ่ะကြီးเจဖြစ်နေတယ်ဒါဘယ်လိုလုပ်ကြီးရပါ့ครับဘယ်လိုလုပ်နိုင်ရပါ့ဆိုတော့ကဲအဲ့လိုဆိုတော့လဲပဲအာဒါကြီးကလည်းတော့ကိုဒုက္ခပဲဟာလေပြောရရင်တော့တကယ်တို့တို့ရဲ့ဗုဒ္ဓတရားသာရှိတယ်ဆိုရင်တို့လူမျိုးချင်းချင်းဟာတော့ပြန်ပါလို့မရဘူးဟာပေါ့အဲအဲ့လိုမျိုးနဲ့လူတွေကနေပြီးဟာပါတဲ့ဟာဆိုရင်တော့ပါပြီးတဲ့ဟာပြီးတဲ့တိုင်းထားလိုက်တာအဲမမားတည်တာကိုမမားအောင်လို့တို့ဒီကြထိုင်ကြအောင်ဆိုတော့လူတွေလူတွေဆန္ဒပြုလာပြီဆိုရင်တော့ဘယ်လိုလုပ်ပြီးတော့ပါကြလို့ရပါမလို့ပေါ့ညာတော့အဲကမ္ဘာစစ်တွေဆိုလည်းဒီတိုင်းပဲအဲ့ဒီစစ်တွေဆိုရဲဒီတိုင်းပဲ။ဘာလူတွေတောင်းတောင်းရဖြစ်တာလဲဒီတိုင်းပဲလို့ဆိုရဲကြတာ။တကယ်လူအစ်ဒီတရားကိုသိသိချာချာဘုရားဟောတဲ့အတိုင်းကျုပ်လို့ရောက်တာလုံသားပါလား။လူတွေကြီးကိုမရောက်ရင်တော့ဖြစ်ကုန်ဖြစ်ပြီလားတော့။လူတွေကြီးရောက်ပြီဆိုတော့ငင်းကုန်ငင်းချက်ပါပဲလို့ဘယ်လိုပြောမှာပေါ့ဗျာတော့။အဲ့တော့ကျုပ်တို့လည်းကိုသိတဲ့ဟာကိုသိတဲ့အတိုင်းလေးတိုင်းကိုယ့်ဘာသာကိုသိခံပြီးတော့ငင်းချမ်းချမ်းနေပဲလို့ဆိုတာမဟုတ်ပဲလို့ပြောနေရတာပဲပေါ့ဗျာတော့။ပြောရတဲ့အတွက်ပြောရတာတွေမောလာပြီဆိုရင်ပြင်ပန်းပါတယ်ကြောင့်ပြင်ပန်းပြီးနေကောက်ထိုင်မှသာဖြစ်ချင်တာပေါ့ဗျာကျွန်တော်လည်းအေးပြစ်လည်းပဲဘာလို့သူကတည်တော့မှာပဲကွာလို့အိုးတော်နေပါပဲလို့ဒါမကြည့်ရင်တော့ဖြင့်ကိုကြည့်ရတော့ပြောရမှာပဲဗျာလို့ညနေကနေဖို့လို့ဟုတ်ကဲ့နောက်ဘဝဒီမှာစပြီးလုပ်ခဲ့ကြည့်တယ်ဒီဘဝနောက်ဘဝကိုရေးခဲ့တာတော့ဟိတူကစပြီးသူတို့ဗုဒ္ဓဘာသာဆိုတဲ့သူတွေကလည်းဟိန္ဒူတွေကနေဖောက်ထွက်လာခဲ့တဲ့သူတွေပြသူတို့ဗုဒ္ဓဘာသာဆိုရယ်လေအဲဖောက်ထွက်လာခဲ့ပြီးတော့နောက်တခါလေဗုဒ္ဓကသူ့ကိုယ်လည်းသူ့ဝါဒလုပ်တော့မယ်ဆိုတော့
အဲ့ဒီရှင်းဘဝနောက်ဘဝဆိုတာဟုတ်ဘူးခါဘဝဒီမှာနေဖြစ်တာလို့ဆိုတော့သူသိပါပြီဘယ်ကနေသိတာလို့ဆိုတော့ကံကြောင့်ဘူးသိတယ်ဘူးကြောင့်ကိလေသာဖြစ်တာကိုသူသိတယ်အဲ့ဒီကိလေသာကြောင့်တန်ဖြစ်တာကိုသိတယ်ဆိုတော့ကြာဒီဝတ်သုံးခုလဲတာကိုသူသိတော့အဲ့တန်တရားလဲတယ်ဆိုတာဟာရှင်းဘဝခုဘဝရောက်တယ်ခုဘဝနောက်ဘဝရောက်တယ်အဲ့လိုမျိုးလူလဲတာမဟုတ်ဘူးခါပေါ့တကယ်တော့တို့တန်တရားလဲတယ်လို့ဆိုတာဟာเออเอราเบรอเอราเบรออ่ะเปลี่ยนยောက်ตัวแล้วคือเช่นพระพุทธพุทธเทศน์ตัวเนี่ยทีนี้ตบะตองกะเล็ดแท้ก็ฆ้าวสอนพุทธีที่อ่ะนี่เนาะไอ้นี่อยู่โตตัวอ่ะบ้ามาไม่ใช่ห่าอยู่ไล่อยู่ดิปรมัตถ์อยู่อยู่ไล่ดิถ้าหมอผู้ถูกหมอผู้ปุคคหมอผู้ตัตวะหมอผู้เนี่ยตัวอ่ะติปี้ปี้ไอ้โหลติปี้โหลไอ้เจ็งช้าหยาโหตัวบ้ามาไม่ใช่แห่ห่าอย่านิพพานเบ้เลยอยู่ไล่ปี้ดอกจ้ะรอไอ้น่ะชิมเพ็งก็ใจหลุหมอโหลไอ้น่ะอยู่เลยตัวอยู่ไล่အဲ့လိုယူလိုက်တဲ့အခါကျတော့ဘာလို့ออกมาလဲလို့ဆိုရင်ဘုရားတန်နေကိုဟောခဲ့တာရှိတယ်။တန်နေကိုဟောခဲ့တာရှိတယ်ဆိုတော့အဲ့ဒီတန်နေဟောတာကဟိန္ဒူကလည်းပဲတန်နေကိုဟောတာဟိန္ဒူဟောတဲ့ကံကရှင်းဘွားတွေနောက်ဘွားတွေနဲ့ပြောတာဘုရားဟောတဲ့ကံကအဲ့ရှင်းဘွားနောက်ဘွားနဲ့ပေါ့ဒီကိုယ်ခန္ဓာဒီတလံများလောက်လူပေါ်မှာပဲတန်ရဲ့လေပတ်ပုံကိုဘုရားဟောတာဆိုတဲ့အခါကျတော့အဲ့ဘုရားဟောတဲ့ဟာကြီးကိုသူဖောက်ပြေရောဗျာဖောက်ပြေတဲ့အခါကျအဲ့ဒီဟိန္ဒူပြောခဲ့တဲ့ဒီကံရဲ့လေပတ်ပုံကိုအဲရှိဘဝနောက်ဘဝစနေဖြစ်တဲ့အခါကျတော့ဘုဒ္ဓဘာသာနဲ့ပါရှိဘဝနောက်ဘဝဝင်ရတော့တာလို့ပြောပါပေါ့ဗျာ။ဒါပါပဲဗျာတိရိသမတောကလက်ထက်ဖြစ်တဲ့သာသနာ100လောက်ပေါ့ဗျာ။သာသနာတက်ပြီးနေတယ်။ဒီလက်စားတာ။ဗျာ။ဒီလက်စားခဲ့တာ။ဒီလက်စားခဲ့တာဟုတ်ကဲ့။ဒီလက်စားခဲ့တာတဲ့မကပဲနဲ့ဘာသာတိုင်းရှိဘဝနောက်ဘဝပါတယ်ဗျာ။တော်ဘောပါတယ်ဆိုတာခရိယဘာသာဆိုတော့ခရိယဘာသာဘေးဒုက္ခနေပြီးဒီကလာတည်သွားတယ်ဆိုတော့ဗျာအဲ့သူ့ကိုတည်ပြီးရင်သူ့ဖြစ်ပါဗျာဖြစ်တဲ့ခါကျသူပြောတဲ့စကားတိုင်းမဟုတ်ဘူးတော့ဘေးဒုက္ခနေတယ်လို့ဆိုတော့သူ့ကိုဒီကလာငရဲဝဲထားလိုက်ဖြောက်ပြလိုက်တော့ဗျာဟောအဲ့ဆိုတော့ဘောကိုသူဝတ်သွားတော့ဦးသူပြောက်သွားပြီပြောက်တဲ့တော့ဘောကိုသူရောက်သွားပြီပေါ့တကယ်လို့ကဗျာဟောတဲ့အတိုင်းခေါင်းကန်းကန်းကလေးတို့ကပြင့်ပြီးတော့နေတယ်လို့ဆိုကြည့်ရဲ။ဘုရားသူတည်တဲ့ခါကျစစ်တယ်။စစ်တဲ့ခါကျတော့အာဒီကောင်ကတော့ငါပြောတဲ့ငါထားတဲ့အတိုင်းပြီးသားကလေးနေတာပဲဟာသူက။ဒီသူ့ကိုတော့ပြန်သူခင်ပင်တယ်ဆိုပြီးကြလား။သူ့ကိုဘုရားသူနေနေတဲ့ကောင်းကင်ကိုခေါ်သွားမယ်လို့ပြောဆိုတာပေါ့။သူစီတော့ဘွားရှိတာပဲခရာပဲတော့။သူလည်းလည်းတော့ဘွားရှိတာပဲပေါ့။အဲပြီးတော့လည်းဘုရားဘာသာကျုပ်တို့ရောဘုရားဘာသာလည်းအဲ့လိုနဲ့တော့ဝါယူတာဖြစ်တယ်ဗျ။အဲ့တော့ဘာသာကြီး၄ခုရှိတယ်ဆိုဘာသာကြီး၄ခုလုံးတော့ဘဝလက်မခံနဲ့ဘာသာကြီးလို့မရှိပါဘူးလို့ပြောပါတော့ဗျ။အကုန်လုံးလက်ခံပါလေ။ဒီဘယ်ဆက်ဆံတာလဲ။လူဝင်သားဆိုပြီးတော့ပြောတာလေ။လူဝင်သားဆိုပြီးပြောတာလဲတကယ်တမ်းလူဝင်သားမဟုတ်ပါဘူးဗျ။တော့လူဝင်သားမဟုတ်ပါဘူးလို့ဆိုတာခက်တဲ့ဒီအိပ်ပပညာတွေထွက်လာတဲ့အခါလူဟာမိဘိုက်ထဲမှာပြိတ္တိတည်နေတယ်။သူကသုံးလကားလာရပြီခေါ်တော့ဗျာ။သုံးလကားလာရပြီလို့ပြောပြရဲ။သူကအပြင်ဘက်ကပြောတဲ့စကားတွေကိုသူကြားတယ်ဗျာ။ဟုတ်တော့။မိဘကလှုပ်ရှားချက်တွေလည်းသူကြည့်နေတယ်ဗျာ။ဟုတ်တော့ဘိုက်ထဲကနေပေါ့။သူ့တော့ထဲမှာအဲ့အရာတွေကြားတဲ့သိရတွေကိုမှတ်မှတ်ထားပြီပေါ့ဗျာ။အဲ့မှတ်မှတ်ထားပြီလို့ဆိုလို့ကျတော့ဟောအဲ့ဒါကနေပြီးတော့သူပွေးပွားလာတဲ့ခါကျပြောတာပေါ့ဗျာတော့ဟောပါးတွေပြောလိုက်ဓာတ်တွေပြောလိုက်ပေါ့ဗျာအဲ့ဒီပြောတာတွေကတကယ်တော့ကိုတောင်းပွားကသူလာခဲ့လို့ပြီးတာခုတ်ဘူးအဲ့မိဘိုက်ထဲကလေးကသူကြားလို့ကျွတ်တို့အမိဘိုက်ထဲမှာနေနေတော့လဲကျွတ်တို့လည်းကြားမှာပဲပေါ့တော့ဒါမှမဟုတ်ကျွတ်တို့ဟောတော့ကဟုတ်ဒီဘက်ဒီမပတ်တတ်တော့အဲ့ကြားတာကိုကျွတ်တို့ပြန်မပြောတတ်ဘူးလေအချို့ကလေးတွေကြပြောတတ်တာဟုတ်ဗျာတော့အကျိုးကလေးကြပြောတတ်တဲ့အခါကျတော့တကယ်ကိုတာသူဖြစ်တော့ဘဝကနေသူလာခဲ့တာအမှန်ပဲလို့ပြောချင်ကြပဲပေါ့အဲ့ဒါလေကျုပ်ကတော်တော်လက်ရတယ်ပြန်ပြီလားဒေါက်တာမင်းဒီမောင်ကြီးကြီးကြီးဟာသူလည်းရေးလိုက်တာပါတခါလေတာလာဟုတ်ပါဟုတ်ပါဟုတ်ပါမင်းသားပါပါတာလာကအရင်ကယူသည်ပေါ့ဟုတ်ပါဗျာဟုတ်ပါဒီနေ့ဒီတော့ဘဝဒီကစားဒီနေ့အဲ့ရေးတယ်ဗျာအဲ့ဒါလည်း
ပြောပစလို့အဲ့လိုလူတွေအများကြီးရှိပါတယ်ဗျာတော့ကျွတ်တို့ရဲ့မြန်မာပြည်မှာတစ်သေးနေဆိုတာရှိတယ်ဗျာတော့တစ်သေးမျိုးနယ်ပေါ့ဗျာတစ်သေးမျိုးနယ်ထဲမှာတနွင်းတော်ဆိုတဲ့ရွာတစ်ရွာရှိတယ်တော့အဲ့ဒီရွာသူတယောက်ကနေတော့ပြောတယ်သူဗန္ဒလေးပါအိမ်တော်ကြတဲ့ခါကျတော့သူကိုယ်ဝန်နဲ့ရွာသွားတယ်အဲကိုယ်နဲ့ရွာသွားတော့ရွာမှာလဲအကြာကြီးနေနေရတယ်ပေါ့ဗျာသူ့အမေတို့သူတို့ကလည်းရှိရတယ်ခါကျတော့အဲ့လိုပဲဟိုသူကဘသူဝင်စားတာဒီသူကဘသူဝင်စားတာတခြားသူကဘသူဝင်စားတာလဲလူတဲ့လူတဲ့လူဝင်စားတဲ့ကင်းတာကိုမရှိတော့ဘယ်လဲဗျာအဲ့လိုပါလေဒါနဲ့အင်းဒါလည်းကလေးကဝေးတော့ပါဒါကလေးလေးဝေးလို့ရှင်လည်းပဲအဲ့တော့ဘသူဝင်စားတာဆိုတာပြောလဲဒါကလေးလေးပဲဖြစ်ခါတော့ပါအဲ့တော့ပြည်ကလေးဒီမှာမွေးလို့ပြုဝင်စားတော့ဘန်းလေးပြန်တော့မှာပဲဆိုတော့တားပြန်လာခဲ့ရတယ်ဆိုတာပဲဗျာတော့အဲအဲ့လိုမျိုးလိုလူဝင်စားတွေကလေလူဝင်စားကိုကျုပ်ကနေလိုက်စားလိုက်တဲ့အခါကျတော့မတွေ့လာတယ်လို့ဆိုကျုပ်တွေ့တာကိုပြောပြမယ်နော်အဲကျုပ်တို့ရွာပါဂျပန်နေပမာပြည်ကိုတက်လာတဲ့အခါမှာရွာဂျပန်ကတော့ကျုပ်တို့ရွာကိုမရောက်သေးပါဘူးဘာပြည်တော့ရောက်တော့ရောက်နေပေါ့ကျုပ်တို့ရွာကိုမရောက်သေးပေမဲ့အဲဂျပန်နေလာတာလို့ထင်တာဗျာဒီများလာတိုင်းကြမ်းရည်ရလည်းပဲတခြားလည်းအများကြီးရဖဲတနတ်တည်နေတယ်ဗျာဖဲတနတ်ဆိုတာစိတ္တမှာရှိတာပဲလေဖြစ်ပြက်ဆိုတော့သူတို့လည်းထဲလည်းပဲတနတ်တည်ရောက်နေလို့နေမှာပေါ့အဲ့ဒါအဲ့ဒီရဖဲတနတ်ကဆိုတာရဖဲတနတ်ကကောင်းမှုပြစ်တာပုံစံတူးလေဗျာဒါနဲ့ကြမ်းရည်တိုက်တော့ကျွတ်လို့ရွာကကြီးမရှိဘူးကျွတ်လို့ရွာရဲ့တောင်ပန်းကနှစ်ဖားလုံးသုံးဖားလုံးလောက်ပဲဝေးရွာမှာပါကြီးရဲ့ရှိရတော့အဲ့ဒီကြီးသွားခေါ်တာပေါ့ဗျာဘယ်နဲ့အစောကြီးကြမ်းရည်တိုက်အဲ့ဘယ်သောကြီးတပြားတိုက်တဲ့ကြအစောကြီးသွားခေါ်လိုက်တဲ့ကြကြီးကလည်းလာရတာပေါ့ကြီးကတော့တနတ်ကတော့ဘယ်လိုတနတ်လဲမပြောတတ်ဘူးကြီးလုံးတနတ်ဒီမှာပေါ့နော်သူရထားတယ်ဆိုတော့သူမိတနတ်လို့ဟာမျိုးပေါ့အဲ့ဒါတခါလဲသူကနေပြီးတော့အဲ့အဲ့ဓမြတွေနှိမ်တင်းဖို့ရပဲသူကလိုက်လာလိုက်လာတော့ရွာတောင်ဘက်ကကြီးကလာတာလို့ဆိုတဲ့ခါကျရွာတောင်တကားဘက်ကနေဝင်ရတာပေါ့ဗျာဓမြတွေကရွာမြောက်တကားဘက်သားမှာအဲ့ဒုတိုက်အင်းဒီဘာတွေကိုကြားပွေလူရက်ပွေနေကြပေါ့တော့အဲ့တော့အဲထားရည်ဆိုပြီးတော့တောင်ပန်းကနေပြီးတော့တရက်တစ်ချက်ခေါ်လိုက်တယ်ဟိုကလည်းပဲတခါတယ်ပြေးတော့ပြေးကြတယ်ဘယ်လိုလို့လဲအဲ့ဒီဓမြဘူလုတ်တဲ့သူကတော့ရွာဘောက်ကနေပြီးတော့ခုခံခုခံတဲ့အခါကျတော့အဲ့ရွာဖမ်းထားတဲ့လူကိုဒီကပြစ်လိုက်လို့ရှင်ရှက်ခတ်ခံပြီးတော့ထားတာအဲ့သူ့မပါအောင်ပေါ့ဗျာဒါပဲလို့လည်းပဲတရားပြစ်တဲ့ကြီးကလည်းကြွားကျင်တယ်သူရဲ့အဲဆိုမှကျသူ့ပတ်ပြီးအဲ့ဒီနေရာမှာနေတည်သွားရောဟိုတရားဖို့ပေါ်တော့တည်သွားပြီးနောက်တရားတွေလည်းထွက်ပြေးကြတရားကလည်းအစိတ်30လောက်ရှိတယ်ဗျဒီအတွက်ကလေအဲ့ဒီအစိတ်30လောက်ထွက်ပြေးတာကိုရွာလူတွေလိုက်ကြတာအဲ့လိုပဲတနတ်တွေကိုတော်ထဲမှာထွန်တုံးဟိုပေါ်ထားတဲ့ဟာတွေတဲ့မှာပြုတ်ထားခဲ့ပြီးတော့သူတို့ကလည်းပြေးကြဒီဘက်လေလိုက်တဲ့အခါမှာမိလို့လည်းပဲအဲ့ဒီတော့ကိုက၄၅ခွန်ယောက်သေးတယ်ဗျတရားလေးသေးပြီးအဲ့လိုပဲမသေးပဲနဲ့ကြံတဲ့လူကတော့သူ့ရအောင်ပြန်သွားကြတော့ပေါ့နော်အဲ့ပြန်သွားကြပြီးတဲ့နောက်ပိုင်းကျတော့အဲ့ဒီလူသေးကောင်းကြီးကလည်းပဲရွာသားမှဖြစ်တယ်ဆိုတော့သူ့တို့ရွာတွေကမျိုးသမီးတွေကအဲ့ဓမြတွေဖြတ်သွားပြီးကိုယ်တိုင်လောက်ကြတော့ပေါ့ဗျာဂါလေးလည်းပြီးချုပ်သွားသေးတယ်သူတို့ဒီမလိုက်အောင်ပေါ့ဗျာပြီးငိမ့်တာကိုပဲကူပြီးလုပ်ပြည့်တော့ပါလေအိမ်ကလေးကူးဆက်ပြီးမလောင်ပါဘူးပြည့်တဲ့အိမ်လေးတစ်ခုပဲအောက်ကပေါ့နော်အဲ့ဒါကိုညှိတပ်ပြီးခါလာဓမြတွေတော့လိုက်တဲ့ခါကျတော့ဓမြတွေတော်တော်ကြီးကိုပြေးသွားကြတိုက်ကိုမတိုက်ဝတ်တော့ဘူးဖြစ်သွားအဲ့ဒီခုနကလူတွေဓမြဖို့တေအောင်ကြီးအားရွာတကားဘောက်မှာကျန်နေတော့အဲ့ရွာတကားဘောက်ကနေမြောက်ဘက်ကိုထွက်လိုက်လို့ဖြစ်ကျွတ်ရွာရဲ့ကြီးကံကိုရောက်တယ်ဆိုတော့သူတို့ဓမြတွေမရှိတော့သူတို့ဓမြရှိအောင်ရေးသွားခတ်ကြအောင်လို့သူတို့သွားခတ်တော့အဲ့ဒီမှာမျိုးသမီးတစ်ယောက်ကကိုဝန်ကြီးနဲ့အဲ့ဒီမျိုးသမီးတစ်ယောက်ကနေပြီးတော့ဓမြအပြေကောင်ကြီးကိုဓမြဖို့အပြေကောင်ကြီးကိုရှောင်းတင်သွားကြတာတေဟဲ့လို့ပြောအဲ့လိုလည်းပြောစီတာပဲအဲပြည်ပြည်လူရတော့ဘယ်နဲ့အပြေကောင်ကိုရှောင်းတင်တော်မှာလို့အဲ့ဒီမျိုးသူကတော့သူကလည်းသိတဲ့ကခက်ချမ်းချမ်းဆိုတဲ့အခါကျရှောင်းတင်ကြတာပေါ့နော်နောက်ကြတဲ့အခါကျတော့သူ့မွေးလာသူ့မွေးလာတဲ့အခါကျသူမွေးတဲ့သူကပြောတတ်တဲ့အခါကျသူကဓမြဖို့ကြီးကြီးတယ်ဗျာ
အဲ့လိုပြောတာပေါ့တကယ်ဆိုတော့ခုလူကသူ့ဘိုက်ထဲမှာဘိုက်ကြီးပြီးမှပဲသေးတာလို့ဆိုတဲ့ခါကျဘယ်လိုလုပ်ပြီးသူဝင်လာတာလဲဗျာတော့အဲမရှိတော့ဘူးဘိုက်မလို့သူအကုန်ပြောတတ်တယ်ဗျာအဲ့ဒီဝင်လာတဲ့သူကလေဘလောက်ထိပြောတတ်သတုံးလို့ဆိုလို့ရှိရင်သူ73နှစ်လောက်ရောက်တဲ့ခါကျကိုရင်လုပ်ပြီးသူရောက်ကိုရင်လုပ်တဲ့ခါကျတော့သူ့ရဲ့အမေရဲ့ဘောင်ဖြစ်တဲ့ဦးစင်းကအဲ့ဒီဓမြဘူကြီးတို့ဓမြလာတိုက်တဲ့ရွာသားတောင်လေးတစ်ခုပါတော်တော်ကြောင်ပုံကြီးသွားလို့အဲသေသွားတဲ့ဓမြဘူကြီးတူတူလေးဝေစားတယ်လို့ဆိုတဲ့ဓမြဘူကြီးဖြစ်တဲ့လူရဲ့အကူလုပ်တဲ့သူကသူ့ရဲ့ကပ်ပြရလာလို့အဲ့ဒီဦးစင်းရဲ့ကပ်ပြရလာလို့ဒါတတိယအမတို့ကတင်ပြီးတော့အဲသူတို့ရဲ့ဘောင်ကြီးကိုသွားပြီးတော့ပူကြတယ်ဆိုတော့ခလေးကားပိုင်ဝေးရအောင်ယူလို့ရမယ်စလင်းကားမှာဝင်တော့သွားတယ်သွားတဲ့ခါကျသူသားကိုရင်ကိုလည်းခေါ်သွားတယ်အဲသူ့ဘောင်ဦးစင်းကိုတွေ့ဖို့ရတယ်သူသားကိုရင်လည်းပါသွားတာပေါ့ဗျာသူသားကိုရင်လည်းပါသွားတဲ့ခါကျဟိုရောက်တဲ့ခါကျသူ့ဘောင်တွေ့တယ်ခါကျသူ့ဘောင်ကနေပြီးတော့ဘယ်လိုပြောလဲဆိုရင်ခါကျသူ့ရဲ့ကပ်ပြရတယ်သူ့တူကိုရင်နဲ့ဝိတ်ဆက်ပေးပါအဲဒါဟာလေပြရဲ့ညီပြလဲတော့ပြရဲ့ညီတပြပဲအဲအဲ့လို့ဆိုတော့ကိုရင်ကိုလည်းပြိဿပေးရအဲ့ဒါမင်းရဲ့နောက်ဘဝတော့အကိုပြခုငါကပ်ပြရမင်းရဲ့အကိုအဲ့လိုပြိဿပေးတဲ့ခါကျတော့တတဲ့အကိုလုပ်တဲ့သူကပြောတယ်ကဲအဲ့လို့ဆိုရင်ဒီတော့ရဲ့အဲ့ဒီညီဖြစ်တဲ့နောက်ဘဝတော့ညီဖြစ်တဲ့ကိုရင်ကိုပြီးတော့ဖေနဲ့တွေ့ပေးခြင်းပဲပေါ့ကိုရဲ့တွေ့ကြမလားလို့တွေ့ကြတာပေါ့လေကဲတွေ့ကြလိုက်ခဲ့ပြားလို့ဆိုရဲသွားတွေ့ရအောင်ဆိုတော့အဲ့တော့ကြောင်နေပြီးတော့ရွာဘက်ကိုတမိုင်းကြောကြောလေးလောက်ဝေးတယ်ဒါနဲ့အဲ့ရွာဘက်ကိုသွားကြတော့အကူလုတဲ့သူကလည်းအတိကျန်ရှိတဲ့သူဆိုတော့ပထမတော့သူရှေ့ထောက်သွားတာပေါ့ဗျအဲ့လောက်ကိုရဲ့မသွားဘူးသူတို့ရွာလည်းဘယ်နှမ်းမနာမှုသိဘူးသွားဘူးအဲ့တော့သူကတည်းရှေ့ထောက်ပြီးသွားရင်းကနေပြီးတော့ပါကျေငယ်သွန်တို့လိုပါလို့နဲ့ထိုင်ပြုပြီးတော့သူကတောက်ကြကြံခဲ့ရလို့သူကတောက်လိုက်ပေါ်ရောကိုရင်ရှက်သွားတာဖြစ်တာလေကိုရင်နဲ့သူနဲ့တစ်ခုသွားတာပါအစတော့တော့သူကရှက်သွားတယ်ကိုရင်တောက်ကလိုက်တယ်နောက်ပိုင်းရွာသားမရောက်ခင်ကလေးပါပဲသူကတောက်ကနေလိုက်တဲ့ခါကျကိုရင်ရှက်သွားတယ်သူကတောက်ကလိုက်တယ်သူကဘာမှဟောလို့မပြောတတိမပေးဘူးရွာကိုရောက်ပြီရွာရောက်တဲ့ရွာထဲဝင်တော့မယ်ရွာထဲဝင်တော့လည်းပဲကိုရဲရှက်သွားတယ်သွားနေတာပဲရွာထဲမှာလည်းသူတို့ရဲ့အဖေအိမ်ကရွာလေကောင်လေးကြာနေတယ်တဲ့ရွာလေကောင်ဆိုတော့ရွာရဲ့လမ်းတက်လည်းကောက်တိကောက်ကွေးတွေပဲတဲ့ကောက်တိကောက်ကွေးတွေဖြစ်လည်းပဲဒါသွားနေတတိမပေးဘူးကိုရဲဒီလိုရှက်သွားမယ်ကိုရင်ပြပါမဟုတ်ဘူးလို့ဆိုတော့လို့တဲ့မပြောဘူးကဲအဲကိုရင်ကပဲရှက်သွားတာလေဗျာဟောသူ့အဖေကိုတန်းရောက်တာလေဗျာသူ့အဖေကိုတန်းရောက်တဲ့ခါကျသူ့အဖေနဲ့ကိုရင်နဲ့ကခါးခေါင်းချင်းဆိုင်ပြီးကြလားငိုကြတာလေဗျာငိုကြပြီးတဲ့ခါကျသူ့အဖေကပြောတယ်တဲ့အဲခင်ဗျားတော့ချစ်တယ်ဟောအဲငါသားတော့ချစ်တယ်ပေါ့ကိုရင်ကိုချစ်တယ်အဲ့တော့ကိုရင်ကိုပြီးတော့ဗာပေးမယ်လို့ပြောတာပေါ့ပြောတဲ့ခါကျကိုရင်ကဗာပြောလို့ဆိုတော့အဖေကိုလည်းကျွန်တော်ချစ်ပါတယ်မပေးပါနဲ့ပေါ့ကျွန်တော်ကတော့အဖေကိုပေးချင်တာရှိပါတယ်လို့ပြောတယ်အဲကိုရင်ကဘာပြီးကျင်လို့လဲလို့ပြောပြမေးတော့ကျွန်တော်ဓမြတော့ကပြုတ်ထားခဲ့တဲ့ဘူရိုးတလုံးရှိတယ်ဗျလို့တော့အဲ့ငွေကိုဒါကျွန်တော်ပြီးကျင်တာပါလို့ပြောအဲ့ငွေကိုဒါနဲ့ကဲပေါ်ကြစို့ဆိုတော့ငွေဥသွားပေါ်ကြတော့အဲ့ငွေကိုအဲ့ငွေကိုရလာတဲ့ခါကျကဲသူ့ဖေကိုပေးလိုက်တာလေဗျအာကိုရမပေးပါနဲ့ကိုရင်လှုပ်ထားတဲ့ဟာပဲကိုယ်မဲယူပါတယ်ပြောလို့မရဘူးပြရတယ်ဗျအဲ့တော့အဲ့တော့ဗျာအဲ့တော့ဘုရားအဲ့တော့ပြောမစင်တော့အဲ့လိုမျိုးလို့တကယ်တမ်းဘယ်လိုမှကိုမဖြစ်နိုင်တဲ့အရာဖြစ်ပါလို့သိသေးကြတဲ့ဟာကြီးကလည်းဖြစ်ရောပေါ့ဗျာတော့အဲ့သူတကယ်မဝင်သားပဲနဲ့တော့သူမြုပ်ထားခဲ့တဲ့ကိုဘယ်လိုလုပ်ပြီးပါအဲ့တော့ဆက်ပါဆက်ပါအဲ့လိုမျိုးတွေကလည်းအများကြီးရှိတာဗျာနော်
လိုက်လိုက်တဲ့အခါကျတော့ဗောဗျာတော့မလိုက်စားရတော့လည်းမသိဘူးရတော့အဲလိုက်စားလူဝင်သားဟာရှိရတယ်ဆိုပြောတော့တာဗောဒါသူပြီးထားတာပဲလေသူပြီးထားတာဘယ်ကနေပြီးတာတော့ဆိုတော့အစောရတော့ပြောသလိုပဲအမေပိုက်သေးတော့သူပြီးခဲ့တာလို့ပြောရမှာဗောဗျာတော့အဲစိတ်တရားဝင်စားလိုက်ပြီဆိုရင်ပြီးသွားတာဗောဗျာဝင်ဟုတ်သူကကြာဟုတ်တယ်ဟုတ်တယ်အဲသူပြစ်သွားပြီဗောဗျာသူပြစ်သွားပြီလို့သိပြီဆိုရင်သွားဝင်စားတော့မှာဗောတော့ဝင်စားပြီဆိုရင်ကျွန်တော်ဟောအဲ့ဒါပေါ်တော့မှာဗောတော့အဲ့လိုဖြစ်တာဗျာတော့အဲ့ဒါအဲ့ဒီသူသာလားလို့ဆိုတော့အဲ့ဒီသူတွေလည်းမကဘူးဗျာနောက်ကြတဲ့ခါကျအဲ့ဒီဟာကိုပြောရင်းပြောရင်းနဲ့ပဲဘုရားကနေပြောတယ်မြောင်မြုပ်တယ်တဲ့ကဘုရားရဲ့ကြောင်းတရားပါကလေးလေးကိုလက်ဆော့ပြီးတကလားအပေကလာတာတဲ့ဘာလို့လာတော့ဆိုတော့ကလေးကဒီเจ้าကိုပူဇော်လိုက်ဖို့ပူဇော်နေလို့လာတာတဲ့ဒါနဲ့ခုပြပြောရတဲ့အဲဒီเจ้าကမင်းနဲ့ပဲဘယ်လိုပတ်သက်လို့လဲကွာဘယ်လိုသိလို့လဲတဲ့ဒါကသူ့เจ้าပြပြောတယ်အဲဒီเจ้าဆိုတော့မင်းကဖုန်းကြီးလာလို့ပြောဟုတ်တယ်လို့ပြောတယ်မင်းကဘယ်သူတော့ဘွဲ့တံပဲဘယ်သူတော့ဆိုတော့အခုမင်းနေတဲ့ဖုန်းကြီးတံပဲတဲ့เออกล้ามาไม่เตยได้หรอกว่ะแม่อ่ะဝင်ซ้าနေล่ะเนี่ยပြောอ่ะเออตะเกยဟုတ်တယ်လို့ပြောอ่ะเออตะเกยဟုတ်တယ်ဆိုတော့ကြောင့်မင်းဘာတက်တယ်ထူတယ်လို့လည်းလို့ပြောကြတာပြန်ဆိုလို့ဆိုရင်ตาပြုတ်ထားတဲ့ငွေဘူးတစ်လုံးရှိရယ်ကွာအဲ့ဒါကိုမင်းဒီခါလဲပြီလားလို့ပြောပြီပါတယ်လို့ပြောကဲပြီရင်ပေါ်သွားกว่าဆိုတော့ตะเกยကိုဒီကလေးသွားခေါ်တာပဲလို့ပြောပေါ်သွားခေါ်တဲ့ခါကျအဲ့ဘုန်းကြီးကနေအင်းမင်းကငါပြစ်နေပြီလို့ဆိုတဲ့ခါကျအာမြုပ်ထားတဲ့ငွေတော့မင်းကတဝက်ပိုင်တယ်လို့တော့ဖြစ်နေပြီ။အဲမင်းတဝက်ယူတော့ကွာလို့တော့ပြေးလိုက်ရတယ်ဗျာ။အဲ့ကျရင်ဒီဆန်းတဲ့ရှိတယ်ဗျာ။စိတ်ပဲထရာမြင်တတ်တာတွေရှိတယ်ဗျာ။စိတ်ပဲထရာမြင်တတ်တာတွေကတော့ဝင်ကြတာတော့မဟုတ်ဘူး။ဒီကညတဲ့ဟုတ်ကဲ့။ညတည်းရ။ဟုတ်ကဲ့။ဒီကဝင်ရှိပြီးမှညတည်း။ဟုတ်တယ်။ကိုယ်ရမသေးသေးပဲနဲ့တောင်းမှဝင်သားရည်ရယ်။ဒီအကြောင်းကိုပြောလိုက်တာအထက်ကလေးဒါဘောဒါဘောဒါဘောအဲ့လိုမျိုးကနေပြီးတော့ပါသူကအဲ့ဒီစိတ်ဓာတ်ဝင်သွားပြီလို့ဆိုတော့အဲ့ဒါသူဖြစ်သွားပြီလို့ဆိုတော့သူလှုပ်ထားခဲ့တဲ့ဟာတွေကိုလည်းပြောင်းဝင်လာတာပေါ့ဗျာ။ဟောပြောင်းဝင်လာတဲ့ခါကျအဲ့ဒါရှိတာလို့ပြောပါ။အဲ့ကျတော့ပေါ့ပေါ့လေးဒီကအဲ့ဟာကျန်တော့ဝိပက်နဲ့ဘာမှမဖြစ်ဘူး။ဆက်ဘူးဗျာအဲ့ဒါလည်းဟုတ်ကဲ့ဒါဘူးအဲ့လိုမျိုးတွေအများအပြားရှိတယ်ဗျာအဲ့ဒါကိုဖြေရှားလို့မရဖြေရှားလို့မရဆိုတာခုနပြောသလိုရတော့တာပေါ့တော့ဘိုက်သေးကလေးကနေပြီးတော့ဒီเจ้าတွေကိုပြောကြရင်းကနေပြီးတော့ဒီကောင်းတဲ့ဝင်ရကနေပြီးတော့သူကအဲ့ဒီလူဖြစ်သွားပြီးတော့အဲ့ဒီလူကိုဆက်တွေးပြီးဆိုတဲ့အခါကျတော့အဲ့သူလှုပ်ထားတဲ့ဟာတွေတိတော့တာလို့ပြောရပါဘူးအဲ့လိုပြောရပါအဲ့တော့ပြောမယ်ဆိုရင်တော့အဲ့လိုအရှုပ်တရားလည်းရှိနေတာဆိုတဲ့အခါကျတော့ရှင်းဘွားတော့ဘွားကိုလည်းဒါယုံတော့တာဆိုတဲ့အခါကျအဲ့ဘုရားနေပြီးတော့အဲ့ဒါကြီးကိုပယ်ပါတယ်ဆိုတာကိုမရပဲနဲ့ခါတဲ့အတင်းအဲ့ရှင်းဘွားတော့ဘွားကြီးကိုဘုရားကလာတယ်ကိုသွားချိန်ခါကျတော့ဟုတ်လားဟောအဲ့ဒါပါတာလေဗျာတော့เนี่ยไอ้พวกเนาะดูเนี่ยแหละโกเกียอ่ะซวยแล้วไอ้พี่เนี่ยเตียพยาไปเรียกพี่ยุทธาอ่ะเนี่ยชื่อชื่อเออโคตรก็บอกได้โหยกกระทานจ้องไปได้ยกกระเปียนบอกอ่ะไอ้หลูเตียวเนี่ยเว้ยบ้าก็เลยเว้ยตัวก็เลยเว้ยหลูเอ๋ยซ่าไอ้หลูเนี่ยตะเกยจ้าแหละหลูเอ๋ยซ่าบลาวที่หลูเอ๋ยซ่าแหละหลูသူတို့အိမ်နဲ့မောင်နှမအရင်တိုင်းပဲတဲ့သူမိမလည်းပဲနောက်ဘဝဝင်စားတဲ့အိမ်နဲ့ညီမအရင်ပဲအရင်လိုပဲသူ့ကိုတခါဝင်ခွင့်နေပြုပါဝေးကြကြည့်ယူကြကြည့်ပေးလို့ယူလို့ရပါလားအဲ့တော့သူတို့အဲသူ့တငယ်ချင်းရဲ့သူ့မိမရဲ့ကလူဝင်စားတွေဖြစ်နေတာပဲဟုတ်ကဲ့ကျုပ်ကြီးကိုလာကြတဲ့ခါကျတော့ကျုပ်ကရှေးဘဝနောက်ဘဝပယ်တာပေါ့ဗျာပယ်ရဆိုတော့သူတို့လည်းအပေကခက်တယ်ပေါ့ဗျာပေးရခဲ့တယ်ပဲလို့လဲတတ်နိုင်သမျှကြည့်တော့သူတို့ပယ်ကြပါလေ
ပေးကြပြီးတဲ့နောက်ပိုင်းမှာပြတ်သွားတာဒီကတော့ဘာလဲဆိုရင်သူတို့ရွာရဲ့အနောက်ဘက်နားမှာဩတော်ဆိုတာရွာလေးတရွာရှိတယ်ဗျာတော့ဩတော်ဆိုတော့မဟုတ်ဘူးရွာလေးတရွာရှိတယ်အဲ့ရွာလေးတယောက်ကလူတယောက်သေးတယ်လူတယောက်ကလည်းခင်းခင်းချာချာလူလေးပဲအဲ့လူတယောက်သေးတဲ့ခါကျအဲ့ရွာမှာတယောက်ဝင်သားတယ်ကိုယ့်ဘက်ရွာမှာတယောက်ဝင်သားတယ်လူတယောက်ဝင်သားတာပေါ့တယောက်သေးပြီးတယောက်ဝင်သားတာအကုန်ပြောတယ်တယောက်ဝင်ပြီးတော့တယောက်ဝင်သားတယောက်သေးမြောက်ကြည့်ရမြောက်ဝင်တာအဲသေးတဲ့လူကနေရောတယောက်ကအဲကြီးရဲ့လူရဲ့ရပ်သွားနေတယ်ဟုတ်တယ်သေးတဲ့လူကနှစ်ယောက်လုံးကပြောနိုင်တယ်အဲတော့အဲအဲ့ဒါလည်းဘယ်လိုလုပ်မလဲပေါ့ဒီလူကပြောတဲ့ဟာဟုတ်တယ်နောက်ခင်ဗျားတို့ဒီကလာကားတစ်ခုကြည့်ဦးတယ်ဗုဒ္ဓဘာသာကလာကားတစ်ခုဘောရင်းနေရာရိုက်တာဖြစ်တယ်ဒီပြရဲ့ပြောဖက်တာနိုင်ငံငယ်လေးကြီးပါလေဒီပေါ်လည်းမဟုတ်ဘူးလေအဲတော်တော်ကိုငိမ့်ချနေတယ်လို့ပြောလဲတယ်ဟုတ်တယ်ဟမ်အဲဘုဒ္ဓအဲဘုဒ္ဓကဘုန်းကြီးတပါးတည်တော့ခါကြတော့အဲ့ဘုန်းကြီးဝင်စားတာကိုလိုက်ရှာကြတယ်လိုက်ရှာကြတဲ့ခါကျတော့၃ယောက်ဝင်စားအဲ့တည်တဲ့ဘုန်းကြီးကအိန္ဒိယမှာမျိုးသမီးကလေးတယောက်ကလည်းပဲအဲ့ဘုန်းကြီးဝင်စားအိန္ဒိယမှာယောက်ျားလေးတယောက်ကလည်းအဲ့ဘုန်းကြီးဝင်စားအမေရိကမှာအဲယောက်ျားလေးတယောက်ကလည်းအဲ့ဒီခုကြီးကိုလာတာဒါနဲ့အဲ့ဒီဝင်စားတဲ့၃ယောက်ကိုစုဝင်စားတဲ့၃ယောက်စုပြီးလာတာတခါတည်းပွဲတစ်ခုလုပ်ပါအဲကျုပ်ရဲ့အဲ့ဒီ၃ယောက်ကိုရုပ်ရှင်ထဲမှာတွေ့နေရတယ်ဟုတ်လားအဲ့လိုပဲသူချင်းသူတို့ကလည်းသိနေကြတာဗျာပြောနေကြတာဗျာအဲ့ဒါတော့ဟုတ်လားအဲ့ဒါရုပ်ရှင်ထဲပို့လို့လာတော့မပြောတတ်ဘူးဗျာနောက်ကြတဲ့အခါကျတော့တို့ဘယ်လိုလုပ်လိုက်တယ်လဲလို့ဆိုတဲ့အခါကျတော့အဲ့ဒီဘုန်းကြီးကြီးတုံးခဲ့တဲ့ပစ္စည်းတွေအမျိုးစုံကိုဒီမှာတင်ကြီးနဲ့တင်ထားတယ်။ဟောတပိတ်တွေမျိုးစုံအုတ်ထုပ်တွေမျိုးစုံအဲအဲ့လိုပေါ့ဗျာသူ့အတုံးတော်ပစ္စည်းတွေတင်ထားတယ်။ကဲအဲ့လိုသူတို့ကြည့်ရတယ်။ဒီအမေရိကကလေးကိုကဲအဲ့ဒီဘုန်းကြီးတုံးတဲ့တပိတ်ကဘယ်ဟာလဲမသိလားသူသိတယ်ပြသပါဆိုတကယ်ဟုတ်တယ်ခင်ဗျာတခါအဲ့လိုပဲအုတ်ထုပ်ကိုလည်းပဲကဲအဲ့ဘုန်းကြီးထောက်တဲ့အုတ်ထုပ်ကဘယ်ဟာဝေတိလားတိတယ်ဆိုတော့ဟောတအိန္ဒိယကလေးရဲ့ဒီပြတယ်ဗျာဟောမြို့သူပြလည်းအဲ့တည်းပဲပြတာပဲဒါပြောလို့ဆိုတော့တကယ်ကိုသူတို့လည်းပဲဝိရုဒ္ဓတော်ဗုဒ္ဓဘာသာပဲတော့သူကတော့ဝိသီရာယနာဗုဒ္ဓဘာသာပေါ့ဗျာကဲအဲ့လိုတိုးရောက်တော်ဝင်လာတယ်ခင်ဗျာအဲသူတို့ဆရာတော်ကြီးတည်လို့မလို့ဝင်လာတာကဲဒီနေရောဘာတဲ့ဘာလဲအဲ့ဒီဒါကျေတူဘုရားတိဖက်ပေါ့ဗျာတိဖက်ဘုန်းကြီးကတည်တဲ့အခါကျတော့အဲ့ဒီတိဖက်ဘုန်းကြီးကဒီဝင်လာဝင်သားတဲ့ဘုန်းကြီးကိုပြန်ပြီးတော့အဲ့ဒီဘုန်းကြီးနေရာကိုပြေးကလေးလေးကိုထိတ်ပြီးတော့ဆိုင်ရဲ့အုပ်ချုပ်နေအဲအဲ့ဒါအဲ့ဒီကလေးကြီးလာပြီဆိုရဲ့အဲ့ဘုန်းကြီးအဲ့တိုင်းပြီးအုပ်ချုပ်တဲ့ဘုန်းကြီးပဲဟောဖြစ်တယ်ဗျအဲ့ဒါအခုအဲ့ဘုန်းကြီးအဆက်ပေါင်း50လား70လားရှိဘူးလို့ပြောတယ်ပါဗျာအဲ့ကျောင်းထဲမှာဟမ်အဲ့ကျောင်းကိုလည်းဆက်ဆက်လိုက်ဟုတ်တယ်ဟုတ်တယ်အဲ့ဒီပဲပြန်ခေါ်လာအဲ့ကလေးလည်းပြန်ယူလာပြီးတော့ပဲမွေးပြူပြီးတော့သူ့ငယ်ငယ်တဲ့အတင်ကြားကြပါလို့တင်ကြားကြရင်ပြူရင်းနဲ့အသက်15နှစ်လောက်ရှိလာပြီဆိုရင်သူလည်းပဲဘုန်းကြီးဖြစ်ပါပြီအဲအဲ့ဒီခုံကြီးကအခုပါတဲ့ဒီကအဲအဲ့ဒီဒီဘက်ကထွက်ပြေးနေရတယ်ဆိုတော့ဒီဘက်နေပြီးတော့ပုံနေလို့ဆိုတော့အိန္ဒိယရောက်နေတဲ့ခုံကြီးလေဘယ်သူကလဲဘယ်ကိုကြာနေလဲဒိုင်းလာပါဒလိုင်လာပါလေနန်းနာပါဘူး50မြောက်ဒလိုင်လာပါဖြစ်နေပြီလေဗျာကွာအဲ50မြောက်ဒလိုင်လာပါလို့ဆိုတော့အခု50မြောက်ဒလိုင်လာပါကဲနောက်ကိုဒလိုင်လာပါအဆက်မသွားတော့ဘူးအဲ့တော့ဒါတေဥပီရနေပြီးတော့အိန္ဒိယထဲဟိုတိဘက်ထဲတိတ်နေတာကိုဘယ်လို့ပါလဲသူပြန်နေပါပဲသူပြန်ပေးပါလို့တော့တော့ဘယ်လို့လဲမရဘူးပေးဘူးလားဒီဘက်တေဥကလည်းပေါ့ဗျာဒီဘက်လည်းဒါတေဥပီဘယ်လိုပြီးဖြစ်ခဲ့တာလဲမင်းတို့အုတ်ချုပ်ရေးမှုဖြစ်နေဒုရှင်ဘင်ကနေပြီးတော့ပြွဲပေးထားတာအဲ့လွှဲပေးထားတဲ့ဟာကိုဆက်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 ပြီးဖြစ်နေရဲဆိုတဲ့အခါကျ
အခုအထိအဲ့ဒီရှင်ဘင်ကပေးတဲ့အုပ်ချုပ်ရေးမှုပဲဖြစ်နေတာတော့မင်းတို့လောက်တာပေါ့အဲ့လည်းပဲနေတဲ့အခါကျတော့ကတည်းကသူကြည့်လိုက်လို့ရှိရင်မြင်ရတယ်တဲ့သူမွေးတဲ့နေရာပဲနေရာလို့ပြောတယ်အဲ့ဒီနေရာစစ်ပင်ကလေးနဲ့ဒီနေရာရေကန်ကလေးနဲ့ဗေလန်းလေးနဲ့တွားရတယ်လို့ဆိုတာလေးကိုဒီရိုးရဲနဲ့မှမြင်လာတယ်ဗျလူကြည့်ပြီးတဲ့အခါကြည့်လိုက်ရင်သူတို့တော့လည်းသူဆန်းကိုလာတော့ပြန်တကယ်ကိုမောကဟုတ်ကဖြစ်နေဖြစ်တာဆိုတော့ကြောင်းတွေကိုပြောတာပါဗျာတော့အဲဒီအမေရိကန်ကဒေါက်တာယောဂကုတဲ့ဒိဋ္ဌံယောဂကုတဲ့ဒီရရှိကြီးကနေနေတယ်ဆိုတာပဲအဲသူကနေပြီးတော့အလွယ်လူဝင်သားတွေကိုလိုက်စုတာအမေရိကန်မှာလည်းရှိတာပဲဥရောပမှာလည်းရှိတာပဲအာဖရိကမှာလည်းရှိတာပဲကျွတ်တို့အာရှမှာလည်းရှိတာပဲဗမာပြည်မှာလည်းရှိတာပဲပေါ့ဗျာဗမာပြည်ကလူဝင်သားလည်းရတယ်အဲလွယ်အိန္ဒိယလူဝင်သားလည်းရတယ်တိဘက်တို့ဘာလို့ကဟိုတိဘက်တောင်ဖြစ်ရောတောင်ဟိုအာဖရိကကိုလူဝင်သားတွေလည်းရတယ်ဥရောပလူဝင်သားတွေလည်းရတယ်သူကဘာပြောလဲလို့ဆိုတော့လူဝင်သားတွေတစ်ထောင်ကျော်လောက်သူကတည်နေပြီးသားလူဝင်သားတော့တစ်ထောင်ကျော်လောက်တည်နေပြီးတဲ့အခါသူကဘာပြောလဲဆိုတော့အဲ့ရှိဒီဘဝတော့ဘဝရှိတယ်ဆိုရင်တောင်းတော့သူတက်ကြီးထူနိုင်တော့မယ်သူအခိုင်မှာသူပြောနိုင်တော့မယ်လို့သူကနေကြီးညာတာပေါ့ဗျာအဲ့လူကြီးညာတော့ကိုလည်းသူတော့ကြားတယ်ဗျာဘဝရနေပြီးကြားနေပြီးပြောတာပေါ့ကွာကြားတဲ့ကကြာဟာတကယ်လဲလားဟာသူပြောဖြစ်တစ်နေရာနေပြီးတော့တော့သိမကြဘူးကြာသိမကြဘူးဆိုတာတစ်ချောင်ကြာသလားတော့မှတ်မိတော့ဘူးကြာလားလောက်ပဲကြာတာအော်သူကနေပြီးပြန်ပြောသွားတယ်တဲ့လူဝင်သားမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုပဲသူကြီးကြပါတယ်ဆိုတော့အဲ့ကြီးကြချက်ကြတော့ခါကြတော့အဲ့တော့ရရနေပြီးတော့ဘူးကြမဟုတ်တော့ဘူး။သူကနေပြီးတော့ပြောလိုက်တယ်လို့ဆိုတာဟုတ်ကြည့်တာလည်းဖြစ်တော့တယ်ပြောအောင်လို့နော်။ဘယ်နည်းနဲ့မှမတိနိုင်တော့ဘူး။လူဝင်သားတွေဆိုတာမမှန်ပါဘူးလို့ဆိုတာသူပြောသွားတာလေ။အဲ့တော့အင်းလူဝင်သားမမှန်ဘူးလို့ပြောတာကလည်းပဲလူဝင်သားကိုလိုက်စားကြည့်ကြတာကဗမာပြည်ကလိုက်စားကြည့်တဲ့လူက10ယောက်ယောက်20လောက်ထက်လူဝင်သားတိသူရှိပါဘူးလို့တော့သူကတော့လူဝင်သားတွေကိုထောင်ချီပြီးတော့ရှိတာအိန္ဒိယလူဝင်သားတွေဆိုလို့ချင်းတကယ်ကိုဘယ်ရင်တော့ဘာသာစကားတောင်ပြောတတ်တယ်လေအဲလူဝင်သားကိုအဲ့လောက်တိတယ်ဒါလည်းအဲသူပေါ်ပြတယ်သူကဘာသွားတိသွားတယ်လဲလို့ဆိုတော့သူကမတည်သေးဘဲနဲ့ဝင်သားတာလေမတည်သေးဘဲနဲ့ဝင်သားတာကိုတွေ့ရတယ်ဆက်ကြတော့ဟာဒါတော့မဟုတ်ဘူးပါကဲမတည်မှမတည်သေးဘူးဆိုတာပြဘာဖြစ်လို့သူကဒီလူအကြောင်းတွေအကုန်ပြောနိုင်တာအော်အဲ့လိုမျိုးလို့ကြည့်သွားတာကအဲ့လိုမျိုးလို့ကြည့်သွားတဲ့အခါတကယ်သူအဲ့ဒါလေးပြတ်သွားတယ်ခင်ဗျာလူသားဆိုတာတကယ်မဟုတ်ဘူးဟာတကယ်မဟုတ်ပေမဲ့လို့လည်းအဖြစ်တရားရှိတယ်ခင်ဗျာသူကနေပြီးတော့သူ့ရဲ့လူဝင်သားတွေကိုဗမာပြည်မှာတောင်မှကာအုပ်တအုပ်လောက်ရိုက်ကြသေးတယ်ခင်ဗျာသူတွေရိုက်တာလဲလို့ဆိုတော့ခင်ဗျာအဲ့ဒါပဲမေးတယ်အဲခင်ဗျားတို့မဖတ်ပြီးဘူးဒါဘူးလားမသိဘူးနော်ဘာပြောတာလေဟုတ်ပါဘူးအဲဒီကအကြောင်းကြီးတယ်ဆန္ဒမင်းကြီးရယ်မဲဆန္ဒမင်းကြီးလက်ကမဟုတ်ဘူးကွာသူကဟိုဘာသာပြန်ကြတာကတော့တခြားသူတွေတခြားသူတွေအဲ့ဒီဟာကိုဆက်ပြီးတော့တော့မှသူတို့အဲ့ဒီဟိုဘောဘာသာရေးစာတွေကြီးကြသေးတယ်ပေါ့ဗျာဟိုဘာပြန်လာရှိတယ်အခုစာအဲ့ဒီစာကိုရှာကြည့်လိုက်ရင်ရပါတယ်ပေါ့ဗျာသူကတော့တကယ်ကိုသူလည်းလူဝင်သားကိုယုံကြည်ပြီးတော့သူမပြောခင်ကသူမဖြစ်နိုင်တော့ဘူးလို့ဆိုတာသူပြောလိုက်တယ်လို့ဆိုတော့သူကတော့သူလူဝင်သားတထောင်ပကကိုသူတည်တနာလောက်တာလောက်ရဲ့သားနဲ့တောင်မှလူဝင်သားဆိုတာတကယ်မဟုတ်ဘူးလို့ဆိုတာမျိုးပြောနိုင်တဲ့ဧကဧကတစ်ခုတွေ့ပြီးရင်နောက်ပိုင်းကျတော့ဟိုဟာတွေမဟုတ်တော့ဘူးလို့ဆိုတာသူပြောနိုင်တာပေါ့နော်အဲ့ဒါပါလဲလို့ဆိုတော့သူကပြမတည်သေးဘူးဝင်သားတယ်ဘုရားတို့ကြောက်ကမတည်သေးဘူးကြုတ်ဝင်စားတဲ့သူဟာကြုတ်ချောင်းတွေကိုပြောအဲ့ဒါပဲလောက်ဝင်တော့ဟောအဲ့လိုဖြစ်တာလေသူကြောက်ရင်တက်ဆယ်ဆိုပြီးပြောဟ
ဟုတ်ပါတယ်ဟုတ်ပါတယ်ဒါလည်းပဲသူကြတဲ့တိုက်ဆိုင်မှုဆိုစိတ်ပိုင်းဆိုင်ရာစိတ်ကလိုက်မဟုတ်လားဗျာဟုတ်တော့လိုက်ဆိုတော့ပြောရမှာပေါ့ပြုတို့တနေ့ကကိုစုရယ်ကိုစုကိုခင်မင်နဲ့ပြုတ်ကိုဟောတဲ့မျိုးသူကြီးတယောက်သူတို့ရဲ့မင်းကွန်းရဲ့မြောက်နာပေါ့ဗျာထိုးဖို့ဆိုရဲရွာရှိတယ်เนาะကိုစုတို့လည်းငယ်တယ်ဗျာเนาะအဲ့ဒီမင်းကြီးကလေအဲ့ဒါပြုတ်ကိုပြုတ်နောက်ဆုံးထောင်မကြခင်တော့ဟောလိုက်တာလေအဲ့ခုန်ကြီးထောင်ကြတော့ပါလေပြထောင်နေရောက်တဲ့ကြာတနည်းလောက်ဆိုရင်သေမှာလို့ပြောတယ်တနည်းလောက်ရှိရင်သေမှာလို့ပြောကဲအဲ့လိုသေပြီးတဲ့အခါကျတော့မိရှုလိုက်တဲ့အခါကျအထက်ဘက်ကရဲရဲတွေပေါ့ဗဒများတွေဖြစ်လာအောက်ဘက်ကသိသိနဲ့ကြောက်သိနဲ့ဖြစ်လာဟောဒီလိုမျိုးလို့ခေါ်လိုက်တယ်ဒါဒီမျိုးသူပြဟောလိုက်တဲ့ဟာတော့အဲ့လိုဟောလိုက်တဲ့အခါကျတော့အာသူ့ရဲ့တစ်ဖက်ကကိုယ်ကြောက်ကြတာပေါ့တော့ကိုယ်သူ့လိုလည်းပါတယ်ကြောက်ပါအဲ့လိုပဲသူတို့ကြပြီးသားဟာဘုကျိုးကိုမန္တလေးကိုကြွမလာပါစေနဲ့ကြွမလာပါစေနဲ့ပေါ့ဗျာပြောရလဲကအားတော့မတော်လို့ပြုတ်ကသွားချင်စီသွားမှာပဲသူသွားတာပေါ့ဗျာသူကြဖတ်ခါတာရပြုတ်ဝတ်နဲ့ရဲတွေကိုလည်းကြွကပြောအေးဗျာလို့ညီများတို့ကဖမ်းလို့ကဖမ်းတာလို့တကယ်တော့ကြုတ်လို့ပဲဖမ်းခါတော့ပဲလို့အဲဟောထားတာဗျာလို့အဲ့ဒါတွေမကဘူးရလို့ကြုတ်ကထောင်းနှစ်ယောက်တစ်နှစ်လောက်ပြင်နေပါတယ်လို့လည်းဟောသေးတာဗျာလို့အဲဒီမလားမဒီမလားတော့ဒီဘောဗျာလို့เออดูแล้วเว้ยรู้ซะๆนี่จ้าได้สรุปว่าเยอะนี่ก็เลยผิดอ่ะวะเนาะแต่ก็จูแล้วงาตะนิดก็ไม่ปี้ออกมากว่าเนาะไอ้ตะนิดไม่ปี้กินงาตีตีมาละแต่ก็ต้องน่ะวะจูก็เลยทีนี้แลปี้ก็เลยตีดีอ่ะสรุปฮะงาเราตีกูฮะเลยเออไอ้ลูกผิดออกมาเลยครับรู้ละก็จุกกูดูเลยฮ้อล่ะเลยเดี๋ยวกูเนาะกูตุเลยฮ้อล่ะกูตุมิ้นเนี่ยไม่หนีแน่หรอกครับเป็นเตยุบีปี้ออกเออไอ้มาสวยยี้บ้ามาแหละตะแกกูแล้วตูแล้วไอ้มากูตะแกกูออมเห็นแก่ล่ะเว้ยเดี๋ยวอยู่มาแหละแกไอ้รู้สู่ไอ้ขาจ้ะเหรอไอ้กูสู้รู้แล้วตะแกลูกอ่ะหรอนี่ขึ้นมาสู้พ่ําแม่สู้แล้วหลุดอ่ะเว้ยเอ้อแหละเว้ยเดี๋ยวจุดตะแบ่นี่อกงลงกูพ่ําแม่สู้ไปแล้วเว้ยยังกูอุยาอ๋องตู้บดุรู้สู้แล้วอุยเสียงรู้สู้แล้วกูพ่ําน่ะเว้ยเนาะไอ้พ่ําพี่เนาะကျေကျွန်တော်တို့ရုပ်ကိုရောက်ပြီးငါတော့ထောင်မကြဘူးလို့ဆိုရယ်ထောင်မကြပဲနဲ့ပြရတယ်လို့တော့တရားမှမရှိဘူးတဲ့လေပြောသေးတာလေဗျာခေါ်လိုက်ရတယ်ဗျာဒါပေမဲ့လို့လည်းဥယျာဉ်စိန်ရဲ့ယင်းဒီကုန်းမိတ်ဆွေဟာဒီဟာဒူရာတရားမြင်ဦးဟိုဗျာသူကအဲ့တော့တော့သူ့ရဲ့ကောက်စီမှာအတွေ့အမှုလို့ဆိုတဲ့အခါကျတော့သူကဩဇာရှိတာပေါ့ဗျာတကယ်လို့သူ့ရဲ့ဒီဥက္ကဋ္ဌကြီးရဲ့မိမလုပ်တဲ့ကြွားနေပြီးတော့တို့တို့ဖမ်းဖို့ရအတွက်ပြောတယ်လို့ဆိုလို့ရှိရင်ဥက္ကဋ္ဌကြီးကပြောတာမှမဟုတ်တာဆိုတော့ကြာအသေးဘုရားဖြတ်တော့လေပြက်တာပေါ့တော့အဲ့ဒါနဲ့အေးဒီဘုန်းကြီးတပါးတည်းကဖမ်းသူကျန်တဲ့ဟာတွေကဘာလို့ဖမ်းမှာတော့ဘာကြမ်းလဲခါတယ်ပြည်ထဲဝင်ကြီးခေါ်ပြီးတော့ပြောလိုက်တယ်ဆိုတော့ပြည်ထဲဝင်ကြီးကလည်းဒါဖြတ်တာပေါ့ဗျာဖမ်းတာပြည်ထဲပြန်လွှတ်တယ်ဟာလေပေါ့ဗျာအဲ့အဲ့လိုဖြစ်တာပေါ့ဗျာအဲ့တော့သူလိုလားတော့ပြင်ဟောဒီလိုဟောတတ်တဲ့သူလည်းအံ့ဩစရာအားပေါ့သူကဘာလို့အဲ့လိုမျိုးလို့ဟောတတ်တာတော့လို့ဆိုတဲ့ခါကျတော့အဲ့လိုဟောတတ်တဲ့လူတွေလည်းရှိနေတာဗျလူကြည့်ပါလေအဲ့ရှိနေတဲ့ဟာကိုကျုပ်ကနေပြောပြတယ်အဲ့ကုသူကလည်းပြောတယ်အဲ့ကောင်မလေးကလည်းပဲသူကစိတ်ကြောင်းသမားရဲ့တဲ့ဒါတော့တောင်ရိုးပေါ်မှာကျုပ်တို့ရဲ့မင်းကတောင်ရိုးပေါ်မှာစိတ်ကြောင်းနေတော့ဟာသူရေးတွေဘာတွေလဲပါတာပေါ့နော်လူကြီးတယောက်နဲ့တွေ့တယ်တဲ့အဲ့လူကြီးကရေးတောင်းတောက်တယ်သူကနေရေးတိုက်တယ်သူကအသားသာကြီးလဲသူပိုင်းစားဖို့ရကျူလာတဲ့ဟာကြီးလည်းပဲသူကအဲ့လူကြီးလဲကျွေးလိုက်တယ်သူကအဲ့လူကြီးကအဲ့ဒါကြီးလဲတောက်စားပေးတဲ့ခါကျတော့သူ့နောက်ကြောထုသွားကဲအဲ့ဒီနောက်ကျတော့သူကလဲအဲ့ဒီဟောခွက်တွေဟောနိုင်တယ်သူကစိတ်ပိုင်းဆိုင်ရာရဲ့ line ဖြစ်ဖို့အကြောင်းကိုပြောတာတော့ဟုတ်ပါဘူးအဲ့ဒီလို line ဖြစ်သွားပြီလို့ဆိုတဲ့ခါကျသူဟောတာတွေကပန္နာဆိုတဲ့ခါကျဝန်ကြီးတွေကလာလိုက်ပါဒီကလာလိုက်နဲ့သာတူဆိုရင်တကယ်ကိုအကြီးကျယ်ပဲပေါ့နော်အဲမှန်နေတယ်ဗျသူဟောတဲ့ဟာတွေအဲ့လိုပန္နာဆိုတဲ့ခါကျတော့လေလူတွေလည်းချင်းကကြတာပေါ့နော်စစ်ဘူလေးတို့ဘာလေးတို့ဆိုတော့အများပြားပေါ့နော်အခုတော့အဲ PDF တရားနေလားမသိဘူးအဲ့ဒီအကြီးမိချုပ်ပလိုက်ဖြစ်ရတဲ့ခါလေဘောဆိုအဲ့စစ်သားတွေဘာတွေကလာလာပြီးတော့တဲတာတို့ခိုးတာတို့လုပ်တယ်ဆိုတဲ့ခါလုံးတယ်အောင်ဆိုပြီးတော့ပေါ့နော်အဲဆိုလို့ရတော့
သူ့လည်းအိမ်နေပြီးတိုက်တွေထောက်ပေးနေဆိုတော့လူတွေကနေယေရှုတရားတွေနဲ့ဆွဲနေတယ်။သူကသွားပုံနေရတယ်လို့ပြောတယ်။သူ့လိုရတော့အဲ့လိုမျိုးလို့အတိတရားတွေကပြောချင်တော့ပေါက်ပေါက်သွားတတ်ကြတယ်ဗျာသူတွေကလေ။ဟုတ်တယ်ဟုတ်တယ်အဲ့ဒါတော့မသိတာ။ဟုတ်ပါဘူး။ဟုတ်တယ်လိုက်နေပဲဒါ။သူ့ကလည်းဒီသားရောင်မှဟိုတယောက်နဲ့ကူးလို့ရတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီဝီဒီယိုတရားပါဝီဒီယိုတိုင်းညဘလောက်အောင်ထွက်လိုက်ရဆိုရင်အားလုံးကဝီဒီယိုဆက်ရှိနေရခံရတော့အဲ့ဒီရောင်ရဲတိုင်းကြောင်နောက်ကြောက်နေရဘယ်လိုဘယ်လိုရပါခုစိတ်မှာပြေးဟုတ်တယ်ဟုတ်တယ်အဲ့လိုဖြစ်တဲ့ပုံရှိရဲ့ဗျာအဲ့လည်းဘယ်လိုတော့သိပ္ပိဒါသိဟောတဲ့လူတွေဆိုရှိတယ်ဟုတ်လားဗျာမှန်ပါအဲ့လိုရာကိုပါဘုရားထဲတစ်ခုရှိတယ်ဗျအဲ့ကြတဲ့ကိုလုတ်တဲ့သူလည်းပဲအလွယ်ဟောချက်တဲ့သူလည်းလုတ်တာဗျတကယ်ကိုသူလည်းပဲဖြစ်တယ်လို့ပြောကြဆိုဟောတဲ့အတိုင်းရမယ်ပေါ့ဗျာတော့တော့သူလည်းပဲပြတ်တော့သွားတယ်ပေါ့ဗျာတော့အဲ့ကြတဲ့နာမည်နဲ့မေ့တယ်ဟုတ်အဲ့ဟောချက်ကခွေးရဟောတာဟုတ်တော့ခွေးပြေတယ်ပေါ့ဗျာအခုဒီတကယ်ကိုအပံမဲတယ်ဗျာတိတိကျကျဖြစ်တာကြီးတယ်အဲ့ဒါလေဆိုလိုတာတော့ဖြင့်ခွေးပဲဘယ်လို့သိရပါလို့ဗျာတော့အဲ့ဒါပြီးမလို့လည်းပဲဟောတဲ့အတိုင်းကအကုန်ဖြစ်တာပဲလေအဲ့လိုပြောတယ်ဗျာအဲ့ဒါဆိုလိုတာတော့ထူးဆန်းတဲ့အရာတွေပေါ့ဗျာကျွန်တော်တို့ကြားဘူးပါပါပဲရကစစ်တော်ဆရာကြီးလို့ဆိုင်ကြားဘူးပဲရှင်တော့ကြားဘူးပါအဲ့ရကစစ်တော်ဆရာကြီးလို့ဆိုတာလည်းပဲသူကလည်းပဲသီးရခါကြီးပဲဗျာအလုတ်သမားကြီးပဲပေါ့ဗျာသူ့ရဲ့ဒီတောင်သူလုတ်တဲ့ဒီတိုင်ရဲ့အကားပေါ့သူကသူ့လိုလူ7ယောက်လောက်ရှိတယ်လေသီးရခါကသူအဲ့လွယ်လဲထုံးနေတော့ပါအဲသူ့လည်းဖေးနာလမ်းပေါ်မှာသွားနေတယ်ဒါမြေပြူကြီးစီးလာတဲ့လူကြောက်ကနေပြောသူ့လည်းသားရောက်တယ်ဆိုတော့ကျတော့ရပ်ပြီးသလားဒီလူလာဦးလို့ไอ้หลาโอ้ลงขอได้ขาจ๋าไอ้เสียงงาเยอะแล้วเปลี่ยนပြောล่ะอ่าจุกอ่ะขะเหมยเสียงงามาหมองเว้ยเดี๋ยวอ่ะเสียงไหนอลุกกูเลิกนี่แล้วคือแล้วแต่บ่ฮู้ลูกเปลี่ยนပြောจ้ะเอ๊ะขะเหมยปลาเนี่ยเลยจุกล่ะบ่ะยาสู่เลยเออเมบัวติเชิงกูตุดีลาได้เปล่าตุดีลาได้ขาจ๋าตุหน้ายောက်ได้ขาจ๋าตองเจ้ากูถูกจ้ะตัวเบ้ดว่ะยอโอ้หนาวจ๋าได้ขาจ๋าตัวเลยไอ้หลูป๊อกได้หลูဟုတ်တယ်လူဖြစ်တဲ့ခါကျဟောသူပြောတဲ့ဟာတွေကတကယ်ကိုမှန်တာကြီးတယ်အဲ့လိုတဲ့ပဲတခါတဲ့ဟိုပညာရေးမှုတယောက်ကကျောင်းနေဖြစ်ပြီးအဲ့ဒီအပတ်တန်းနေပါလိမ့်နဲ့သူသွားလာနေတော့ပါအဲ့ဒီရွာရောက်ပြီးဟိုရင်းချင်းတောင်သားပေါ်ပြန်မလေးရဲ့မြောက်ပဲအဲ့ဒီရောက်တဲ့ခါကျတော့ညတော့တခုခုသွားတာသူ့ရဲ့ဒီပစ္စည်းတွေပေါ့ဗျာခုသွားတော့ပိုက်ဆံပါသွားတာဆိုတော့ไอ้ซีนี่ปาก็แล้วไม่ไก่รู้บ่เปียเนาะถ้าเนี่ยดิจิโกอกูญีต้องด่าบ่เปียเอ้อด่านี่เปลี่ยนอย่างลงบ่เอาเปียเปียลูกเดียวก็เปล่าล่ะแหละอมลีดิจิเปล่าบ่ได้บ่เปียโพพูจิโกไปซ้อไปแล้วเปล่าไล่ป่าตัวไอ้คุณน่ะลูกอ่ะพูจิผิดเลยพูจิผิดเนี่ยเยเสิกมาตู้เต้งกุบเล่นเนี่ยลูกเนี่ยอะไรเปล่าเปียอันเนี่ยไอ้ตัวซ้ออ่ะเอออเปาะขาไอ้ลูกอ่ะเลยยုံแน่ขาจ้ะတော့ไอ้ลูกเนี่ยตูပြောได้ไอ้အဲ့ခွေးယူသွားပေးတာခွေးကြီးအဲကျွန်တော်ဒီလိုဖြစ်တယ်လို့ပြောတယ်အဲအဲ့ဒါရအောင်လုပ်ပေးကြပါဦးလို့ပြောတယ်အဲ့ဒီခွေးကြီးကပြောတာလေဗျအဲဟောဒီရေသပြစ်တိုင်အောက်ကိုစုံသွားလို့ပြောစုံသွားလို့ဆိုတဲ့ခါကျသူလည်းသွားတာပဲအဲ့လိုစုံသွားတဲ့ခါကျတော်တော်ကြီးဝေးသွားတဲ့ခါကျနောက်ဆုံးပေခွေးကြီးအော်ပြောတယ်သွားဟေးသွားဟာအဲ့လိုကြီးអော်ပြောတဲ့ခါကျဟာငါဝေးရတော့အောင်ပါ။တော့ဘာကိုဖြစ်ပါသေးလဲ။အဲ့ဒီဝေးသွားပြန်ကိုတွေ့တာလေဗျ။ ABC ။ဟုတ်ဟုတ်တော့ဒီပန္နာပဲမဟုတ်လားဒါလည်းအဲ့ဒီလိုပန္နာမျိုးလို့အဲ तू ကလည်းသူ့ကိုယ်သူပန်မလဲမသိဘူး။ဇင်းငါပဲရှိသေးတော့မှာပေါ့နော်။ကိုကတော့ဇင်းငါရဲ့နောက်တော့ဖြစ်သွားပြီပေါ့နော်။စီးရတဲ့သမီးလျှူလာတယ်။
ယူတဲ့အခါကျညဘက်မှာအိမ်ကနေထွက်ထွက်သွားလို့ပြင်းနေရတယ်ပြီးတော့ဒီသမီးကိုလိုက်ရှာခိုင်းတာလေသူသင်္ကားတွေပေါ့ဗျာလိုက်ရှာခိုင်းတဲ့အခါကျတွေ့တော့အဲ့ဒီလူနဲ့တွေ့အဲ့ဒီလူနဲ့တွေ့တဲ့အခါကျသမီးရဲ့ညီတို့လို့ကိုတနေ့လုံးကတော့လှုပ်လှုပ်ကြရလို့ပြန်ပါလာခဲ့ရတယ်မကဘဲလေကြီးကလည်းညညပါထွက်ထွက်ပြေးတယ်ဆိုတော့သူကအိရာကိုလိုက်ရှာနေရတယ်အဲ့လိုမလို့စားမနဲ့ဟောဒီရကန်းစင်တဲ့ပဲကြီးနေပါဆိုတော့ဒီကနေ့ဆိုတာဘာအပိတ်တွေလဲရှာမဟုတ်ဘာလဲမဟုတ်ရေအဲ့ဒီကထုတ်လို့ကိုမရဘူးလေဒီတော့ပါလေထုတ်လို့မရဘူးလို့ဆိုတဲ့အခါကျတော့ဘသူကမြေမခတ်ပါတော့လို့ခေါ်ခေါ်ပြောပြရတယ်တတ်တဲ့ရှင်းတဲ့ရတယ်ဒီတဲ့ဘသူထည့်တာတော့ဟုတ်အော်ဘူးဒီထည့်ခေါ်တယ်ပြန်သူကျဲအဲ့လိုခေါ်ဆောင်မအောင်ဟာဆိုတော့အဲ့လိုဒီငါသမီးကိုအဲ့ဒီထည့်ရတယ်ထတ်တော့လို့မရထုတ်ပြီးတော့ပွားလို့ပြောတယ်ခင်ဗျာသူတော့ပြောလိုက်တာပါလေကဲသူပြီးထွက်တော့ထွက်တော့ဆိုလို့အဲ့ဒီခါကျမှပဲဒီကစင်ပြပဲထွက်တာလေကအစွန်းထက်မကိုအဲ့လိုကနေပြီးသွားသူ့ဒီမှာဒီအစွန်းဘယ်ကနေရောက်တယ်ဆိုတာလည်းပဲသိဖို့မလွယ်ဘူးပေါ့ဗျာတော့အဲ့လိုနဲ့တွေ့ကြော်ကြားလုံးမကကြော်ကြားတဲ့ခါကျအင်္ဂလိပ်ကနေပြီးတော့ကြော်တော်မှုပုံမှန်နဲ့သူ့ထောက်ချဘာလို့ကြောင်လဲကျုပ်ပထမဆုံးထောက်ချတော့နေခဲ့ရတဲ့အခန်းမှာပဲသူ့ထားတယ်လို့ပြောတယ်အော်အဲ့ဒီခါသူနေသွားတာလေလားပေါ့ရတဲ့တော့ဆရာကြီးတွေ့သွားတာလည်းဟုတ်ကဲ့တဲ့။ဒါနဲ့အဲ့ဒီခုနသင်းဆိုရယ်ဟိုကြောင်းဖြစ်တဲ့လူကြီးကလည်းပဲမန္တလေးမှာမြို့တော်ဝင်ဖြစ်နေတော့လေ။ဘယ်လိုကျွေးနေရွေးလိုက်တယ်တော့ပေါ့နော်။မြို့တော်ဝင်ဖြစ်နေတော့အဲ့ဒီမြို့တော်ဝင်ကနေပြီးတော့ထောင်ထဲကိုသွားကြည့်တာလေ။မြို့တော်ဝင်ကထောင်စီးသိခွင့်ရှိရလို့ပြောတယ်ဗျ။အဲ့ထောင်ထဲသွားကြည့်တဲ့အခါကျအဲ့ဒီဘိုးကြီးကိုအဲ့ခုနကကျုပ်နေနေတဲ့ခန်းထဲမှာသူ့တွေ့ရတယ်ကဟာဘုရားထောက်ကြနေသလားတဲ့ဟုတ်တယ်ကွာလို့ပြောတယ်အဲ့ခင်ဗျဘာကျွလုံလို့လဲလို့ပြောတော့အာကျော်စောမှုပုံပါတယ်ကွာလို့ပြောတယ်လေဒါနဲ့ကျော်စောမှုပုံပါဆိုတာလွယ်ပါတယ်ဆိုပြီးတော့ခုနမျိုးတော်ဘဝနေပြီးတော့အဲသူ့အစွားကြီးကိုအဲအမခံလိုက်တာဒီဘုရားကြီးသူ့အမခံနဲ့ထုတ်ပေးလို့ဒီဘုရားကြီးကိုတခါထောင်းနေထုတ်ပေးလိုက်တာထုတ်ပြီးတော့ဘယ်မှာထားတော့လို့ဆိုကျုပ်တို့ငယ်ငယ်တော့သောက်တယ်ဘလုံးဘလုံးကိုရဲ့မြောက်ဖက်တာခါတဲ့ကားချင်းလောက်ထားတဲ့အိမ်တည်းအဲ့ဒီကိုထားအဲ့ဒီမှာသူ့တယောက်နဲ့ခါအဲ့ဒါလူပိုင်တဲ့နေရာအဲ့ဒီလူကြီးကဘယ်ရတော့လို့ဆိုရင်ရှစ်သက်လေးလားရှစ်သက်လေးလားနေပြီးတော့အဲ့ဒီဘက်အထီးသွားပိုင်တာပေါ့နော်အဲ့ဒီဘက်တစ်ခါတစ်ခါလာပြီးတော့အဲ့ဒီကထိုးကိုထိုးပေါ့ဗျာအဲ့လိုမျိုးလို့ဆိုရကြတော့ကိုထိုးနေတယ်ဆိုလို့ရှိရဲ့အဲ့ဒီဘိုးကြီးကတော့အပြစ်ဘက်ကဒီဘက်လမ်းလေးကတွားတည်ပြီးတော့တခါအော်ပြောတယ်တွားပြီးဟေးတွားပြီးဟာတယ်အော်ပြောတယ်အော်ပြောဘာအော်ဘာပြောတရားတော့ဆိုရသူ့ကိုတော့ကောက်တာလေကကောက်လို့အဲ့ဒီလုံကိုဆယ်ပြီးတော့တခါတဲ့အိခါထားပြီးတဲ့ခါကျလုံကိုခွဲကြည့်တော့မှာပေါ့နော်သူ့တက်လို့ရှိတော့ဘူးသူ့တက်တော့တွားပြီးဟေးလို့ဆိုတဲ့အတိုင်းမရှိနေတော့ဘူးသူပြောတာတို့နဲ့တို့တို့အိမ်နေရင်းနဲ့ဒီတည်းကမရှိတာသူဘာလို့ပြရသလဲတော့နောက်တစ်ခါကျတော့လည်းပဲအဲ့ဒီလူရဲ့သားလုတ်တဲ့လူဟာတယောက်ဒီဒီမောအတင်းပါသူကလည်းပဲအကြီးကျယ်လူပြောင်းပေါ့နော်အဲ့သူကအဲ့ဒီကိုသွားပါအဲ့ဒီကိုသွားပါဆိုတော့အဲ့ဒီဘက်ကနေပြီးတော့ရှစ်သက်လေးလားနေပြီးတော့ရှစ်သက်သုံးလားရှစ်သက်သုံးလားဖြတ်ပြီးတော့အဲ့ဒီရက်ွက်ကိုဖြတ်ပြီးခုနကဒီအီလန်းကိုဖြတ်ဒီတော့သူ့အိမ်ရှိတာကနေသွားမလို့လုပ်တဲ့အခါကျအိတ်ကလာလို့ဟုတ်အိတ်ဆိုရလာတော့လေသူကလည်းသွားရတာပေါ့လေအဲ့ဒါဆိုအဲ့တထိုင်းနေဟာသူယုံလာတာကိုဘယ်တင်တတ်ထိုင်းနေလို့ဖြစ်ပါမလားပေါ့မဟုတ်ဘူးထိုင်းနေထိုင်းနေဆိုတာထိုင်းနေရတာကြီးဗျထိုင်းနေလို့မှအဲနိုင်တော့မရှိသေးဘူးပေါ့ဗျာတော့သူဆိုတော့သဘောကွဲကကြားအဲ့ပေါက်ခွဲတာဘယ်ရလို့သူထိုင်းနေတဲ့ရုံပြက်သွားအောင်ဒီဟိုလေအဲ့ဒါပြစ်ဆက်ကဟိုလေကပြောဟိုလေဘုရားဘုရားပေါက်ခွဲသွားတာလေဟုတ်ဟမ်ပေါက်ခွဲတာဘယ်တက်လို့ပါတော့ပြစ်ဆက်ပါဟိုလေရေနွေးခွေဟိုလေတာဘကြီးတာဘကြီးပေါက်သွားတာလေအဲ့တာဘကြီးပေါက်သွားတာသူရုံကြီးပြက်သွားတာလေပြက်သွားတော့သွားတော့ပြောတာသွားတဲ့ကကြဟိုပါကြအဲ့လိုကြီးတွေ့တာလေ
ေငါဒေဝဇိလို့ပြောခေါ်ထားတာပဲလို့သူပြရတယ်တဲ့ဟုတ်တော့အဲသူလိုလားတော့သူ့တကိုးတွေရှိဘယ်ရတာတုံးလို့ပြောဟောတော့ခုနကလူကနေပြီးတော့သူ့အလုံးလုံးနေတော့သူခေါ်တာမလားလို့လို့သူတက်လာပြီးတော့ကြောက်ထူတာအဲ့ဒါမေ့သွားရတယ်သူရတာလို့ပြောတယ်သူတကိုးကတော့အဲ့လိုတကိုးတွေအမျိုးမျိုးကျုပ်ကိုပြောတယ်လားအဲ့ဒီဘိုးကြီးနဲ့အတူတူနေခဲ့ရတဲ့လူတယောက်အဲ့ဒီကိုသွန်ခတ်တာဟုတ်။သွန်ခတ်တဲ့အခါကျတပ်ပြီးသွားတဲ့အခါကျတော့အဲ့ဒီလူကအဲ့ဒီဘိုးကြီးကိုပြုစုရတာလေစောင့်ရှောက်ရတာလေ။တက်ဆလင်းကရှင်းနေတယ်ပေါ့ဗျာ။ဟိုအဲ့ဒါအဲ့ဒီလူဆိုအဖြစ်တွေကိုပြောပြတာ။ပြောပြတာဗျာနော်။အဲ့တော့သူလူကတော့ဘာလို့တော့မသိဘူးပြန်အဖြစ်တွေတော့သူသက်သက်နေရတော့တကယ်ဖြစ်တာပဲတဲ့နော်။အဲ့လိုပြောတယ်အဲ့ဒါကြီးအထူးသဖြင့်ဖြစ်တယ်ဆိုတာလည်းပဲတခါတည်းစိတ်ပြောင်းသွားတဲ့လူကြီးပါဖြစ်တာလေလို့ဘယ်လိုပြောရမှာပေါ့တော့အဲ့ဒါမျိုးပုံပြင်နေတစ်ခုလည်းမကတစ်ခုလည်းမကအများကြီးရှိတယ်ကတော့ပြောစရာပေါ့ဗျာအဲ့ဒါအဲ့ဒါကြီးပြောမှုတင်တော့တော့ဝေပြောကြအောင်တော့မာလာဒီတော့တော့စဉ်းစားပြောရရင်အဲ့ပုံပြင်ကိုဒါကတော့စိတ်ဝင်နေတာဟုတ်ကဲ့အပြည့်စုံတော့လူကငင်းငင်းနေတယ်အဲ့ဥစ္စာတွေနဲ့ဘာမှမဆိုင်ဘူးဆိုင်ဘူးလို့ပဲပြောတာအယုတ်ကြီးတာဒါအသိပ္ပတ်တာပေါ့ဆိုလိုတာကအနာဂတ်ကိုကြုံမြင်တော့ရောငင်းငင်းသွားတာတော့လည်းမငင်းဖြစ်ပါဘူးငင်းကြပါဘူးကွာအနာဂတ်ကြုံမြင်တော့လည်းပဲပြတ်တယ်ပြတ်နိုင်တာပြတ်တာကိုအီရန်အီရန်နိုင်ငံလူတယောက်ကဆိုပြီးတော့ဒီကဘာကြီးပြတ်မယ်ဆိုတော့ဟောတာဆိုတော့တို့တို့ငယ်ငယ်20အသိလောက်တော့လာမသိပါဘူးအပြည့်တော့ပဲပြည့်တော့မယ်လူအရင်တော့ပြောခဲ့တဲ့ဟာတွေကဟုတ်ကုန်မှန်တယ်ပေါ့နော်ဟောဒီကွာကြီးပြည့်တော့မယ်ဆိုတကယ်များပြည့်မလားမသိဘူးပြည့်မလားမသိဘူးလေတွေးကြတာပဲဆိုလားမှန်ပါကျွတ်တော့ခစ်ပဲဗျာတော့ကျွတ်တော့အသက်20လောက်ကမပြတ်ပါဘူးဗျာတော့အဲမပြတ်တော့လည်းပဲသူပြောတာမှန်တဲ့ဟာလည်းမှန်ပေမဲ့မမှန်တဲ့ဟာကြတော့လည်းမမှန်ပါဘူးပေါ့မမှန်အောင်လုပ်တယ်လည်းမမှန်လို့ပေါ့တော့ခုနကတော့ဆေးကြောင်းသမားလေးကပြောတယ်လို့ဆိုတယ်ကျုပ်သေးမယ်လို့ရသေးမှမသေးဘူးတော့အဲ့လိုဖြစ်တာလေကဲဒါတော့ပြေအေးသူထောက်ကြမယ်လို့ဆိုတော့ထောက်ကြတာပေါ့ဖတ်ကြမယ်ဆိုတဲ့တည်းကဖတ်တော့ခံရတာပေါ့ပေါ့ဟုတ်လားအဲ့တိုင်းပဲလို့သူပြောတဲ့အတိုင်းအကုန်လုံးကဖြစ်လာဆိုအကုန်လုံးတော့မဖြစ်ဘူးလို့ပြောရမှာပေါ့တော့အဲ့လိုမျိုးအဖြစ်တွေဟာအများကြီးရှိတယ်ဗျာဘယ်လိုမျိုးပြောတတ်သူတွေပြောနိုင်သူတွေဟာပေါ့တော့ဘာလဲတင်းတင်းလင်းဆိုတဲ့အမျိုးသမီးတယောက်ဟာသူ့ဘေးပတိစိတ်တာကိုဆောက်ရှောက်တဲ့အနေနဲ့သူကနေနောက်ကနေလိုက်လိုက်ပြီးတော့ပတိစိတ်ပြရတာ။သူ့ဘေးကဘာမှမဖြစ်ဘူး။သူကနေပြီးတော့ပေါက်သွားတာ။ပေါက်သွားတဲ့အခါကျတော့သူကနေပြီးတော့ပွဲသေးတာ။အဲ့ပွဲသေးတာနေမှာဆိုင်ပေါင်းအများကြီးရှိတယ်ဗျာ။သူကလည်းဆိုင်ကန်းတစ်ခန်းဝယ်လိုက်ပြီးတော့အဲ့ဆိုင်ကန်းကနေပြီးတော့သူဟောတာ။ဒါမေးရလို့ဟော။ဘာဖြစ်ချင်လဲ။မေးဟော။အဲ့လိုဖြစ်ကြတာဆိုတဲ့အခါကျတော့သူ့ဘေးကျတော့သူ့အိမ်ကိုလာပြီးတော့မေးကြတော့သူပွဲသေးတာကိုဖတ်တော့သူ့အိမ်ပါစီတန်းနေရပဲအဲအဲစီတန်းပြီးတော့နေတဲ့ခါကျတော့သူ့ဘာကြောင့်ဒီလိုဖြစ်တာလဲလို့သူသိချင်တယ်အဲသူသိချင်တဲ့ခါကျကျုပ်မြင်တယ်တဲ့သူကကျုပ်မြင်တယ်ဆိုတော့ကျုပ်ကချွေးမြင်တဲ့တောင်ဘေးကမှနေတာသူကမန္တလေးရဲ့ညောင်မင်းသေးရဲ့အနောက်မြောက်တာသူတို့ကြောင့်လည်းပြေဦးတာပါမဟုတ်ပဲ။ဒီနေ့တော့သူကျုပ်စီလာတယ်ဗျာ။ကျုပ်စီလာတာဘာလို့လာတော့လို့ဆိုတဲ့အခါကျတော့အဲသူကတော့ကျုပ်တဲ့တွေ့ချင်လို့လာတယ်လို့ပြောဦးဗျာ။ဟုတ်ပါဘူး။သူကဘာကြီးကျင့်နေတာတော့မသိပါဘူး။သူပတိစိတ်တာပဲ။ဘယ်လိုရွေချက်နဲ့စိတ်တာလို့ပြောဆိုသူရတာဖြစ်ပေါ်ရွေချက်ပါ။အာသူကလည်းလို့ရတာဖြစ်ခြင်းနဲ့ရွေချက်လို့ဆိုတော့သူကတိတ်ကိုယုံကြည်တာကြီးလွတ်နေကြတယ်အဲ့ဒါရယုံကြည်တာသိကြည်လို့လို့ရှင်တရားလွန်တယ်လို့ခေါ်တာပေါ့ဗျာလို့တရားလွန်ရင်တရားကျွန်တတ်တယ်ဗျာလို့အဲ့ဒါရလည်းမကောင်းဘူးလို့ပြောဟဲ့ဟဲ့တဲ့တော်ပြီလို့ပြောပုံဘူးလို့ကြွအောင်ဗျာမယုံမရှိနဲ့လို့တရားဆိုတာကာမတဏ္ဍာတူတူရှိတာမဟုတ်ဘူးဗျာလို့ယူပတဏ္ဍာလည်းရှိတယ်အယူပတဏ္ဍာလည်းရှိသေးတယ်လို့သူပြောရတာပေါ့ဗျာသူလည်းအဲ့ဒါတွေသိတာမဟုတ်တာဆိုတဲ့ခါကျတော့အဲကြွကတယ်ပြီးတော့အဲ့လိုလဲပြောပြပြီးတော့ကဲတကားရေးချေးတွားတော့ပဲလေကြပြလုံးတဲ့ကျန်သွားလုံးချော်လုံးချီတော့ဆိုပြီးဒီစိတ်ခိုက်တာပေါ့ဗျာအဲသူသွားတယ်ပထမတစ်ခေါက်ဒုတိယတစ်ခေါက်လာတဲ့အခါကျတော့လေအေးဒီလိုတကားရေးချေးကြတော့မကောင်းပါဘူးဆိုပြီးတော့
ဲဆိုရလို့တိုင်ရှိတာလှုပ်တော့လှုပ်တော့ဆိုတော့သူကနှုတ်ဆက်ပြီးတာလားသူ့အလုပ်ပဲခိုင်းလိုက်တော့တာပေါ့ဗျာတော့တတိယတစ်ချိန်လာတဲ့ခါကျတော့သူကသူ့ကိုအဲ့လိုမပြောခင်သူကယုံတော့ပြောတယ်ဗျာဘုန်းကြီးတပည့်တော်ဒီတစ်ခါတော့သူ့ဘေးကိုပြေးတော့ဗျာအာသူကဘာသူ့ရပါလို့သူကဘာသူ့လိုရှင်လို့လဲခင်ဗျားအခုလိုမျိုးလိုဟောပြောနေတာနဲ့မလို့ချမ်းသာပြီးတော့ကိုယ်နေစားနေနေတဲ့ဟာတွေကဘယ်လူတယောက်စားတိုက်ဝတ်တိုက်တာတဲ့ဒါပေမဲ့မရော့ပါဘူးကြာလို့မိုးနေတာကြီးပဲလို့အဲ့တော့ဘာသူ့ကမတောက်တယ်ကြာလို့ပြောခပြောတာပါဗျာဒါတဲ့သူကလည်းပဲထသွားပြီးဒီကလားသူ့အမေကြုံတတ်ထားတယ်အတူအမေကပြောတယ်ကြာဘယ်လိုပြောလဲဆိုတော့ဒီလိုသူကအဲ့ဒီဟာတွေစားဖို့နေအပိုက်ခဲအားလို့ဒါသူ့ဖြစ်တယ်လူကျင်လို့မဟုတ်ပါဘူးကြာပေါ့လို့သူရဲ့အဲ့လိုမျိုးလို့ဒီလိုတောက်ကိုလိုက်ပြီးလုံရင်းကနေဒီလိုပေါက်သွားတယ်ဒီလိုပေါက်သွားတဲ့လုပ်ငန်းကိုလုံရင်းကနေပြီးတော့သူကတရားစီကိုရောက်ချင်တယ်အဲ့ဒါရောက်ချင်လို့သွားနေတဲ့ဟာကြီးကဘယ်နေရာကျဖြစ်နေလဲအဲ့ဒါကိုဘယ်လိုကြောင့်ဖြစ်ပြန်လဲလို့တောက်သူဝေးချင်လို့ပြတယ်အဲ့ဒါကိုကျုပ်ကနေပြီးသူပြေးပါလို့ပြောတာတဲ့ဒါကျုပ်ကအဲ့ဒါတိတယ်လို့သူ့ကိုသူကပြောတယ်သူစိတ်ထဲမှာတိတယ်တဲ့ဒါနဲ့အေးပါဗျာဒီလိုဆိုတော့ပြီးတာလို့သူသာပြီးပါပဲကျုပ်လာပြီးဝေးတယ်လို့အဲသူများနဲ့နှစ်ယောက်ဝယ်လာခဲ့ပေါ်တော့သူ့တပည့်တွေတော့မပါသေးနဲ့တော့လို့သူ့တပည့်တွေကအသေး30လောက်ပါတာဗျာဟုတ်ဘောကောင်းစားလာနေတယ်ဗျာဟုတ်သူ့တပည့်တွေကသူ့တပည့်တွေပါတော့ပါဖြစ်လို့လို့အသူ့တပည့်တွေပါတဲ့ခါကျကျုပ်ကနေပြီးတော့သူ့ဟာလေချုပ်ချချင်ချုပ်ချပါဆိုတဲ့ခါကျတော့သူ့နေပြီးပခန်းတိုင်းဖြစ်ပြီးတော့ပြန်ပြီးရင်းဆိုနေလို့လို့ရို့လို့ပေါ့ဗျာတော့ဒါနဲ့အတူတကူအမေနဲ့ဆရာကသမီးသားနဲ့နေလေသွားသားပြီးရေကိုကျုပ်လာတွေ့တယ်ခင်ဗျာ။ဒါရယ်ခင်ဗျားဘာဖြစ်လို့လဲပေါ့။အဲ့ဘာဖြစ်လို့လဲကြည့်အောင်ပြောခင်ဗျားဘဝအဖြစ်ကိုအစအတည်းပြောခုရောက်တဲ့နေရာကြီးပြောပြပါရလို့ဆိုတယ်ပြောပြကျုပ်ခိုင်းလိုက်တယ်ခင်ဗျာ။သူလည်းပြောပြတယ်ဗျာ။သူကပြောပြတဲ့အခါကျတော့သူတဲ့ဘာမှမရှိတာကိုအာရုံပြုနေတာဒါကြီးဝဲလောက်ကြာအိုင်ဝဲလောက်ထဲပူပြီးကြောင်းကိုမလုပ်နိုင်တော့လို့တကယ်လို့ပြောဒါအိုင်ဝဲလောက်ထဲပူကြောင်းလုပ်နိုင်အကုန်လုံးအချိန်ပြည့်လုပ်နိုင်ကြရင်သူအရတ်တပတ်အရတ်တပူရောက်ပါလေသူစိတ်ထဲကထင်တာတဲ့အဲအဲ့လိုဆိုတဲ့အခါကျကျုပ်ကပြောရတာပေါ့အဲ့ဒါတော့မလုပ်နိုင်တော့ရတယ်ရတ်တော့ဘာဖြစ်လို့ရတ်တော့လို့ပြောရလဲဆိုအဲ့ဒီရောက်ရင်ခင်ဗျားလုံးပြတ်သွားတော့ပါလို့ခင်ဗျားဘာလုံးဝဖြစ်တော့ဘူးလို့ခင်ဗျားကိုခင်ဗျားတော့မသိတော့ဘူးလားလို့ခင်ဗျားစားဖို့လည်းပဲသားကျင်တဲ့ချိန်သားကျင်လည်းမသိဘူး။အဲဒီခါလေအဲ့လိုပဲသားကျင်မဟုတ်တဲ့ဟာလည်းမသိဘူး။အဲအဲ့လိုဖြစ်တော့ပါလို့ခင်ဗျားမေတော်ခင်ဗျားသိမှာမဟုတ်တော့ဘူး။အဲ့ဒီအဖြစ်ကိုရောက်ပြီလို့ဆိုတော့ဒါအတ္တညာပြတ်သွားတဲ့အခြေအနေ။ဒီဝတ္တညာဒါအတ္တညာဆိုတဲ့အရာပဲဖြစ်ဖြစ်အတ္တညာတတ္တပဲဖြစ်ဖြစ်အဲ့ဒါအတ္တညာပြတ်သွားတာပဲဗျာ။အတ္တညာပြတ်သွားရင်အဲ့ဒါမသိတော့အဲ့ဒါမသိရင်ဒီကူကကိုယ့်ကိုယ်ကိုဒါငါပဲဟိုကသူပဲလို့တော့မသိတော့ဘူး။အဲ့လိုဆိုရင်ခင်ဗျားဘယ်လိုလုပ်ပါလဲဒီဝါးရေးလဲလုံးလို့လဲမရတော့ဘူးလို့ခင်ဗျားမေးလေဒီလိုကျွေးပါလို့ပေါ့အဲ့တော့ခင်ဗျားအဲ့တည်းရတ်တော့ရအကျိုးပြောရတယ်ပေါ့ဟဲ့အတော့အဲ့ဒါကိုသူနားလဲအောင်ပြောလိုက်တယ်ဒီရတ်သွားပါလို့တော့ဟောနေတာပဲအခုလဲဟောနေတာပဲအခုလဲရှိသေးတယ်အတက်ကဲဒီနေစိုးညင်ပြီဗျာကျိုးလဲဆင်းတော့မယ်နော်တော့ကြတော့ဆိုဗျာကိုယ်သူရေဘယ်ငါကနေလာရေတော့အဲဘယ်ကတော့၃ယောက်ပဲအဲ့လောက်ပါတော့နော်ဒီဆောရတော့ဘယ်လိုလဲနမချင်းရရရဟုတ်ပြီလား